အားလုံးပဲမင်္ဂလာပါရှင်။ဒီနေ့ဆရာမင်းလူရဲ့အချစ်ယူကြီးယူတော့ဒီဆိုတဲ့စာအုပ်ကလေးကိုဖတ်ပြပေးတော့မှာပဲဖြစ်ပါတယ်ရှင်။မင်းလူအချစ်ယူကြီးယူတော့ဒီမင်းကလေးတယောက်နေနဲ့ယောက်ျားလေးတယောက်ရဲ့လိုက်စကားပြောရခြင်းခံရသည်ဖြစ်စေ။စာလိုက်ပေးရခြင်းခံရသည်ဖြစ်စေ။မိတို့တုံ့ပြန်အရေးယူဆောင်ရွက်တဲ့ကြောင်းမိမိများကမကြခဏလမ်းညွန်တင်ကြခဲ့သည်။ရဲစရာတော့ကောင်းသားဟုလည်းသူတွေ့၏။မမေမြသည်အပြိုကြီးဖြစ်၏မြတ်တာအရေးကိစ္စနှင့်ပတ်သက်၍ရည်သားထားဖို့မဆိုထားနှင့်ယောက်ျားလေးတယောက်ပေါ်စိတ်ကစားမိတာတော့မရှိခဲ့ဟုဂုဏ်ယူတတ်သည်ဒီလိုမိမကြီးမျိုးကကောင်းလေးတယောက်လိုက်စကားပြောလျင်ဒီလိုလုံးဟိုလိုရှောင်းဟူ၍ဩဝါဒပေးခဲ့ခြင်းသည်ကြောင်တောင်နိုင်တာအမှန်ပဲတခုတော့ရှိ၏မမေမြသည်ရည်သားမထားခဲ့ဘူးဒီတိုင်းစပေးတာတော့ခံရမနိုင်သည်မင်းမင်းများငငယ်ကတော်တော်လှကြောင်ဓာတ်ပုံတွေထဲမှာတွေ့ဘူး၏။ဘာပဲဖြစ်ဖြစ်မင်းမင်းများတတုတုပြောခဲ့သောစကားများကိုတော့ကြားယောင်နေ၏။သမီးနောက်ကိုကောင်းလေးတရားလိုက်လာမယ်ဆိုရင်ပထမဆုံးလုပ်ဖို့ကတော့ခြေလမ်းကိုခတ်သက်သွက်ရှောက်ဖို့ပဲ။တတိနေတဲ့တုံတန်ရလို့ဆိုရင်တော့လိုက်လို့မမီပဲပြက်ကြံခဲ့လိမ့်မယ်။တို့ရတွင်အခုဖြစ်နေတာကမင်းမင်းများပြောတာနဲ့ဆန့်ကျင်မှဖြစ်၏။ကောင်းလေးဒီနောက်ကလိုက်လာခြင်းမဟုတ်ရှေ့တည်းတည်းမှလာနေခြင်းဖြစ်သည်ခြေလမ်းကိုတော်လိုက်ရင်မြ мян နီးလာဖို့ပဲရှိသည်ထို့သူသည်အောက်ခုံတစ်ခုံမှထိုင်ဆောင်နေခြင်းဖြစ်၏မိမိကိုမြင်မှထပြီးလျှောက်လာသည်ထိုချိန်တွင်ဓာတ်တိုင်တဝက်ခီးစာလောက်กว่าတော့၏နောက်ကြောင်းပြန်လဲမလားဒါဆိုရင်ထိုသူနောက်ကလိုက်လာသည့်အနေထားဖြစ်သွားပြီဘာဆိုင်လို့လဲညွှန်ကြားချက်တွေကအတိုင်းဖြစ်အောင်လုပ်ယူရဲဆိုတာဘလောက်ကြောင့်တလဲတနက်ပြောင်ချိန်ရသောပြစ်ကွင်းကလိုက်ရွှေပေးရသည့်သဘောဖြစ်သွားပြီကိုင်မိမိများဤဒုတိယညွှန်ကြားချက်ကိုစဉ်းစားကြည့်အောင်ဆိုတကယ်လို့နောက်ခလိုက်လာလူကမှီတော့မယ်ဆိုရင်အနီးနားမှာရှိတဲ့စိုက်တဆိုင်နဲ့မြ мян ဝင်ပြီးထိုင်နေလိုက်ဒါမှမဟုတ်စတိုးဆိုင်တစ်ခုကိုဝင်ပြီးပစ္စည်းတွေရှောက်ကြည့်နေလိုက်ပေါ့ဘေးဘီဝဲရာကိုကြည့်လိုက်ဤစိုက်တဆိုင်တွေ့ဤတို့ရတွေဝင်သွားလို့မဖြစ်အရက်ဖြူဆိုင်ဖြစ်နေတော့ကြောင့်မင်းဒီတော့ရင်ဆိုင်တွေ့လိုက်ဖို့သာရှိတော့ဤဒီအတွက်လည်းမိမိများကမှားထားတာရှိသည်တကယ်လို့များရှောင်းလို့တိန်လို့မလွတ်တော့ဆိုရင်အိန္ဒိယရာခက်မှန်မှန်ပုံစံဖြင့်ရင်ဆိုင်ရသည်ကြောက်လန့်နေလျင်ကန်းတက်လာတတ်သည်တိတ်ရရဆန်းဆန်းလည်းမပြောလိနေတချို့ယောက်ျားလေးတွေကအကြမ်းဖက်ခြင်းဖတ်တတ်သည်ထိုသူသည်သူ့ရှိနာရောက်လာ၏၄၅၀လမ်းအကွာကင်ပြုံး၍နှုတ်ဆက်သည်ပြီးတော့ပြန်တော့မလို့လားဟုတ်ကဲ့ဟုလှုပ်ခနဲဖြေးလိုက်မိ၏ရှည်တဲ့တဲ့တွင်တုံ့ခနဲရက်လိုက်သည်ဖြင့်လမ်းပိတ်ထားသလိုဖြစ်သွားသည်ထိုကြောင့်လိုက်ရလိုက်ရသည်နောက်ချက်ပါနဲ့လမ်းဖဲ့ပေးပါကျမဓာတွေစိတ်ဝင်စားသေးဘူးဝမ်းနေပါတယ်ရှင်ကျမမှာချစ်သူရှိပြီးသားပါမဖြစ်နိုင်ပါဘူးလူကြီးတွေသဘောတူတဲ့သူရှိလားဆိုတော့ရှိပါတယ်စသည်ဖြင့်ဘယ်လိုပြန်ပြောရကောင်းမလဲတွေးနေတော့အတော်ပဲဗျာကျွန်တော်တကူလာကူညီပါခင်ဗျားပြန်မယ်လမ်းပေါ်မှာစားရရှိတယ်မို့လားအဲ့ဒါဗျာတစ်စိမ့်လောက်စားလေးတစ်ဆောင်လောက်ဝင်ထည့်ပေးစမ်းပါကျွန်တော်အချိန်မရလို့ပါနော်ဆိုပြီးစားတစ်ဆောင်ထုတ်ပေးတယ်မထင်မှတ်သောကိစ္စဖြစ်၍ဘလို့တော့ပြန်ရမှမသိပဲစာကိုရောင်၍ယူထားလိုက်မိသည်ကျေးဇူးပဲဗျာဟုပြောပြီးဆက်ထွက်သွားသည်လောက်သွားပုံကအလုံးပီးသည်အလေးအငိုင်းကြံစီသွားခြင်းဖြစ်၍ဘာမှမတတ်နိုင်စာအိပ်ပေါ်ကစာကိုဖတ်ကြည့်သည်လိပ်စာမှာမိမိနာမည်ရေးထား၏တို့နီနီယောင်ရန်ကုန်မြို့ဒီစာကိုဘာလို့ရမလဲလွှတ်ပြရမလားစောက်ပြန်ပြရမလားမဖြစ်သေးလမ်းတော်လမ်းလာတွေရှိသည်အိမ်နေမရဖြစ်မည်အိတ်ထဲထဲလျင်ကောင်းမလားဟိုကောင်ကနောက်တနေရာရာကနေစောက်ကြည့်ကောင်းကြည့်နေမိဖြက်ခနဲလှဲကြည့်မလို့ဖြစ်သွားပြီမကိုကလှဲကြည့်မှသူကလည်းကြည့်နေရတဲ့ဆုံးလျင်ရှက်စရာကောင်းသည်ဟုတွေးပြီးစာကိုလက်ကကိုင်လျက်ပင်ရှောက်လာခဲ့သည်လမ်းကျိုးတစ်ခွေရောက်မှစာကိုအိတ်ထဲထည့်လိုက်သည်သူ့အနေနဲ့ထိုသူ့အပေါ်ဘလို့ပဲသဘောထားတာစာကိုတော့ဖတ်ကြည့်ခြင်းသေးသည်စာဖတ်တာလောက်နေတော့တိတ်ခါကြစရာအကြောင်းမရှိတကယ်လို့မလဲမရှောင်သာပဲစာကိုယူလိုက်ရပြီဆိုရင်အဲ့ဒီစာကိုမမီမြကိုမပြဘဲမနေနဲ့တော့ဟူသောမမီမြဤမှားကြချက်ကိုတော့လက်လို့ရှုလိုက်တော့မည်ဟုဆုံးဖြတ်လိုက်၏အင်းရှိမှရထားသောစူပါကတ်ဆိုင်လေးကိုစိုင်ကယ်လေးကိုမြင်ရသည်ဆရာဝန်ရောက်နေကြောင်းသိလိုက်ရသည်မမီမြကကြောက်ခွနကောင်မွေးထားသည်သူ့ကြောင်တွေကိုအလွန်ချစ်သည်လူတွေကိုမိသားစုဆရာဝန်ထားသလိုကြောင်နေအတွက်လည်းမိသားစုစင်အားဝင်တယောက်ငှားထားသည်ထိုဆရာဝန်ကအချိန်မမှန်လာပြီးကြောင်တွေကိုကျမ်းမာရေးစစ်ဆေးပြီးသည်ယင်တိကူဆရာလေးကသူကကြောင်ဆရာဝန်ဟုပင်လွယ်လွယ်ကူကူခေါ်လိမ့်ရှိသည်အ
ိမ်ထဲဝင်လက်ချင်းတွေကြောင်ဆရာဝင်နဲ့မိမိများတို့ကြောင်တအုံးနဲ့အလုရှုံနေအောင်တွေ့ရသည်ကြောင်ဆရာဝင်ကကြောင်ဝကြီးတစ်ခါကိုပေါင်ချိန်ခွက်ပေါ်မှာပွင့်ယူလိုက်ပြီးနှောင်စားလောက်ပဲဝေးကြသွားတာပါအနည်းရဲ့စိုးရင်စရာမဟုတ်ပါဘူးရာသူတို့ပြင်လာရင်ဒီလိုပဲဖြစ်တတ်ပါတယ်ဟုတ်ရဲ့လားနောက်တိုင်းပေတလူကိုကြည့်ရတာအမွေးရောင်လဲ၆ခက်ခက်ဖြစ်သွားတယ်မျက်နှာတွေလဲချောင်ကြလို့အဲ့ဒါဟိုဟာများဖြစ်နေသလားလို့ဟိုမိမိများကမျက်နှာနီနီရဲ့ရဲ့ဖြစ်သွားရင်ပြောသည်ဆရာဝန်ကပြုံးလိုက်ပြီးမဟုတ်တာပဲအနည်းရဲ့ဒါသူ့အချိန်ရာသီမှမဟုတ်ပဲကဲလေကျွန်တော်အားစီပေးခဲ့မယ်အစားနဲ့ရောကျွေးဖို့နီနီအောင်ဘေးမှဖြတ်သွားတွင်မမများကမိမိများကသမီးထမင်းစားခြင်းရင်ကောင်မလေးသာထဲ့ခိုင်းတော့မိမိများမအားဘူးဟုပြောသည်ဆရာဝန်ကတစ်ချက်လဲကြည့်ပြီးပြုံး၍နှုတ်ဆက်သည်လိုအပ်တာတည်းစက္ကန့်ပိုင်းလောက်ပို့ကြည့်ကြောင်းသိလိုက်၏နီနီအောင်ကခေါင်းတစ်ချက်သာဆက်ပြခဲ့သည်လိမ့်ဆန်စီဟုဆရာဝန်တယောက်အနေနဲ့ပတ်သက်၍နီနီအောင်ထင်ခဲ့ထားတာကမုန်းစိမ်မွေးနှကမ်းမွေကျို့တို့ကျဲတဲ့နဲ့ကြမ်းကြမ်းတန်းတန်းညင်ညစ်ဆုံဆုံပုံစံမျိုးဖြစ်၏တောမှခြေကြပြီးနွားရီကျဲတွေကြတက်ချံဘဲချံနေကြဆေးရှောက်ခုနေသူဆိုရင်တော့သူ့ထင်သလိုဖြစ်ချင်ဖြစ်မိအခုအင်ကိုလာလာခုနေသည်ဒေါက်တာအောင်ဖေကြတော့ဒီလိုမဟုတ်အမြဲတမ်းတန်တန်ရှင်ရှင်တတရရတာတာနာနာရှိ၏ဘောင်းမီနဲ့စပိုးရှက်ကိုအမြဲလိုလိုဝတ်တတ်သည်ရုပ်ကလည်းခက်တန်တန်သူကအကွက်မြင်တတ်သည်မိမိများတို့လိုကြောင်ချက်တတ်သူခွေးချက်တတ်သူချမ်းသာအိမ်များနဲ့အဆက်အသွယ်ရအောင်ရှာသည်ဒါကလည်းတိတ်မခတ်လားတိမ်နဲ့တအိမ်စားစမ်းမိဖို့ပဲလိုသည်အဆင်ပြေလျင်ထိုအိမ်ကညွန့်သည်ဖြင့်တခြားအိမ်တွေကပါခေါ်ယူကြသည်ဒီလိုမျိုးစိန်လောက်ရလျင်တလား9000လောက်အေးစေရသည်ဒါကစေးဖို့မပါသည်တလားတစ်ခါပုံမှန်လာပြီးစစ်စစ်ကြည့်ရှုပေးုံရှိသေးသည်စေကန်းကိုလာပြီးကုသဖြင့်ရာသောဝင်ငွေလည်းရှိသေးသည်အထူးကုသမှုအတွက်900မျိုး1000မျိုးရတာလည်းရှိသေးသည်သူ့ဘာသာဘလောက်ရရအရေးမကြီးအရေးကြီးတာကသူမိမိကိုစိတ်ဝင်စားဖို့ရသည်ဆိုသောကိစ္စဒေါက်တာအောင်ဖေသည်ဝင်ငွေလဲကောင်းသည်ရုပ်ရည်လဲပြည့်ပြည့်သည်ရည်ရည်မုံမုံနဲ့သဘောကားပုံလဲရသည်တို့ရတွင်နီနီယောင်ကစိတ်ဝင်စားခြင်းမရှိဒေါက်တာအောင်ဖေဘက်ကတော့စိတ်ဝင်စားမှုရှိတာသိကြသလောက်ရှိ၏အင်ဂိုလာလည်းအလုပ်ကိစ္စအတွက်အသုံးပြုသင့်သည့်အချိန်တက်ပေါ်၍ကြာကြာနေတတ်သည်မိမိများနှင့်စကားဆက်မိပြောလို့ရှိသည်မိမိများဤကြောင်တွေကိုတခြားအိမ်များရှိကြောင်တွေခွေးတွေစက်တူရွေးတွေတာလိကာတွေထပ်ပို့ပြီးဂယူဆိုင်သည်အပြိုကြီးများတော်တော်ခက်သည်ငှားစီရဆရာဝန်ဒီလောက်ရှာသလားတူမပြူလေးအတွက်စိုးရင်တော့ကရောက်ရကြောင်းသူဝဲမကြခဏတဖွားဖွားပြောသည်ငှားတော့လေငငယ်ချော်ချော်လူပြူဆရာဝန်ကိုငှားသည်မိမိများကိုယ်တိုင်ကပဲသဘောတူနေလားမသိဖြစ်တော့မဖြစ်နိုင်မိမိများသည်ဒီလူအစင်လောက်နဲ့ချိန်တဲ့လူမျိုးမဟုတ်ဒီတဲ့အဆများသောတာမသာလက်ခံကြီးသဘောရှိသည်တို့ရတွင်အတက်တော်မပြောနိုင်အပြိုကြီးစိတ်ထားကခံမရခက်သည်သူတို့သဘောကျမိပြီဆိုရင်အပြစ်ဟူ၍မမြင်တတ်တော့သူတို့မကြိုက်ဘူးဆိုရင်လည်းပြီးရောတခုရှိတာကဒေါက်တာအောင်ဖေသည်ပေါင်းတတ်တဲ့သည်မိမိများနှင့်တဲ့အောင်ပေါင်းနိုင်တာကသူ့အရေးချင်းကိုတည်တာစေသည်မိမိများသည်သူ့ကိုယ်သူတော်တဲ့အောင်ပေါင်းတတ်သူမျိုးမဟုတ်ဒေါက်တာအောင်ဖေသည်မိမိများစကားကြောရှိသည်များမပြင်းမရီထိုင်နာထောင်တတ်သည်ပြောပြီးသားတွေကိုအစမအဆုံးထိထက်ခါထက်ခါပြောလျင်လည်းမသိမကြားသေးဟန်ဖြင့်စိတ်ဝင်တစားနာထောင်သည်မိမိများဤကိုလိုကလန်နိုင်သောအယူဆများကိုအလိုက်တင်ထောက်ခံပြောဆိုတတ်သည်စေကုသရေးနှင့်ပတ်သက်၍မိမိများကကြီကကြောင်ကြားသည်များတီးခံမိပြည်လဲအောင်ဆောင်ရွက်ပေးတတ်သည်နီနီယောင်အနည်းနဲ့တော့လူတစ်ဖက်သားကိုမစန့်ကျင်ဘဲအလိုက်ထိုင်နေတတ်သည်ကြည်လိုက်ငါလိုက်ရောနှောတဲ့သူမျိုးတဘောမကြစိတ်တက်ပြောင်းညံ့သူဖြစ်ခြင်းဖြင့်ဒါမှမဟုတ်အခွင့်အရေးသမားဟုထင်သည်လူဆိုတာကတယောက်နဲ့တယောက်အမြဲတမ်းအယူဆတူမနေနိုင်မတူလျင်မတူကြောင်းပြောရဲဆိုရဲရှိဖို့လိုသည်ဒါမှယောက်ျားပိသားလိမ့်မည်ဟုထင်၏နောက်တစ်ခုကသူတစ်ပါးယူဆကိုသာလက်ရောညီကျွေးလက်ခံတတ်သူသည်ကိုယ်ပိုင်ယူဆမြင်မြင်ရရမရှိသူဖြစ်ခြင်းဖြစ်မည်သူဒီမဟုတ်ကိုယ်ယူဆကိုထုတ်ဖော်မခြင်းရရဲသူဖြစ်ခြင်းဖြစ်မည်ဒါမှမဟုတ်လက်ဝတ်သိသည်စွာလက်သေးဝတ်ထားသူလည်းဖြစ်နိုင်သည်ထိုသူမျိုး၏ပင်ကိုယ်စိတ်ကိုခံမရခက်သည်ထိုသူမျိုး၏မကောင်းမှုကိုလည်းလူမသိသူမသိအောင်စိတ်လုံးတတ်သည်ထားလိုက်တော့ဒေါက်တာအောင်ဖေကိုသူတိတ်တဘောမတွေ့လာဘူးဆိုလျင်ဆိုပြီးသူအခန်းထဲဝင်လိုက်ချိန်တွင်ဒေါက်တာအောင်ဖေအကြောင်းတွေကခေါင်းထဲကထုတ်ပြလိုက်သည်ထိုအခါလွဲဤထဲပါလာတဲ့စာကိုသွားတတ်သိရမိသည်လွဲဤထဲကစာကိုဆွဲထုတ်ပြီးနောက်အခန်းတကာပိတ်ရကောင်းမလားတွေးသည်မိမိများသည်သူ့ကြောင့်တွင်နေနိုင်ဝဲလောက်အလောက်ရှုံနေုံမီဖြစ်ကြောင်း
တွေးမိတဲ့ပြင်မပိတ်ပဲထားလိုက်သည်စာအိတ်ကရိုးရိုးလေးရစာအိတ်ပင်ဖြစ်သည်ရီးစားစာထဲလေးရှိသည်ကျောင်းစုံပန်းဝင်းတို့လက်ပြတို့ပါတဲ့စာအုပ်မဟုတ်စာအိတ်ကိုဖောက်ပြီးစာကိုဆွဲထုတ်လိုက်သည်စာကစာအိတ်မှာကော်နေထက်ကပ်နေတဲ့ပြင်ခွာထုတ်လိုက်ရသည်စာရက်ဆုံးပြင်မတော်အောင်တတိထားခွာနေမိကြောင်းသူ့ဘာသာတည်သွားသည်ရုပ်ရှင်စကားတကားပြကန်ဒီမှာခံစားရသလိုစိတ်လှုပ်ရှားမိ၏စာကိုဖျက်လိုက်သည်ပထမသောစာကြောင်းကိုဖတ်ကြည့်ပြီးဟဲ့တော်ဟုခတ်တိုးတိုးရေယူမိ၏စာထဲမှာဆရာတော်ဦးတမရေခရာအရှင်ဘုရားတပည့်တော်ယူသေးစွာစာရေးလျှောက်ထားအပ်ပါသည်ဘုရားယခုနေ့တပေါင်းလာပြည့်နေ့ရွာဘုရားဘွယ်သို့လာရောက်နိုင်မည်မဟုတ်ကြောင်းအဖေကအကြောင်းကြားခိုင်းလိုက်ပါသည်ဘုရားဘွယ်နှစ်စဉ်လူမြဲအလူငွေကိုလူကြုံနဲ့ထဲ့ပေးလိုက်ကြောင်းကိုလည်းအတိပေးလျှောက်ထားအပ်ပါသည်ဘုရားနီနီယောင်ရဲမိမလို့ဖြစ်သည်တို့ရတွင်စာအိအောက်ချီမှာဂွင်းခပ်ပြီးရထားတဲ့စာချောင်းကိုတွေ့သည်ဖြင့်မျက်မှောင်ကုတ်သွားရပြန်၏နီနီယောင်ခမရဆရာတော်စီရေးသောစာနှင့်နီနီယောင်စီရေးသောစာတို့စာအိချင်းမှားထည့်လိုက်မိသည်ဖြင့်အခုလိုဖြစ်သွားရတာကိုတောင်းပန်ပါသည်ခမရနီနီယောင်ရဲရမလို့ဒေါသဖြစ်ရမလို့ဦးကြောင်ကြောင်ဖြစ်သွား၏ဘယ်နဲ့လဲစာအိချင်းမှားထည့်မိလျင်သူဘလို့လို့သိနိုင်မလဲသိတယ်ဆိုရင်လဲစာအိအမှန်ပြန်ထည့်လိုက်ရုံပေါ့အခုတော့စာရေးချင်မှထည့်မိကြောင်းတကူတကာထည့်ရလိုက်သည်ဘလို့မှမဖြစ်နိုင်သည့်ကိစ္စဒါတက်တက်နောက်တာပဲဖြေရမည်တပြိုင်နက်တည်းတွင်နောက်တာဟုတ်ချင်မှဟုတ်မှဟုတွင်းနေမိပြန်သည်သူ့နာမည်ညီညီကိုဖြစ်ချင်ဖြစ်မည်ညီညီကိုကိုလည်းဖြစ်ချင်ဖြစ်မည်ဒိုဒီမဟုတ်အောင်ညီကိုညီကိုဦးဇွန်ညီညီကိုစသည်ဖြင့်တခုခုလည်းဖြစ်နိုင်သည်အကြောင်းမှာသူ့တငယ်ချင်းတွေကသူ့ကိုဟိတ်ညီကိုဟိတ်ကောင်ညီကိုဟိုလှလန့်ခေါ်တာနီနီအောင်ကြားဖို့တော့ကြောင်ဖြစ်၏ယောက်ျားလေးဖြစ်စေမိန်းကလေးဖြစ်စေတငယ်ချင်းချင်းချင်းပေါ်ဖြစ်စေနာမည်ပြည့်စုံခေါ်လို့မရှိနာမည်ပြောင်းခေါ်ခြင်းခေါ်မည်နာမည်ရင်းကိုဖျက်တော့ခေါ်၍ခေါ်ခြင်းခေါ်မည်ကျော်နန္ဒာအောင်ဆိုင်လို့ဆိုလိကျော်နန္ဒာနန္ဒာစသည်ဖြင့်မိမိကိုလည်းတငယ်ချင်းတွေကနီယောင်ဟုခေါ်လို့ရှိကြသည်ထို့ကြောင့်သူ့ကိုလည်းညီကိုဟုပင်မှတ်ထားလိုက်ရပြီသည်နီနီယောင်သည်ဘွဲရပြီးနောက်အလုတ်တစ်ခုဝင်လောက်ခြင်းသည်တို့ရတွင်မိမိများကသဘောမတူနီနီယောင်အနေဖြင့်အလုတ်ထရလောက်အောင်မိမိတို့စီရင်နေသည်မဟုတ်ဟုဆိုသည်အလုတ်ကလေးရှိတော့စိတ်မလီဘူးပေါ့အိမ်နေရတာပေါ့ဆိုတော့နီနီယောင်ဤစင်ကြီးကိုလက်မခံငါတသက်လုံးဘာမှမလုပ်ခင်နေလာတာဘဲမှာအိမ်နေမရဘူးရှိလို့လဲဟူသောစကားဖြင့်ချီးပြပြလိုက်၏ထို့အတူအလုံးလုံးဖို့ထက်အိမ်တော်ထိနေတဲ့ပုံအချက်ပြုတ်တဲ့ပုံကပို့ပြီးအရေးကြီးသည်ဟူ၍လဲသဘောမထားထိုကိစ္စတွေကိုလုပ်ဖို့အစီအပားတွေရှိသည်စီမံခန့်ခွဲတတ်လျင်လုံလောက်ပြီဟုဆိုသည်မိန်းကလေးတယောက်ကိုအရေးကြီးဆုံးကကိုကိုကိုတမိုးရှိအောင်နေဖို့သာဖြစ်သည်ဒို့မှသာလင်းကောင်းတာကောင်းရမည်ထို့ပြင်လျောက်ကြားကလည်းမိမိကိုတသက်လုံးတမိုးထားလေးစားသွားမည်ဟုမိမိများကဆို၏မိန်းကလေးတယောက်ဒီအိမ်မှာထိုင်ပြီးခရူးရှည်နှစ်ချောင်းထိုးယုံနေတိုးတက်လာမီတံမိုးတက်လာမီဟုမိမိများကထင်နေသည်နီနီယောင်ကတော့အိမ်မှာပဲမြင်းနေပြီးကိုလက်လှုပ်ရှားလေးချင်းကန်းလေးလှုပ်လိုက်စားလေးဖက်လိုက်ပန်းညက်လေးလှန်ရှောက်လိုက်တချင်လေးနားထောင်လိုက်နေတာအချိန်မပြုံးနိုင်နောက်ဆုံးတော့မိမိများသဘောမတူလို့မဖြစ်သည့်ထွက်ပေါက်တစ်ခုကိုစဉ်းစားမိသည်အင်္ဂလိပ်စကားပြောသင်တဲ့တံမီအခုချိန်မှာနိုင်ငံသားနဲ့ကိုလူဆက်ဆံမှုတွေများလာပြီမဟုတ်လားကိုကအင်္ဂလိပ်စကားကြောင်းကြောင်းချင်းပြောတတော့သူများနဲ့ရှင်တဲ့အခါဂုံငယ်ဦးပေါ်ဟုဆိုတော့အခါမိမိများကသဘောတူရသည်ဒီတော့တပတ်လျင်၃ရက်အပြင်ထွက်ခွင့်ရလာသည်သူတက်သည့်အင်္ဂလိပ်စကားပြောသင်တန်းကရန်ကုန်မြို့လယ်ရှိတိုက်ခန်းတစ်ခုမှာပထမတန်းဖြစ်၏သူတို့သင်တန်း၏အပေါ်ဆုံးထပ်မှာကွန်ပျူတာသင်တန်းတစ်ခုရှိသည်ညီကိုကထိုကွန်ပျူတာသင်တန်းတက်နေခြင်းဖြစ်၏ထို့ကြောင့်သူတို့နေရာမြန်မာတက်မိနေသည်ပကြခနာဆိုသလိုလှေကားအတက်ဆင်မှဖြစ်စီလမ်းထဲကစားတော့ဆိုင်မှဖြစ်စီစုံတတ်မိသည်ထို့အခါညီကိုကသူ့စိတ်ဝင်စားသည့်မျက်လုံးများဖြင့်ကြည့်တတ်ကြအောင်ရှိမိသည်ညီကိုသည်ခတ်သွဲသွဲအယက်မြင့်မြင့်ဖြစ်၏အသားခက်လက်လက်ရုပ်ကခက်ချောချောလှလှကြီးမဟုတ်တို့ရတွင်တာမန်သူ့လူငါလိုရုပ်မျိုးကလည်းမဟုတ်ထူးခြားတာကသူ၏လှူရှာမှုသည်အစဉ်အမြဲတော်လည်းဖြက်လက်နေသည်ပေါ့ပေါ့ပါပါလုံးလုံးလက်လက်နေတတ်သည့်ဟန်ပန်ကအထင်းသားပေါ်လွင်နေ၏အခုလည်းဒီလိုပဲဘေးကနေလက်ကနေကြော်တက်သွားပြီးမှဆက်ကနေရက်လိုက်သည်ကားပရိတ်အုပ်လိုက်ရင်အရှိန်တန့်သွားသလိုကိုကရှေ့ကိုတစ်ချက်ကိုင်းသွားသေးသည်နီနီယောင်သည်ရုတ်တရက်ရောင်ပြီးရက်လိုက်မိမလို့ဖြစ်ပြီးမှ
ဆက်လျှောက်သည်ညီကိုကကတ်လိုက်လာ၏တစိမ့်လောက်ပါဗျာဒီနေ့စားလိုက်ပုံများဝင်ခဲ့သေးလားညီကိုကစကားစသည်အနီအောင်ကဘာမှပြန်မပြောကျွန်တော်ဆောင်များရောက်နေတာတွေ့ခဲ့လာ၏ပြန်မပြောဘူးလို့စိတ်တင်ထားသည်ကြာကမပြောဘဲမနေနိုင်တို့ကစားဖို့လူလင်မှမဟုတ်ပဲစားဖို့လူလင်လို့ရတာကောင်းနေဗျတကြံတွင်းဆို VIP ပဲရှေ့ဘက်မခံရအောင်လေဒါပေမဲ့မကြခဏတော့ခွေးကြိုက်ခံရတတ်တယ်ဒါကတော့ဗျစားဖို့လူလင်တွေကသူတို့အတွက်တခါမှစားလေးတစ်စောင်လေးရောင်ယူလာပေါ်မရတော့စိတ်ဆူပြီးကြိုက်တာပေါ့လူတွေကတော့စားလာဖို့တဲ့သူကိုကြိုက်မလို့တတ်ကြဘူးစားလာရင်ပျော်တတ်ကြတာကြီးပဲစားလာတိုင်းပျော်တာမဟုတ်ပါဘူးအေးပေါ့ဗျာအဖေဆုံးမိဆိုတဲ့စာမျိုးဆိုရင်တော့ဘယ်ပြောပါမလဲဒါပေမဲ့အဖေဆိုကလေးကခဏခဏဆုံးတာမှမဟုတ်ပဲညီကိုစကားကြောင့်ရှယ်မလို့မိတောင်ဖြစ်သွားတယ်ပြီးမှတင်းတန်းရှိရလန်းနဲ့ချိုးခွေဝင်ရတော့မြည်မှန်းသတိပြုမိပြီကဲကိုလန်းကိုကြွပြီးတော့ခုပြောလိုက်ဤညီကိုကဟင်တလန်းနဲ့တွားရမယ့်ဟာပဲဒါဆိုရင်ရှေ့ရမြင်မြတ်သွားဟာကျွန်တော်ဟိုနောက်ကတယောက်ယောက်ကကြည့်နေမနေတတ်ဘူးဗျခြေလန်းတွေမှာကုန်ရောဒါဆိုရင်နေခဲ့တို့သွားမယ်နီနီယောင်ခြေလန်းတော့လိုက်သည်သူကြတော့မရှက်တတ်ဘူးနော်ဟိုညီကိုကလှမ်းပြောသဖြင့်ခြေလန်းကိုတုံးလိုက်ပြီသူရှေ့ကသွားပါကောင်းပါပြီဆိုပြီးညီကိုခက်သက်သက်ရှောက်သွား၏တွားရင်ကခလုတ်တိုက်မိပုံစံမျိုးတမင်လုံးပြသွားသေးသည်တင်းတန်းကန်းတန်းရောက်တော့နည်းနည်းစောနေသေးသည်ကုံတိုက်တိုက်မှာဈေးတော့ဝင်ဘလို့ပြောရမလဲဆိုတာဟိုတနေ့ကသင်ခဲ့သည်ဒီနေ့ထိုသင်ခန်းစာကိုပြန်ပြောကြရမည်တယောက်ကအယောင်ဆေးတယ်လို့တယောက်ကဝယ်သူလုပ်ပြီးအပြန်အလှန်ပြောရင်လေးချင်းကြရမည်ဆို၏ထို့ကြောင့်အချိန်ရတော့ပြန်အနှွေးလိုက်အောင်မြှူစိတ်ကူပြီးစာအုပ်ကိုဆွဲထုတ်သည်သူအံ့ဩသွား၏စာအုပ်ကိုဆွဲထုတ်တယ်စိုက်တဲ့ဤအစွန်းနာမှာစလေးလွဲအိတ်ထဲကအံ့ထွက်လာသည်ကြည့်စမ်းလှင်လိုက်တဲ့ကောင်ဘယ်အချိန်ကလွဲအိတ်ထဲအလေထည့်လိုက်တယ်လည်းမသိတွေးတွေးကပင်စာကိုဖောက်နေမိပြီဒီတစ်ခါဘာရီနောက်ထအောင်မလဲနီယာဟိုတနေ့ကစာကနောက်တာမဟုတ်ပါဘူးရေးလို့ရမရမှန်းရေးရဘာရေးရမှန်းမသိလို့တကယ်တော့ကိုလိုတုံးတုံးဝင်ပြူပါကိုဟာရီးစားစာတစ်စာကိုဖြောင်ဖြောင်တန်းတန်းရေးတတ်တဲ့ကောင်မျိုးမဟုတ်ဘူးတက်တလောက်မတလားဝိတုစာအုပ်တွေကနေကူးချပြီးရေးရင်လေနေအောင်ကဖတ်ပြီးဟားမှာမဟုတ်လားဟားမဲ့တူတူတော့တကယ်ပဲဟားရအောင်ရေးတော့မယ်ဆိုပြီးရေးလိုက်တာပါဘာပဲဖြစ်ဖြစ်နီယောင်ကိုမျက်မျက်နှာနှာချင်းမိတဲ့အချက်ကိုတော့အတိအပြည့်လက်ခံမှတ်ယူစေချင်ပါတယ်။ကိုတီတက်ပို့ပြီးမရေတတ်တော့ပါဘူး။ဒီလိုတော့လေတနာစရာကောင်းတာဟုနီနီယောင်တွေးမိပြီးအောက်မှာရေးထားသည့်စာကြောင်းကိုဆက်ဖတ်ကြည့်တော့အခါအီစာကိုဖတ်ပြီးလေခုနှစ်ရက်တည်းတည်းကူးပြီးဝင်ငါပါ။အကျိုးထူးမီကျွန်ုပ်ဤဘာကြီးတရားမဝင်ငါမိတဲ့ဖြင့်တမဝါယမဩဂရအပြင်မှာနှုတ်ထွက်လိုက်ရသည်။နောက်မှာတတိယပြီးပြန်ဝင်ငါတော့ကြောင်းဖះကောဘကလူကြီးဖြစ်သွားသည်သတိပြုလေနီနီယောင်ဒေါသဖြစ်သွား၏တပြိုင်နက်တည်းတွင်ပင်အခုလိုဒေါသဖြစ်တာကိုပင်ပျော်နေမိကြောင်းလဲသတိပြုမိ၏ညီကိုဆိုတဲ့ကောင်ကတော်တော်ထူးကြသည်သူ့ကိုကြည့်လိုက်ရင်ဘာကြောင့်များသည်လားစိတ်ချမ်းသာနေရတာပါလေသူ့လိုစိတ်ချမ်းသာခြင်းလိုက်တာဟုအားကြသည့်စိတ်မျိုးပေါ်လာစေတတ်သည်နောက်ပြီးသူနှင့်စကားပြောနေရလင်ဖြစ်စီသူ့အကြောင်းစဉ်းစားမိလင်ဖြစ်စီသူ့အပြောဓာတ်ကကူးဆက်လာသေးတတ်သည်အခုပဲညီကိုဤတက်ချော့ရှင်လန်နေသောမျက်နှာကိုမြင်ရောက်လာပြန်ပြီ။နီနီယောင်သည်ညီကိုအားစိတ်ဆိုး၍ကြိုးစား၍မရတော့ပြီ။သူ့နာမည်မှာညီကိုဟူ၍နှလုံးထဲသာဖြစ်သည်။သူ့ဖြစ်သည်စိတ်တူတတ်သူဖြစ်သည်။ထို့ကြောင့်သူ့နာမည်ကိုလည်းတူတူပြက်ပြက်မှဲ့ထားခြင်းဖြစ်ကောင်းဖြစ်နိုင်၏။ညီကိုကတော့သူ့နာမည်ကိုသူသဘောကျသည်။နာမည်ကိုတော့ခေါ်ရတာလွယ်သည်။လက်မှတ်တွေပါရထိုးရတာလည်းတတ်သားသည်။နာမည်အရှိကြီးတွေမဲ့တာခက်စားနေခြင်းသည်ရှင်လေးပွဲဖြစ်၏တခြားအတွက်တော့မဟုတ်ဆရာဆရာမကြောင်းခေါ်ခြင်းနာမည်ခေါ်ရတာတော်တော်မောမီဒါတက်ဆိုတာကဘောလုံးပွဲကိုတိုက်ရိုက်ခြင်းညာအတန်လွှဲရသူတွေအတွက်မလွယ်ပေဘောလုံးပွဲဆိုတာကစက္ကန့်နဲ့အမျှအလင်းအမြန်လှုပ်ရှားနေသည်ဒါကိုမျက်ခြေမပြတ်ကြည့်ပြီးကစားကွက်ကိုအမိလိုက်၍ခြင်းညာပေးရသည်ဒီနေရာမှာနာမည်အရှိကြီးတွေကပြဿနာတက်၏ဥပမာကိုသမားစိတ်မျိုးဝင်းမြင့်ကကံတင်ပေးလိုက်တဲ့ဘောလုံးဟာအခုဆိုရင်တော့အလဲလန်းလူကြုံမမောင်ဒုက္ခစီရောက်သွားပါပြီ။ကြုံမမောင်ဒုက္ခကနေရှေတန်းညာအစွန်လူထူးမြတ်ခိုင်စောစီပြေးပြီးခမည်းတယောက်တယောက်နှစ်ယောက်လင်ပြီးထူးမြတ်ခိုင်စောပဲခမည်းဆွဲပြေးပြီးထူးမြတ်ခိုင်စောအဲလီထူးမြတ်မဟုတ်ပါဘူးစောထူးခိုင်ဟာဆိုပြီးနာမည်လေးလုံးပက်လက်ရိုက်နေရတဲ့ဂိုးသာဝင်သွားသည်နာမည်မအောင်စင်လို့မရသေးတာမျိုးဖြစ်လာနိုင်၏ထားပါတော့
ညီကိုကတော့သူ့နာမည်သူကျင်းနေသည်ဒီနာမည်မဟုတ်ဘဲခွေးမှုပဲဖြစ်ဖြစ်ရုပ်ဆိုးပဲဖြစ်ဖြစ်သူကတော့ဂယုဆိုင်မည်မဟုတ်နာမည်ဆိုတာကလူတယောက်အတွက်သင်္ကေတအမှတ်သားဖြစ်၏နာမည်လားလို့လဲလူကလိုက်ရမှာမမဟုတ်တာနာမည်မလားတိုင်းလဲလူကညံ့ဒီမှပြောလို့မရညီကိုအနေဖြင့်နာမည်ကိုအလေးနဲ့မထားတတ်တော့လေနင်းရောင်ဆိုသောညီကိုတော့သဘောကျမိသည်နာမည်လားလို့ရတော့မဟုတ်လူကလားလို့နာမည်ကိုပါစိုက်နဲ့တက်မိခြင်းသာဖြစ်၏ညီကိုသည်ရုပ်ရည်လည်းပြပြသည်ပျော်တတ်ပြီးခင်မင်းနှစ်လူဝဲကောင်းသဖြင့်အပေါင်းအသင်းများသည်လူချင်းလူခင်ပေါ်သည်ကျောင်းတော်ကဆိုလျှင်မိန်းကလေးတငယ်ချင်းတွေလည်းအများကြီးရှိ၏ကမလေးနှစ်ယောက်သုံးယောက်ဆိုလျှင်သူ့ပေါ်တန်ရောက်ခြင်းတွေပြီးတစ်ဖက်သက်ပုံစံမျိုးတောင်ဖြစ်ခဲ့ဘူး၏သူကတော့စိတ်ဝင်စားအခုနီနီယောင်နဲ့ကြမှာတရက်ကုမရာတင်တန်းပြီး၍ဆင်းလာရင်းအင်္ဂလိပ်စကားပြောတင်တဲ့အခန်းတကားမှာစစ်စစ်ပိတ်မနေပဲလက်သုံးဆုံးစာလောက်ဟာနေ၏ထို့ကြောင့်ညီကိုချောင်းကြည့်လိုက်သည်မြင်ကွင်းကကျဲတဲ့ဖြင့်တခန်းလုံးကိုမမြင်ရပဲကျောင်းသူနေရာ၃ယောက်သာမြင်ရသည်နှစ်ယောက်ကအသက်ခန့်ကြီးကြီးတယောက်ကတော့သူနဲ့မတည်မရင်ထိုကောင်မလေးသည်ဆီယမား၏ညွန်ကြားချက်အတိုင်းလိုက်လုံနေ၏ဆီယမားကပါဇက်ကိုနည်းနည်းဟာရှာကိုအကောင်မှာထောက်ထားကောင်မလေးပါဇက်ကဟထားပုံမှာချစ်သူ၏အနံကိုငှက်လိနေပုံနဲ့တူသည်ကိုညီကိုထင်လိုက်မိသည်ဘာကြောင့်မှန်မသိထိုကောင်မလေးကိုခင်မင်သွားမိသည်နောက်ပိုင်းလှေကားတက်စင်မှာမကြခဏဆုံမိကြသဖြင့်မြန်မှန်တက်မိလာသည်မြန်မှန်တွေ့ပံများတော့စိတ်ဝင်စားလာ၏ထူတော့ထူဆန်းသည်အရင်ကမိမချော်ကလေးတွေအများကြီးစုံခဲ့ပူပါလျက်မတုံလောက်ခဲ့ကျောင်းတော်ကတယောက်ဆိုလျင်တော်တော်ချောသည်ချဲလဲချမ်းသာသည်သူ့ပေါ်တဖက်သက်တန်ရောစဉ်ဖြစ်နေသည်စကားတခွန်လာဟားလိုက်ရင်ကိစ္စပြီးပြီတို့တိုင်အောင်သူမလောက်ခဲ့နီနီယောင်နဲ့ကြမှာသူတော်တော်သဘောကျနေပြီလူကြီးပြောသည်ဖူးသာဆိုတာဒါပဲပြောလိမ့်မည်အချစ်ဆိုသည်မှာဥရလူစနေမျိုးမဟုတ်ရကအရင်တွေ့တိုင်းချစ်ချင်မှလည်းချစ်မိလိမ့်မည်ကြည်ရတာတစ်ပင်မျိုးစေးလိုဟာမျိုးဖြစ်ပုံရသည်တစ်စိတ်တစ်စိတ်သည်မရင်မဲ့သေးသောအခါဘလောက်မျိုးစားကောင်းကောင်းဘလောက်ရေလောင်းလောင်းအပင်မပေါက်နိုင်အချိန်တန်ပြီဆိုတော့အိမ်ခေါမိုးပေါ်တင်နေတာတော့မရရအောင်အပင်ကပေါက်တတ်၏နီနီယောအပေါ်တကယ်နေနေကကချစ်မိခဲ့ခြင်းဖြစ်၏တို့ရတွင်သူ့ဝတိကိုကအရှုံးပြတ်လောက်ခြင်းသည်သူကလွမ်းဆွေးနေတတ်တာလည်းမဟုတ်ဒီတော့ညည့်ရအတောင်လိုက်ကြသည်စာမျိုးလည်းမရေးတတ်ထို့ကြောင့်စာထဲမှာအတီတတ်မဟုတ်ပဲပြောင်ချော်ချော်စကားလုံးတွေထည့်ရင်မိခြင်းဖြစ်၏ဘာပဲဖြစ်ဖြစ်ဖူးသာဆိုကလေးကလွဲကိုမလွဲတော့မီသဘောဆောင်နေ၏ဖြစ်ချိန်တန်းပြီဆိုရင်ဘလို့တတာမရပြီပြက်ချိန်တန်းရင်လည်းဘာနဲ့ကကမရဖူးသာဆိုဒီမှာလည်းဒီသဘောပဲဖြစ်ပေလိမ့်မည်ထို့ကြောင့်မင်းသူဤပြောင်ချော်ချော်အရေးသားများသည်ရီးစားစာရင်းဤအသည်စံတစ်ခုတပွဲအောင်မြင်မှုရသွားခြင်းဖြစ်လေ၏မိန်းကလေးများအနေဖြင့်ရီးသားသာဆိုလျင်မရလျင်တရားပါတော့မီစံဝဝဲကြမှာပဲထမင်းလည်းမစားနိုင်ဘူးညဆိုရင်လည်းအိတ်မပြုံးမနဲ့ဆိုလည်းဆယ်နာရီလောက်မှနိုးတယ်စသည်ဖြင့်စာမျိုးကိုသာဖတ်နေရသဖြင့်ညင်းငွေ့နေပြီဒီလိုကောင်းမျိုးတရားမိန်းကလေးတယောက်ဤအချစ်ကိုရလျင်သူ့စာကြောင့်မဟုတ်ပဲတခြားအကြောင်းကြောင့်သာဖြစ်ရမည်ဒီလိုအချိန်ညီကိုဤစားကမော်ဒန်ဖြစ်နေဟန်တူ၏ထို့ကြောင့်လည်းနီနီယောင်ကသူ့ကိုပပတ်ဆက်ဆက်မလုပ်ဘဲအပြုတ်သဘောတုံ့ပြန်ခြင်းဖြစ်လေသည်စိတ်ဆိုးရခက်ဒေါသဖြစ်ရခက်ဆိုတာဒီလိုကောင်မျိုးပဲဟုနီနီယောင်တွေးသည်သူ့ရည်သားစားကလည်းသူများတွေလိုလွမ်းလောက်စရာမရှိရဲစရာလည်းရဲရသေးသည်အေးတချို့လူတွေကလည်းဘာထူးလို့လဲစားထဲမှာဘလောက်ချစ်ပါကြောင်းပြမချစ်ပဲဘလောက်ခံစားရမည်စသည်ဖြင့်တကယ်လည်းမဟုတ်ဘဲနဲ့ဖွဲ့ဖွဲ့နေနေရထားတာမတနာတဲ့အပြင်ရဲဖို့တောင်ကောင်းသည်ဖတ်ပြီးဟားမဲ့တူတူတော့တမေတကာပဲရဲရအောင်ရေးလိုက်သည့်ညီကိုကြီးစာကမှရိုးသားသည်ဟုပြောလို့ရသည်သည်ဟုတ်တော့ဘယ်နဲ့ကြောင့်သူ့ဘက်ကရှင့်နေလိုက်ချင်းနေမရပြန်ပါလိမ့်ကိုပဲရှင့်နေကိုပဲတရားသူကြီးဆိုရင်ကြာကြာခံမအောင်တော့မလားတရားခံကလည်းစွတ်စွတ်ပေါင်းမှဒီတရားပဲရှိသည်ထောင်ထံကလည်းတသက်တကျော်အနေဆုံးထားချရမည်ထိုခါကြပြန်တော့လေမိမိကိုယ်တိုင်ပဲထောင်မှုလုပ်ရအောင်မည်တော့ကလည်းမိမိကိုယ်တိုင်အကျဉ်းတော်သူ့ထောင်ကလည်းမိမိလုပ်သမျှလွတ်မြေမထိန်ထိုထောင်ကအိမ်အောင်မည်ဖြစ်၏အချစ်ကိစ္စမှာပေါပေါပြက်ပြက်အချိုးချိုးနေခြင်းသည်မိန်းကလေးတယောက်ကိုမလေးစားရာရောက်သည်အချစ်ကိုအလေးနက်မထားရာရောက်သည်တို့ရတွင်ထိုအတွက်ဒေါသဖြစ်ရခက်သည်ညီကိုကြီးမျက်လုံးတွေကအနိုင်ရှံသောမျက်နှာမှုတွေကိုထင်ထင်ရှားရှားပြသနေပြန်သည်ယမမင်းမနာမှာညီကိုနဲ့တွေ့လျင်သူ့လက်ထဲကလမ်းကြီးကိုလက်ဆွဲနှုတ်ဆက်မိလိမ့်မည်ထင်၏
နင်းနီယောင်ဒီလဲကောင်းဆုံးဟုရေရွတ်ပြီးတပြိုင်နက်တည်းပြုံးလိုက်မိသည့်အချိန်ပေါင်းမနေတော့တက်တက်လုံးမှာတုံးခါတဲ့သာပြုံးသည်ဆိုတော့တီလဝမင်းသားညီကိုနဲ့မတွေ့လိုက်ရတော့ကြောင့်စတုထခြင်းမပြုံးခဲ့ရရှာခြင်းဖြစ်နိုင်သည်သူနဲ့တွေ့ဘူးသူမှန်သမျှသူ့ကိုမချစ်ခင်ပဲမနေနိုင်သူနဲ့မတည့်သူခူရေးလဲတယောက်တောင်မရှိထို့သူကတော့သူ့ဖေဦးလကိုပင်ဖြစ်သည်မတည့်ဘူးဆိုရမှာညီကိုကိုသူ့ဖေနဲ့မတည့်ခြင်းမဟုတ်သူ့ဖေကသာညီကိုနဲ့မတည့်ခြင်းဖြစ်၏ထိုကိစ္စမှာတော့အမုန်းတက်ခံနဲ့ဖြစ်ပွားရခြင်းမဟုတ်ညီကိုကလွတ်လွတ်လပ်လပ်ပျော်ပျော်ပြပါနေခြင်းအပေါ်အဖေကအားမလို့အားမရဖြစ်ခြင်းကအကြောင်းရင်းခံဖြစ်၏ညီကိုသည်လေးလေးနက်နက်မရှိပေါ်ရှင်ရှက်လွန်အာကြီးသည်ဟုအဖေကမြင်သည်ထို့ကြောင့်မကြာခဏဆိုသလိုဆူတတ်ပူတတ်သည်တို့ရတွင်တားကိုအလွန်ချစ်ကြောင်းကိုတော့ညီကိုကောင်းကောင်းသိသည်ထို့ကြောင့်အဖေစုဖို့ကြိမ်းမမှုကိုစိတ်မစိုးအဖေစုသည့်အခါသူကပေါက်ကရတွင်ပြက်ပြောခြင်းအပြင်အဖေကိုစွာပေးရတာပျော်ဖို့တောင်ကောင်းသည်ဟုထင်၏တကယ်တော့လေသူတို့မှာဒီသားပါနှစ်ယောက်ပဲအပြန်လှန်တွေ့တာစရာရှိသည်ထို့ကြောင့်မကြာခဏပူပူညံ့ညံ့ဖြစ်ခြင်းဖြင့်တန်ရောစင်ကိုပို၍ခိုင်မာအောင်ပြုတ်လောက်ထားလို့ဖြစ်နေ၏တကယ်လို့သာတားဖားနေရအမြဲပြည့်လဲပြီးဘာမှစူးစူးညံ့ညံ့မဖြစ်လျက်သူတို့အင်္ဂလိပ်တိတ်ဆိတ်ခြောက်ကပ်ပြီးပြင်းစရာအတီးရှိနေပေလိမ့်မည်အမေဆုံးတော့ညီကိုကလေးပဲရှိသေးသည်6နှစ်9နှစ်သာရှိပြီဖြစ်၍တည်တယ်ဆိုတာကောင်းကောင်းမသိသေးအမေဘယ်တော့မှပြန်မလာတော့ကြောင်းတော့သိသည်တို့ရတွင်ငယ်သေးတဲ့ပြင်အချင်းချင်းဝမ်းနဲ့ပူဆွေးခြင်းတော့မဖြစ်ခဲ့အပြဲအတန်ခံစားရလောက်အောင်မသိစိတ်မဖွင့်ပြိုးသည်အတော်ရီငူရာကိုတွေ့လျင်လိုက်ငူရာလောက်ပဲရှိသည်အမေဆုံးတော့အဖေငူကြွေးချင်းမရှိခဲ့ကြောင်းကိုတော့မမိ၏တို့ရတွင်အဖေသည်အမေအလောင်းကိုတွေ့တွေ့ကြီးစကြည့်ရင်အန်တင်းတင်းကြိတ်ချာတော့ခက်ရရသတိရသည်အမေဆုံးသည့်အချိန်မှာအဖေကအရွယ်ကောင်းတော့ရှိသေးတော့လေနောက်ထပ်အိမ်တော်မပြူတော့ထိုကိစ္စနဲ့ပတ်သက်၍မင်းကိုမိတွင်မိဆက်မှာဆိုလို့မိမထပ်မြူပဲတသက်လုံးကျွေးမွေးပြုစုခဲ့တာကွာဟုအဖေကမကြာခဏခုံယူပြောသည်တကယ်လည်းဒီတိုင်းပဲသည်ညီကိုကတော့အလိုက်ထိုက်ပြန်မပြောပဲအဖေကလည်းမစုံမစုံဘူးပြောစမ်းပါဗျာဟုမခံချင်အောင်စသည်အဖေတော်သားထွက်ပြီးတော်တော်ကျေးဇူးကန်းတဲ့ကောင်ဒီလိုမှသိရင်ငါမိမယူလိုက်ပါတယ်ဒါမှမင်းမမေအခုလည်းယူချင်ယူလို့ရပါတယ်ဖေဟာဟင်းလေအဖေလိုမနှက်ပိုင်းကြရင်လူကမလို့ပဲဒေါသကအရင်လို့တဲ့အဖိုးကြီးမျိုးကိုဘယ်မိမကကြိုက်မှာမဟုတ်ပါဘူးအဖေကဆဲသည်အေးကြည့်နေမိမတရားကောက်ယူပြမယ်အဲ့ဒီချိန်ကျမှမင်းကမင်းကိုအိမ်ကကန်ချမယ်အိမ်ကတော့နှင်းမချပါနဲ့အဖေရကျွန်တော်မိမယူရင်ဘယ်အိမ်တော်နေရမလဲအောင်မဲမင်းလုံငဘောကိုဘယ်ကောင်းမလေးကမှမချိုက်ဘူးကွာအဖေကပြန်ကလေးစားချေသည်အင်းအခုတော့လေငဘောလေကောင်းမလေးတယောက်ကိုချစ်မိနေပြီအဖေပြောလို့ငဘောပဲဆိုပြီးနီနီယောင်ကပြန်မချစ်ပဲနေမလားဟုစိုးရိမ်မိသည်ငါတီတီတတ်တတ်နေပါပဲဟုစိတ်ကူးတော့လေနီယောင်ဟုခေါ်လိုက်တန်ကြသဖြင့်နီနီယောင်လန့်တယ်လို့ဖြစ်သွား၏ညီကိုဆိုတဲ့ကောင်ကလူစစ်မဟုတ်ရဲ့လားတက်စီတကောင်လိုများကိုဖြောက်တတ်တဲ့တတ္တဝါများဖြစ်နေရောသလားတင်တန်းစုလာခဲ့စဉ်လမ်းတစ်လျှောက်လုံးညီကိုအရေးရောင်တော့မတွေ့ခဲ့ရဒီနေ့သူ့စာကိစ္စတရင်မေဘိုးစောင့်နေမှာပဲဟုတွတ်ထားခဲ့တာကလွဲပြီးဟုထင်နေတော့တင်တန်းရှိရာသို့လှေကောင်းမတက်မြည်အပြူလမ်းခေါ်တန်းကြားလိုက်ရခြင်းဖြစ်၏နီနီယောင်လှည့်ကြည့်သည်ဆက်တက်သွားမည်ဟုလှေကားတစ်ပေါ်တဖက်ခြေတဖက်တင်သည်ထိုစင်မှာညီကိုကမိသည်ကျွန်တော်စာဖတ်ပြီးပြီလားနီနီယောင်ကမဖြေပဲပြန်မိသည်သူကခပိုင်းနိုင်လားဘာဖြစ်လို့လဲသူများလွယ်ဤတဲ့သူများမသိပဲဘာဖြစ်လို့အလစ်ထိုးထည့်ပေးလိုက်ရတာလဲကချင်စကပုံတစ်ခုတည်းကြားဘူးလားလူကိုခင်ရင်လွဲဤကုန်မနိုင်ပါနဲ့တဲ့တိတိချာချာလဲစဉ်းစားပါအောင်နီယောင်ရင်ခပိုင်းနိုင်ဆိုတာသူများအိတ်ထဲကပစ္စည်းကိုနှိုက်တာပါကျွန်တော်ကပစ္စည်းတစ်ခုထည့်ပေးလိုက်တာပါပဲဒါကြောင့်ကျွန်တော်ကိုခပိုင်နိုင်လို့ခေါ်လို့ပဲရမလဲခပိုင်ထဲ့လို့ပဲခေါ်လို့ရမှာပေါ့ဘာပဲဖြစ်ဖြစ်ခိုးချောင်ခိုးဝဲလောက်တာတော့အမှန်ပဲတချို့ခေတ်စတွေမှာခိုးချောင်ခိုးဝဲလုံးမှာတန်မှုရှိတတ်ပါတယ်ထားပါတော့လေကျွန်တော်စာကို9ဆောင်ကူပြီးဝေးလိုက်ရလားဒါမျိုးပဲတော့မှလညောင်းခံဦးသီးလားအိမ်သားမှာမိတ်ချူကိုလည်းဆိုင်မရှိဘူးလားရှိတာပဲဒါပေမဲ့ဥပဒေနဲ့မလုပ်ခင်တဲ့စာရဲစာရန်တွေကိုကိုမပေးပါလို့ဆိုင်ဖို့ချိန်ထားတယ်ဩဟုတ်သားပဲကျွန်တော်စာကနှလုံးသားနဲ့ပတ်သက်တဲ့လက်ဝတ်ချက်များဆိုင်ရာဥပဒေနဲ့ညှိစုံနေတာကိုတော်ပြီသွားတော့မင်းနီနီယောင်ကပြောသည်တကယ်တော့ညီကိုသည်သူ့ရှိကကာစီတာချင်းမဟုတ်တို့တိုင်အောင်နီနီယောင်အနေနဲ့ညီကိုဤဆွဲငင်အားကိုခွင့်မတောင်းပဲမနေနိုင်လို့ဖြစ်နေ၏ညီကိုကခ
ခဏလေးနေပါဦးနေရကိုတတိပင်းစရာတစ်ခုရှိလို့ပါလေနေရညနေပြန်တဲ့အခါပန်းချန်တောင်းတော့ရောက်ရင်လူရန်က၃ယောက်နှောက်ရလိမ့်မယ်အဲ့ဒီခါကျရင်ကျွန်တော်ကဝင်ခဲ့မယ်သိလားညီကိုဒီသူ့ထုံဆက်အတိုင်းဦးကြောင်ကြောင်နေပြောသွားပြန်ပြီညနေကျရင်လူ၃ယောက်ကနှောက်ရလိမ့်မယ်ဆိုတာသူဘယ်လိုလုပ်ပြီးကြိုးသိမလဲပြီးတော့သူကဝင်ခဲ့ဦးမလဲတကယ်လေဒီတိုင်းဖြစ်လာသည်ညနေအပြန်ပန်းချန်တောင်းရောက်တော့ညီကိုတို့ရွယ်လူငယ်၃ယောက်ကသူ့ရှေ့ကပြည့်ရပြီးကာထားသည်ဖယ်သွားမလို့လဲငယ်သူတို့ပုံစံများကလူရန်ကနေလုံးဝမတူရုပ်ရည်တွေကတန်တန်မြတ်မြတ်တွေလူမိုင်းနဲ့တူအောင်ဗစက်ကြီးတွေကိုတမင်ရွက်ထားကြတာကြောက်စရာမကောင်းပဲရဲစရာဖြစ်နေ၏ရုပ်ရှင်မင်းသားရောင်ကသူ့ရုပ်ချော်ချော်လေးတွေကိုနှက်ခမ်းမွေးကြီးတက်ပြီးလူစိုးရိုးပေါ်အဖြစ်တရုပ်ဆောင်လိုဖြစ်နေသည်ထို့ကြောင့်နီနီယောင်ကမကြောက်ပဲပြုံးစစ်စစ်လုပ်နေသောအခါသူတို့ဘာလို့ရမှမသိဖြစ်သွား၏ထိုချိန်မှာညီကိုရောက်လာသည်ဟိုကသူကဟိုကောင်နေနေမျက်နှာချင်းဆိုင်မှာဝင်ရလိုက်ပြီတယ်လေတတိကောင်းကြပါလားကွာကြီးမိန်းကလေးတယောက်ကိုယောက်ျားလေး၃ယောက်ကဝိုင်းနှောက်ရှက်နေကြတာတယောက်ကငါတို့ဘာမှမနှောက်ရှက်ရသေးဘူးကွာဟုပြောသည်ညီကိုကမနှောက်ရှက်ရသေးလဲချကွာဆိုပြီးကိုကိုတစ်ပတ်လက်ပြီးခြေထောက်နဲ့လန်ကန်လိုက်သည်တဖက်မကောင်ကညီကိုခြေထောက်ကိုဖမ်းဆွဲလိုက်ရညီကိုအရှိန်လွန်ပြီးထောက်ထားသည့်ခြေထောက်ပါလို၍ဘိုင်းရည်နဲ့မှောက်လဲကြသွားသည်သူသည်အလေးအမြန်လူးလဲထားလိုက်ပြီးမင်းတို့ဘလို့ကောင်းနေလဲတကယ်မလောက်ကြည့်လို့ပြောထားတယ်မဟုတ်လားမင်းကဘာလို့ချက်ချင်းရောက်လာလဲငါတို့ကလက်ကိုဆွဲတော့မှမင်းဝင်လာရမှာမဟုတ်လားဟာမင်းတို့ကတကယ်အသားယူမှာတော်ပြီကွာမင်းတို့ကိုစီချက်ခါဆွဲမကြွေးတော့ဘူးဘယ်ရမလဲမင်းပဲဂရိပေးထားတာလူတို့ရောက်ဆောင်တာလွဲတာမဟုတ်ဘူးပါရီလည်းညောင်းနေပြီနီနီယောင်မရေပဲမနေနိုင်တော့တဲ့ဖြင့်ခတ်ထုတ်ထုတ်ထွက်လာပြီးခလန်းလန်းမှာတခိခိရဲမိသည်နောက်တော့ရှေ့မှလာနေတဲ့ဘေယာကျော်တဲ့ကလားကြီးကြီးနေတဲ့ဖြင့်မျက်နှာပိုးတက်လာရ၏ဖယ်တော်မမင်းမြုပ်နိုင်မှုဆိုတဲ့တိုက်တန်းနဲ့တင်မောကြီးနင်းမြုပ်ခဲ့ပြီဖယ်တော်မမပြုံနိုင်မှုဆိုတဲ့ဘာလင်တတိုင်းကြီးပြိုချခဲ့ရပြီဖယ်တော်မမရှုံးနိုင်မှုဆိုတဲ့မိုက်တိုင်စံတရားအလဲထိုးခံလိုက်ရပြီလက်တဆုပ်စာလောက်သာရှိပြီးအလွန်နူးညံ့ပျော်ပြောင်းတဲ့နီယောင်ရဲ့နှလုံးသားကတော့အခုထိတင်းမဆဲပါလားကွယ်ညီကိုဤနောက်ဆုံးစာပင်ဖြစ်သည်သူရဲ့သမျှစာတွေထဲမှာဒီစာကိုတော့အတီတန့်ဆုံးပဲဟုတတ်မှတ်ရမည်ဖြစ်၏သူ့ကဗျာလေးကမစိုးလာပါသူ့စရိုက်ကိုပေါ်လင်းစေသည်ဟုနီနီယောင်ထင်သည်ပေါ့ပေါ့ပါပါစကလုံးတွေတုံထတော်လဲအထိပယ်လေးနဲ့သည်အခုနောက်ပိုင်းတွင်ညီကိုသည်ပျော်စီပြက်စီစကားမျိုးပြောနေတော်လဲမျက်လုံးများကဆွေးရည်တန်းနေတတ်သည်နီနီယောင်သည်ညီကိုနှင့်စကားပြောရသည့်အတွက်စိတ်နှောက်ရှက်မဖြစ်မိချေညီကိုနှင့်မဆုံးသည့်ရံများမှာတော့ရှင်နေကဟာတလို့ဖြစ်နေမိ၏တင်နန်းတို့လာသည့်အခါတနေရာမှာညီကိုနှင့်စုံတွေ့ခြင်းသည့်ဆန္ဒတွေဖြစ်ပေါ်နေတတ်သည်မနေ့ကတော့တင်နန်းဆင်းပြီးအပြန်မှာညီကိုကသူနှင့်အတူရှောက်လာခဲ့သည်အေးတောက်ရအောင်ဆိုသောအခါနီနီယောင်မငင်းဆန်ပဲသဘောတူလိုက်သည်ညီကိုနှင့်အတူအေးဆိုင်ထိုင်သည့်အတွက်မှားသွားပြီဟုမမြင်မီတိတ်လိုက်ရောရာကြတော်မလားဟု၍လည်းနောင်တမရမီညီကိုသည်လူတစ်ဖက်သားအပေါ်အထူးသဖြင့်မိမိအပေါ်တင်ကြီးသောစိတ်ထားမရှိဟုယုံကြည်စွာသိနေ၏တစ်ခွပဲမဟုတ်လားဟိုညီကိုကပြောပြီးတစ်ခွရေတစ်ခွတန်မှုတစ်ခွမှသည်မိမိတစ်ခွရေကြိုက်တဲ့ကြောင့်သူစုံစမ်းထားတာကိုဟုနီနီယောင်ကျင့်သက်ဆောင်တည်း၏ညီကိုကတော့ဒါကိုကုန်မြူပဲပြောနေသေးသည်ဟဲ့ဟဲ့အခုလိုတစ်ခွပဲအမြင်မှလိုက်တာတစ်ဆယ်ပဲကုန်တော့တာပေါ့လေဘာတောင်းလဲမေးလို့နီနီယောင်ကထောပတ်တီပြောရည်လို့ပြောလိုက်ရင်20လောက်ထွက်တော့မှာတို့ကကိုကကူလာတောက်မယ်လို့ပြောမယ်စေကူထားတာနိုင်ငံသားဖြစ်ဖို့အထင်မကြီးသားပါနဲ့ကြည့်ကြည့်ပေးရပြီဘလောက်များကောင်းလို့လဲကိုစီကဖြစ်တာတွေရှိနေတာနဲ့ဟိုမှာရေးထားတာတွေ့လားစပါကလင်း15ချက်တည်းနေစားအလုပ်သမားတယောက်တော့ဝယ်တော့နိုင်တယ်အေးထမင်းမစားပဲနေနိုင်တယ်ဆိုရင်ပေါ့လေကြာကြာမထိုင်မိပါစေနဲ့ဟုနီနီယောင်သူ့ကိုယ်သူသတိပေးနေမိသည်တက်ခွရေကိုမြ мян ကောင်အောင်တောက်သည်အရေးထဲမှာတက်ခွရေကအလွန်အေးနေတဲ့ဖြင့်နာနာပြီးတောက်နေရသည်မြ мян ကုန်ချင်သူကနှောက်နေနေတော့မှညီကိုသူတန်မှုရဲ့လက်ချံရည်ကိုတချက်တည်းကွက်ခနဲမောချလိုက်သည်ပြီးတော့ရှက်အင်းကြီးအိတ်ထဲကစတဲ့ဆောင်ကိုထုတ်လိုက်သည်ဇပွဲပေါ်တင်ထားသောနီနီယောင်ကြီးလွယ်ကိုအသာဟာ၍ထိုးထည့်လိုက်သည်ဒီတခါနောက်ဆုံးနှောက်ရတာပါဟုပြောသည်ထို့ကြောင့်ဒီနေ့အဖြစ်တောင်းတော့မိမှန်သိတာနေသည်နီနီယောင်သည်ညီကိုအပေါ်တန်ရောစင်ကျွေးနေမိပြီးဖြစ်၏ချစ်ပါတယ်ဆိုသောအဖြစ်ကိုပေးဖို့အစင်းသိဖြစ်နေပြီမမေမြပြောသလိုမိန်းကလေးတယောက်ဆိုတာကိုကိုတတ်နိုင်သမျှတန်မိုးမြင့်တင်တက်ရတဲ့ဆိုသောစကားအရာအချိန်ဆွဲလိုက်ရင်ကောင်းမလား
အကြောင်းတစ်ခုခုပြပြီးရချင်းရွှေ့လိုက်ရကောင်းနေမလားညီကိုဆိုလိုသည့်ကောင်ကရှုံတာမဟုတ်ရှုံရတာမဟုတ်တော်ကြာဒါဆိုလည်းရပါတယ်ဆိုပြီးနောက်ကျောင်းပြန်လဲသွားရင်အိုးမိမိသည်ညီကိုအားလက်လွတ်မခံနိုင်အောင်ဖြစ်နေပါဘောလားဟုတွေးမိပြန်၏နီနီယောင်သည်ရတိပြက်ဆုံးဖြတ်နိုင်ခြင်းမရှိဘဲအိမ်မှထွက်လာခဲ့သည်အမြန်ကားပေါ်ရောက်လာသောအခါနောက်တစ်ပတ်လောက်ထက်ချင်းလိုက်ရင်ကောင်းမယ်ဟုတွေးသည်ကားပေါ်ကဆင်းပြီးလမ်းထဲချိုးဝင်သောအခါရှုပ်ပါတယ်မြမြအဖေပေးလိုက်တာအေးတာပဲဟုတွေးမိပြန်၏သူ့စိတ်ထဲတွင်ရုပ်ရှင်စကားကောင်းတကားကိုချိန်နေရလို့ခံစားရသည်စက်သိန်းခန်းကိုလည်းမြင်မြန်သိချင်းသည်စကားပြီးဆုံးသွားမှကိုလည်းစိုးရင်နေသည်လှေကားရေးရောက်သည့်အထိညီကို၏အရေးရောင်ကိုမမြင်ရတနေရာကဘွားကနေပေါ်လာမည်ဆိုတော့တည်နေသည်လှေကားပေါ်တက်လာခဲ့သည်တစစ်ချိုအကွေအနားရောက်တင်တော့ညီယောင်ဟုလန်းခေါ်တဲ့ကြားရသည်ညီကိုသည်အပြေးလွှာတက်လာနေသည်ညီနီယောင်ကတစစ်ချိုအကွေ၏ပြင်းကြီးခွက်လက်မှရင်နေသည်ညီကိုကလှေကားတစ်ထက်စာအနေတွင်ရလာ၏ကျွန်တော်စောင့်နေသည်ကျွန်တော်စောင့်နေသေးတယ်နောက်တော့အရန်စစ်လူကြလာလို့ညီညီမနေနိုင်တော့ဘူးဒါကြောင့်ပန်းချံတစ်ပတ်လမ်းလျှောက်နေတော့ညီယောင်ကဒီဘက်ကရောက်လာတာထင်တယ်ညီကို၏မျက်နှာသည်ထူးခြားစွာတီတီလေးနဲ့နေ၏ဒီနေ့ကျင်းတီအဖြေပေးပြီးတော့မှပဲဟုနီနီယောင်သူ့ကိုယ်သူနားလဲလိုက်သည်နီယောင်ဟုဆိုပြီးညီကိုကစကားဆမြည်ပြုံးမှနီနီယောင်တို့တင်တန်းမှာအတူတက်နေသောမိန်းကလေးတယောက်လှေကားမှတက်လာသည်တစ်ချက်ပြုံ၍နှုတ်ဆက်ပြီးနားလဲအလိုက်သည်စွာပင်ဆက်တက်သွား၏အခုလိုပင်နောက်ထပ်တက်လာမည်သူတွေရှိသည်သည့်ဖြင့်ညီကိုကပြောချင်စကားကိုမြန်မြန်ပြောမိဟုဆုံးဖြတ်လိုက်သည်နီယောင်ကျွန်တော်ကိုမချစ်နိုင်ဘူးမဟုတ်လား၏နီနီယောင်အံ့ဩသွားသည်အလိုဖြေရခက်သည့်မိကုံဖြစ်၏ချစ်တယ်မဟုတ်ဘူးလားလို့မေးလျင်ဆက်ကနေခေါင်းချင်းပြပြီးအပေါ်ထက်ပြေးတက်သွားလို့ရသည်အခုတော့ခေါင်းချင်းပြလျင်လည်းမချစ်ဘူးဆိုတာဟုတ်တယ်ဟုဆိုလို့ရကြမည်ခေါင်းရပြလျင်လည်းမိကုံကိုထက်ဆက်အတင်ပြူရကြမည်တကယ်တော့ညီကိုကိုယ်တိုင်ပင်လည်းသူ့ဘာသာဘာပြောလို့ဘယ်အိဒိဘယ်ရောက်နေမှမသိနီနီယောင်ကကြောင်ငင်းငင်းကြည့်နေသောအခါသူကဆက်၍ကျွန်တော်သိပါတယ်ကျွန်တော်လူပေါ်တော်တော်ပေါ်တန်တန်ကောင်မျိုးကိုနီယောင်ချစ်နိုင်မှုဆိုတာသိပါတယ်ကျွန်တော်ဘာကြောင့်နီယောင်ကိုချစ်မိမှန်းတော့မသိဘူးဘာပဲဖြစ်ဖြစ်နီယောင်နှကန်ပြားကမချစ်ဘူးလို့ပြောမယ့်စကားကိုကျွန်တော်မကြားရဘူးအဲ့ဒီစကားကြားရရင်ပြဿနာတက်ကုန်လိမ့်မယ်ဒါကြောင့်နီယောင်မပြောခင်ချိုးပြီးပြောရတာနီယောင်ကိုနှောက်ယှက်ခဲ့မိတာခွင့်လွတ်ပါကျွန်တော်နောက်ကိုဘယ်တော့မှမနှောက်ယှက်တော့ပါဘူးကျွန်တော်နောက်ဆက်လိုက်ဖို့နောက်ဆုံးလိုက်ဖို့ဆုံးဖြတ်ပြီးပါပြီနီနီယောင်ရင်ထဲမှာလှိုင်းလုံးတွေအလေးလိုက်ထလာတယ်လို့ပဲတို့ဒီမဟောမိခုံးမိုင်းတွေဖြစ်ချင်းဖြစ်မိ။ဘာပဲဖြစ်ဖြစ်အရှက်နဲ့ဒေါသကိုကိုသာပြုတည်ကြည့်။ဈေးမင်းစစ်စစ်ပြီးမှမဝယ်ပဲထွက်သွားခြင်းကိုခံရတော့ဈေးသက်တယောက်ဒီပြီးလျင်ဘလောက်ဒေါသဖြစ်ရတလဲ။အခုတော့ဈေးမင်း၍ဈေးစီရုံမဟုတ်။ချိန်တွေပြီးထုတ်ပို့ပြီးလက်ကမ်းမို့အသိဖြစ်နေတော့အခါမှမှနောက်ပြီးဒါဟာကုန်ပစ္စည်းတစ်ခုလည်းမဟုတ်။နောက်တစ်ချိန်ထက်ရောက်ရခြင်းတို့ဒီမဟောလွှဲပြောင်းခြင်းမပြုနိုင်တော့အရာ။တကယ်ဆိုရင်တက်မိုးဖြစ်လို့မရတော့ချိန်တွေတိုင်းကြွေမရတော့နီနီယောင်၏ရင်ထဲတွင်အတန်တိတ်ပောက်ကွဲမှုတွေဖြစ်သွား၏ပောက်ကွဲမှုကြောင့်ထွက်ပေါ်လာသောအလင်းရောင်ကတော့မျက်လုံးထဲမှဝင်းငနေလက်ခနဲနီနီယောင်သည်လက်သီးကိုကျွတ်ကျစ်ပအောင်ဆုပ်ပြီးညီကို၏မျက်နှာစီသို့ပါရိုက်ခြင်းမဟုတ်လက်သီးနှင့်ထိုးပြစ်လိုက်ခြင်းဖြစ်၏ညီကိုသည်တန်တန်းလက်ရံကိုကင်ထားသောကြောင့်သာလဲကျမတော်ခြင်းဖြစ်သည်သူသည်နာကျင်ဟန်ထက်အံ့ဩဟန်ဖြင့်ချိန်နေသည်ပါးကိုပုတ်တက်ခြင်းလည်းမပြုနီနီယောင်ကိုယ်တိုင်လည်းသူ့ကိုယ်သူအံ့အားသင့်နေမိသည်ညီကိုကကျွန်တော်တောင်းပန်ပါတယ်နီယောင်ဒီလောက်ဒေါသဖြစ်သွားမယ်လို့မထင်မိဘူးကျွန်တော်ဘာကြောင့်ဒီလိုပြောလိုက်မိမှန်းမသိဘူးကျွန်တော်ကြောက်နေတယ်နီယောင်ချစ်ကိုပိုင်ဆိုင်ခွင့်မရမှာကြောက်နေတယ်ကျွန်တော်ကိုခွင့်လို့ပါနီနီယောင်နှုတ်ဆက်မနေနိုင်တော့တို့ကိုစိတ်ဆိုးသွားလား तू တို့ဘာကိုပြန်ရိုက်ပါနီနီယောင်ကပါးကိုရှေ့တိုးပေးသည်ညီကိုကမရရပါဘူးနီယောင်ကျွန်တော်ကယောက်ျားပါယောက်ျားတယောက်နေနဲ့ဘာမှမလုပ်ဘဲနဲ့တော့မိန်းကလေးတယောက်ပေါ်အလိုလိုအနိုင်ရပြီသားပါဒါကမှထပ်ပြီးပါရရအောင်မယ်ဆိုရင်ဘယ်တရားပါမလဲသူမရိုက်ဘူးဆိုရင်တို့ဘားကိုတို့ပြန်ရိုက်ပြီးအပြစ်ပေးပါမယ်နီနီယောင်ဆုတ်ထားတဲ့လက်ကိုဖြေးလိုက်သည်လောက်ပါနေနီယောင်ရဲ့ဆိုပြီးညီကိုကနီနီယောင်လက်ကိုဆုတ်ကင်ထားလိုက်၏နီနီယောင်ကရုံးဖဲ့ခြင်းမပြုညီကိုကပင်လက်ကိုလွှတ်ပေးလိုက်ပြီးဒီမှနီယောင်ပါဆိုတာရိုက်ဖို့ထားတာမဟုတ်ပါဘူးပြဟုပြောပြီးလှေကားမှစဉ်းစားသည်နီနီယောင်သည်သူ့ကြောကိုငေးချင်ရင်ကြံခဲ့သည်အခုမှပင်မျက်ရည်ဝဲနေကြောင်းနီနီယောင်သတိထားမိသည်ညီကိုသည်လမ်းပေါ်ရောက်တော့ဗစက်ထဲမှသွေးစောင်းများကိုထွေးထုတ်မိပြူပြီးမှမထွေးတော့ပဲမျိုးချလိုက်၏သွေးတို့သည်ချုံမင်းသည်ဟုတခါမှမကြားခဲ့ဘူးကြီး
မိကလေးလက်သေးပေမဲ့တော်တော်ပြင်းသားပဲဟုသူတွေးသည်။နာကျင်ချင်းဆိုတာအရသာတစ်ခုပဲဟုအခုနေခါမှပြောရင်ညီကိုယူသွားပြီဟုစိုးဝဲရာရှိ၏။သူသည်လမ်းလျှောက်နေရာမှတန့်ငနေရလိုက်သည်။မျက်မှောင်ကုပ်၍တွေးသည်။ထို့နောက်အာဘာတရားပြုံးလိုက်၏။မှန်သည်။သူသည်နင်းနီယောင်၏အချစ်ကိုရရှိခဲ့ပေသည်။ကောင်းလေးတယောက်ကများညီနောက်ကလိုင်းနောက်ရှက်ပြီဆိုရင်ခတ်တတ်တက်ကလေးသာရှောက်လိုက်တောင်းတန်ယုံဆိုရင်စက်မလိုက်ရတော့ဘူးအေးခတ်တတ်တက်ရှောက်တယ်ဆိုတဲ့နေရာမှာလဲအိမ်နေပြက်လိုက်ရအောင်မမြင်စင်းနဲ့ပေါ့အေးဘယ်နှချိန်မြောက်မှမတိတော့တော့ဩဟာရကိုမမီမြားကပို့ချနေသည်လူကြီးတွေဟာဒီလိုပဲလားမသိတို့ဒီမဟုတ်အပျော်ကြီးတွေကဒီလိုပဲလားမသိစကားတခေါ်အကြောင်းအရာတခုကိုထက်ခါထက်ခါပြောတတ်သည်အလင်းသိရင်အခါတိုင်းကြုံတဲ့ခါတိုင်းပြောတတ်သည်တခါတလေကြတော့ဘာမဆိုင်ညာမဆိုင်ချုပ်တရတတိယ၍ပြောသည်သူတို့သည်ပြောပြီးသားစကားကိုမိမိသွားတတ်သလားမသိပြောထားမှသိတော့လေမိသတိပြုဆိုတာမျိုးထက်ကထက်ကပြောမှတန်ခါကြမည်ဟုယူဆတာမျိုးလည်းဖြစ်ချင်းဖြစ်နိုင်သည်တိတိကြီးနဲ့မပြောရမနေနိုင်သောကြောင့်လည်းဖြစ်ကောင်းဖြစ်နိုင်သည်မိမိများသည်ကောင်းလေးတယောက်ကလိုင်းနောက်ရွှက်လျင်အစချီသောသင်္ကန်းစာကိုမကြခဏပို့ချတတ်၏အရင်ကတော့အင်းလိုက်ပြီးခေါင်းညိတ်နေလိုက်၏အခုကျတော့မင်းမင်းများဤပို့ချချက်ကိုနားထောင်ရင်းရဲကြလာသည်အခုနေခါမှာကောင်းလေးတယောက်ကလိုင်းတောင်ရှက်သည်ဆိုသောအစင်တက်အများကြီးကြော်လွန်လာပြီဖြစ်ကြောင်းမင်းမင်းများမသိကောင်းလေးတယောက်ဤအချစ်ကိုလက်ခံပြီးလျှင်ဘလို့နေထိုင်ရမည်ဆိုသောဤယာမသားလျေနီနီရောက်အတွက်အရေးကြီးနေပြီတို့ရတွင်ဒါကိုတော့မင်းမင်းများတင်ကြမပေးနိုင်မိမိများမှာဒီလိုအတွေ့အကြုံမျိုးလုံးဝမရှိတကယ်လို့သူကဆက်လိုက်လာမယ်ဆိုရင်အနီးနားမှာရှိတဲ့ဆိုင်ဆိုင်ထဲဝင်ပြီးပစ္စည်းတွေရှောက်ကြည့်နေလိုက်မိမိများကခရီးသည်များလိုက်နာရန်စီကန်းဆိုပြီးလမ်းစီကန်းတွေလိုတတ်သမှတ်တဲ့အတေးကြာရွပြနေ၏မိမိများတို့ကလည်းဒီလိုပဲကြင့်တုံတာပဲလာရင်ဟိုနီနီယောင်ကမေးလိုက်သည်တမင်တိတိချင်းနဲ့မင်းချင်းဖြစ်၏မိမိများဤပို့ချချက်များသူ့ဘာသာစေကူထားသော theory များသာဖြစ်ကြောင်းနီနီယောင်တိနေ၏မိမိများကအလူတော့ကျို့တို့တုံးကဒီလိုပဲဟုတ်ပါမလဲမိမိများတို့ငငယ်ကညီတို့လိုလမ်းပေါ်မှာလက်ရလက်ရသွားနေရမဟုတ်ဘူးအရေးတကြီးကိစ္စကြီးငယ်မှရှီမာအပြန့်ထွက်တာထွက်ရင်လည်းအိမ်ကကနေဘသူကောင်သားကလာနောက်ရှက်နိုင်ပါလဲဒါဆိုနီယောင်ကိုလည်းကားတစ်စီးလောက်ဝယ်ပေးထားပါလားအေးအဲ့ဒီကိစ္စမကြခဏစဉ်းစားမိသေးတယ်ဘန်ငွေစုစာအုပ်ထဲကငွေတွေထုတ်ပြီးကားလေးတစ်စီးဝယ်ဖို့ဒါပေမဲ့ကားဝယ်ရင် driver ငှားရတော့မယ်အသက်ကြီးကြီးငှားပြန်တော့လည်းမကောင်းငယ်ပြန်တော့လည်းမကောင်းအသက်ကြီးတော့မိမိများနဲ့အဖော်ရတာပေါ့ဟုစားလိုက်ချင်တော့လည်းမပြောရင်ထို့ကြောင့်နီနီယောင်ပါသားမောင်းမှာပေါ့အမလီမလောက်ပါနဲ့အေးညီကနဲ့ထွက်သွားပြီဆိုတာနဲ့ကြုံစိတ်ဖြောင်ဖြောင်နေနိုင်မအောင်မဟုတ်ဘူးနောက်ပြီးမိန်းကလေးတွေကောင်းမောင်းတာတခုဆဲလေးတောက်တာတခုငါလုံးဝကြည့်လို့မရဘူးဒါဆိုရင်လည်းဆိုင်ကယ်ဝယ်ပေးပါလားမိမိများအလိုလေးလေညီတာဆိုင်ကဝယ်စည်းလို့တော့ကြုံမြင်မြန်အသက်ထွက်မှာမိမိမြမအလန့်တကြားမျက်လုံးမျက်စံပြူနေ၏နီနီယောင်ရဲလိုက်သည်အလကားပြောတာပေါ့နီယောင်ကဆိုင်ကဆိုတိတ်မုံတာကိုရိုင်းစည်းမှုမပြောနဲ့နောက်ကထိုင်လဲဖို့တော့စိတ်မကူဘူးမိမိမြသည်သူ့စကားနဲ့သူမို့ဟုတ်ပါတော့ကောင်းမဟုပြောလိုက်ရသည်နီနီယောင်ကဒေါက်တာအောင်ပင်နဲ့တော့နီးစံအောင်လို့ကိုမစိုးစားနဲ့တော့ဟုတဲဝါရီပြောလိုက်ခြင်းပင်ဖြစ်၏မိမိများကလည်းဒါကိုသဘောပေါက်သည်ရုတ်တရက်ပြန်၍ထိုးစစ်စင်သည်ဒါနဲ့စကားမဆက်တမိမာရည်စားစနာရှိနေပြီလားအရင်ကဆိုဒီလိုမေးလျင်အိမ်နေမပြတ်ပြန်ပြေးနိုင်ခဲ့၏အခုတော့ကို့အကြောင်းနဲ့ကိုမတစ်ချက်ငန့်ငနေဖြစ်သွားသေးသည်မိမိများမရိပ်မိခင်ပြန်ထိန်လိုက်နိုင်၍တော်သေးသည်ပေါ့ပေါ့ရှာရှာဘယ်ကလာရှိရမလဲဒါမျိုးတွေစိတ်ကုန်လို့လုံးဝစိတ်မကူနေအောင်ကမိမိများလို့အပြိုးကြီးပဲလုံးမအေးဘွေချိကြသေးတာပေါ့ငါလိုပဲဖြစ်မလားညီမေလန်းစင်မဲလိုက်မလားဆိုတာပြောတာပြောနေတော့လေအခုလောလောဆယ်မှာတော့နီနီယောင်အပြိုကြီးလုံးပြီဆိုတာကိုသူကျင်းနေတော့ပုံရည်ထို့နောက်အင်းအိမ်တော်ပြုတယ်ဆိုတာကိုရုကကိုရှာတာပဲတမီးရဲ့ဟုစကားစသည်လူကြီးတွေမှာဝါသနာတစ်ခုရှိသည်သူတို့ပြောတာဟုတ်ပါတယ်မမတယ်ဟုဝန်ခံထောက်ခံနေတာတော့မကျင်းနေသည်ဟုတ်တယ်ဆိုတာဟုတ်မှန်ကြောင့်ထပ်ပြီးရှင်းပြခြင်းတတ်သည်ဆက်နာထောင်နေလျင်နိုင်ဝဲလောက်ကြာသွားနိုင်သည်ထို့ကြောင့်ဟောအခုမှသတိရတယ်ဒ
ီနေ့ဆရာမကဆော့ဆော့လာရမယ်ပြောထားတယ်ဖော်မယ်လို့လဲစင်ဗီဒီယိုခွေပြမယ်တယ်ဟိုစကားဆက်ပြလိုက်ရသည်ဒါတော့အင်းဒီတနေ့လဲတက်လာကြည့်ရလားဆိုလို့သာလွတ်လိုက်ရတာညီထွက်သွားတာနဲ့စိတ်ပူနေရရပဲပြန်ရှင်းနေရင်စကားကြောထက်ရှင်နေပြီဆိုတဲ့ပြင်သမီးကိုစိတ်ချတာမှမမေ့မြရဲ့ညီအောင်ကဘယ်တော့မှမမေ့မြစိတ်စင်ရအောင်မလုပ်ဘူးဟုပြောပြီးချထွက်ခဲ့ရသည်ရေတက်တက်ချိုးပြီးအဝိဇ္ဇာမြင်မြင်လဲသည်ခါတိုင်းဝိဇ္ဇာဖြစ်စင်နေကြအတိုင်းထက်ပိုကဲမတော့အောင်တတိထားရ၏ဒုံမောလျင်မမေ့မြမတင်ငါဖြစ်နိုင်သည်ဒီနေ့နည်းနည်းစောင်းလာခဲ့ပါဟုညီကိုကမှသည်တင်းနှံမစခင်အေးအေးဆိုင်လေးပါလေထိုင်ပြီးစကားပြောရအောင်ဟုဆိုသည်တစ်ခွပဲမဟုတ်လားဟူညီကိုကမေးသည်တို့တစ်ခွအမြဲတောက်ထားဘလို့လုပ်သည်လဲမေးချင်နေရကြပြီဖြစ်သောမေးခွန်းကိုအခုမှမေးရသည်သိရပေါ်နေရောက်တငယ်ချင်းနေနဲ့အေးတောက်တဲ့အခါကြည့်ထားတာပေါ်ကြည့်အောင်လည်းဘလို့လုပ်သည်လဲအရာကိုကြည့်တာပေါ်ဖြော်ရည်ထဲမှာအစိမ့်ရံကတစ်ခွတစ်မျိုးပဲရှိရအောင်ခရင်ဆိုတာဆိုရင်အစိမ့်ပဲကရင်ဆိုတာကလူမမာတွေပဲတောက်လိုက်ရှိတာလေပြီးတော့ကရင်ဆိုတာဆိုရင်ပလင်းမှာတွေ့ရမှာပေါ့သူကတော့တန်ဘူးကြိုက်တယ်မဟုတ်လားကြိုက်လာတယ်ရဲ့လို့လည်းမဟုတ်ပါဘူးဟိုတခါထိုင်တော့ကတန်ဘူးလောက်တောက်တာပဲအဲ့ဒီတုန်းကဆေးလူရှာနေလို့ဘာမှတောက်မိမှန်းတော့မသိလိုက်ဘူးဟုပြောပြီးတစ်ခွတ်တစ်ခွတ်ရေခဲကြီးတစ်ခွတ်မာလိုက်သည်နီနီယောင်ကဟင်ဘာမှမတောက်ဘူးလားရေခဲကြီးပဲတောက်မယ်ဘာဖြစ်လို့လဲဩသူကကော်ဖီတို့လပိတို့မှကြိုက်တာတည်းနဲ့ဘာရမို့ပါဘူးအပူပဲဖြစ်ဖြစ်အေးအေးပဲဖြစ်ဖြစ်ကြုံလို့တောက်လိုက်တာပါပဲဒါဆိုတကူကူတောက်ပါလားတောက်တော့တောက်ချင်တယ်ပတ်စံသိမ့်မပါလို့အိုးဒါများညီကုံနောက်နေတာလားထင်မိသေးသည်သူပုံစံကနောက်နေတယ်လို့မဟုတ်ထို့ကြောင့်နီနီယောင်ကတို့မှပတ်စံပါပါတယ်တောက်ချင်တာတောက်လေတို့ပေးမှာပေါ့ညီကိုကဟန်ဆောင်မနေပဲတစ်ခွတ်တစ်ခွတ်ထမသည်နောက်တစ်ခါကိုယ်ဝယ်တိုက်ပါမယ်ဒီနေ့မနေ့ဖဖစီကပတ်စံတောင်းမလို့ဟာအဖိုးကြီးဒေါ်ပွားနေရနဲ့မတောင်းရတော့ဘူးတငယ်ချင်းနဲ့စီချေဖို့ကလည်းနေအောင်နဲ့ချိန်ထားပြီးမမီမဆိုးလို့အမြန်ထွက်လာတာနဲ့သူ့အဖေကသူ့ကိုဒေါခတ်နေရလားအစ်စ်ပေါ်ဒီမနေ့ကိုဖြော်တဲ့ကော်ဖီကခါသွားလို့တယ်သူကကော်ဖီတောင်မဖြော်တတ်ဘူးလားဖြော်တတ်ပါတယ်ခါတိုင်းလည်းဖြော်နေကြပဲဒီမနေ့တော့နေအောင်နဲ့တွေ့ရင်ဘာပြောရမလဲစဉ်းစားရင်အတွေးလွန်သွားတာနဲ့ကော်ဖီမောဘယ်နဲ့ဆုံးထဲလိုက်မိမှမသိဘူးနီနီယောင်ကရှယ်သည်တစ်ခွက်ရေတငုံငုံတောက်ပြီးသူတို့မိကမဖြော်လားကို့မှာအမေမရှိတော့ပဲဟုတ် sorry နော်ပြေးဆောင်ရှိပါဦးကို့မိကကိုငငယ်လေးကလေးကဆုံးသွားတာဖေဖေကနောက်ရင်တော့မပြူပဲကို့ကိုကျွေးမွေးဆောက်ရှောက်လာခဲ့တာအခုထိပဲအခုကိုတို့အိမ်မှာတားဖားနေရပဲရှိတယ်စားရေးတောင်ရကြတော့ညီကိုကတစ်ခွက်ရေကိုတချိုက်ထဲမောချသည်တဝက်လောက်ကြမှာရုတ်တရက်ရက်လိုက်ပြီးဖန်ခွက်ပြန်ချသည်ကြုံတယ်လို့ပဲတခါတလေထမင်းကြိုက်မှစားတယ်ညီငွေလာတဲ့အခါကျတော့လေကို့စီစဉ်တဲ့ကိုအပြင်မှာကြိုက်တာဝယ်စားလိုက်ကြတာပဲထမင်းချက်တဲ့သူတယောက်လောက်ငားလိုက်ပါလားစိတ်ချရတဲ့လူကရှာဖို့မလွယ်ဘူးစားရတော့ရတာကတိလင်းနာနိုင်မှာပေါ့ဒါကြောင့်ကိုကအိရှိမတရားအမြန်ရှာနေတာနီနီယောင်ကရှက်ပြုံပြုံပြီးမျက်စောင်းတစ်ချက်ထိုးသည်ကဲပါကော်ဖီပြော်တာပြောပါဦးမနေ့အိယာကအရင်နိုးတဲ့လူကကော်ဖီပြောရတယ်။ဟေးဟေးဒါပေမဲ့အမြင်တဲ့လူလို့အဖေကအရင်နိုးတာကြီးပါပဲ။ဒီနေ့မနေ့ကျမှကိုကအစောကြီးနိုးပြီးစိတ်ကလည်းနေရောက်စီရောက်နေတော့ကော်ဖီကခါသွားရော။ဒါနဲ့အဖိုးကြီးဒေါခန်တော်တာပေါ့။သူ့ကိုနှလုံးရောဂါဖြစ်ပြီးမြင်မြန်တရားလောက်ထားလာဖာလားပေါ့လေ။သူ့ဖေကဒေါသကြီးတက်လာရင်စိတ်ဖြောက်လူဖြောက်စိတ်တို့လိုပဲပြောရမှာပဲ။တခုရှိတာကတခြားလူတွေနဲ့ဆိုရင်တော့တိတ်စိတ်မထိုးပါဘူးကိုနဲ့ကြမှာဟင်ဘယ်လိုဟုတ်တယ်ကို့ဆိုရင်အဖေကအမြဲလိုလိုအပြည့်ရှာပြီးစူပူကိုစဉ်းစားနေရပဲဟဲ့ဒီသားဘာနှစ်ယောက်တည်းရှိတာလေအင်းလေဒီသားဘာနှစ်ယောက်တည်းမို့လို့ဒီလိုဖြစ်နေတာပေါ့ဖေဖေကကို့ကိုတိတ်ချစ်တယ်နောက်အိမ်တော်မပြူပဲနေတာပဲကြည်တော်လေဖေဖေဟာကို့ကိုတိတ်ကောင်းစေချင်တာဒီတော့ကို့ပေါ်မှာအမြဲအားမလို့အားမရစိတ်တိုင်းမကြဖြစ်နေတယ်ကိုကလည်းနေအောင်တည်တဲ့အတိုင်းပဲခပ်ပေါ်ပေါ်ကောင်မဟုတ်လားဒါနဲ့ပဲတပူပူတဆူဆူဖြစ်နေတာပေါ့ပျော်စရာတော့အကောင်းသားပဲသူ့ဖေဆူတာကိုနားရကောင်းမသိပဲပျော်စရာဟုသဘောထားနေတာဖြစ်နိုင်သည်ဟုနီနီအောင်တွေးသည်ညီကိုသည်စိတ်မှစိုးရရလားမသိဖေဖေကကို့ကိုခဏခဏပြောတာရှိတယ်
မင်းတို့ကောင်မျိုးဘယ်ကောင်မလေးမှစိုက်မှာမဟုတ်ဘူးတဲ့ကို့ကိုစိုက်တဲ့သူရှိတယ်ဆိုတာတနေ့ကြမှာဖဖေကိုကြွားရအောင်မယ်နေရကုန်သားမြင်လျင်ဖဖေအယံအောင်သွားမှာပဲအခုတော့မပြောပါနဲ့ဦးနော်ရှက်စရာကြီးမပြောသေးပါဘူးအခုလော်လော်ဆယ်လဲပြောလို့မဖြစ်သေးဘူးတော်ကြာအလုံးလို့ကိုတော့စိတ်မကူသေးဘူးမိမလူချင်းရမလားဆိုပြီးပွဲမှာဆိုရတယ်ညီကိုဒီတဝက်ကြံနေတော့အေးဖန်ခွက်ကိုယူ၍တချိုက်ထဲနဲ့အပြတ်ရှင်းလိုက်သည်ပြီးမှနီယောင်ထမင်းချစ်တလားချစ်တဲ့ဆိုရင်တော့ပဲအလေးချင်တော့တိတ်မရှိဘူးအိမ်မှာမီးဖို့တယ်ဝင်မကူရအောင်လားဟင်အင်းမင်းမများကကုရာမကြိုက်ဘူးဒါပေမဲ့တို့ကတော့အတင်းဝင်ကူတာပဲတခါတလေမင်းမများအလေးကြရင်ကို့ဘာသာဝင်ချက်ကြည့်ရဲကို့အမေကိုမင်းမများလို့နာမည်တက်တာနီယောင်တယောက်ပဲတွေ့ဘူးသေးတယ်မင်းမများကအမေမဟုတ်ဘူးကြီးတော်လေအမေကမရှိတော့ဘူးအဖေရောအဖေလည်းမရှိတော့ဘူးဒါကြောင့်မမီများကပဲတို့ကိုပြုစုဆောင်ရှောက်လာခဲ့ရတာအဲ့ဒီမမီများကဟိုတင်ယောက်ျားမရှိဘူးလားမရှိဘူးအပြိုကြီးလေဒါဆိုရင်တော့နေ့တန်ရုံစင်ကြောင့်ငါအိမ်တော်မပြုတ်ပဲတသက်လုံးနေလာခဲ့တာဆိုပြီးခဏခဏဂုံယူပြောမှပဲနော်ဖေဖေလိုပေါ့အဲ့လိုတော့မပြောပါဘူးတသက်လုံးကျွေးမွေးပြုစုလာခဲ့ရတာဆိုတော့ပြောတာပေါ့အိမ်တော်မပြုတ်တာကတော့သူ့ကိုယ်တိုင်ကမပြုတ်ခြင်းလို့မပြုတ်တာပါအေးဒါဆိုအတော်ပဲဘာလဲကိုဖေဖေကလည်းမိမမရှိဘူး။နေရမမေများကလည်းအပြိုကြီး။သူတို့နှစ်ယောက်ကိုပြေးလဲအောင်အောင်သွဲပေးနိုင်တော့ကိုရိုကိစ္စပြေးလဲသွားနိုင်တယ်။ဘောက်ကရပြောတော့မေမေများကသူ့ကိုအိမ်တော်ပြုဖို့တိုက်တွန်းမှုမပြောနဲ့။ဒိုးနဲ့သူနဲ့ကိစ္စတိသွားရင်တော့ဘလို့သဘောထားမယ်မသိသေးဘူး။ဘာလဲ။မေမေများကနေရကိုသူ့လိုပဲအပြိုကြီးလှုပ်စီခြင်းလို့လား။အဲ့လိုတော့မဟုတ်ပါဘူး။အပြိုကြီးတွေစိတ်သဘောကခံမရခက်တယ်လေ။အခုတမျိုးတော်ကြတမျိုးဖြစ်တတ်တာ။သူတို့ကျင်နေတဲ့သူကြတော့ဘာကြီးဖြစ်နေနေသဘောကျခြင်းကြနေတတာအပြိုကြီးတွေကပေါရတင်ရခက်တယ်ဒါပေမဲ့သူတို့အကြိုက်လိုက်ပြောပြီးပေါန့်တဲ့ရင်တော့လွယ်ပါတယ်အင်းကိုကပေါန့်တဲ့တင်တတ်လိမ့်မယ်လို့ထင်ပါတယ်ကြည့်လေနီယောင်ကချစ်ပေပေကောင်မလေးကိုတော့ရအောင်ပေါန့်တတ်သေးတာပဲဒီနီယောင်ကပြုံး၍ဖြစ်နိုင်ပါတယ်ဟုပြောသည်ညီကိုကမင်းမင်းဆိုတာဘလို့ပြုံမျိုးဖြစ်လိမ့်မည်စိတ်ကူးနေကြည်အပြိုကြီးဆိုတော့အယွတ်တင်မည်တရရတန်ရှင်းစွာနေတတ်မည်ခက်ခက်ချောချောကြီးဖြစ်နိုင်သည်ဟုတွေး၏နေနီယောင်ကလည်းညီကိုအဖေကြီးပုံတန်းကိုစိတ်ထဲကပုံဖော်ကြည့်သည်ညီကိုဤရုပ်ကိုအသက်ကြီးကြီးလိုက်သည်ပြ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 ပေါ်မလားညီကိုနှင့်တူသောအဖိုးကြီးတစ်ယောက်ဆိုလျင်လူဖြောင်းစိတ်တို့ပုံမျိုးမဟုတ်ဘဲပျောက်ချောချောလူကြီးတစ်ယောက်လိုဖြစ်နေ၏နောက်တော့ရုပ်ရှင်တွေကဥဆော့လွင်လိုနေမှာပဲဟုယာယီသတ်မှတ်ထားလိုက်ရသည်ကျန်တော်တောက်တန်ရှိအသက်ဆောက်လုပ်ထားသောအေးအေးတိုက်သည်ခိမိပုံစံအဆအဦးတစ်ခုဖြစ်၏အတော်တက်တက်ရရတာတာနာနာရှိပါပဲဟုညီကိုတွေးမိသည်အရင်ဆေးရုံကြီးရှိခြေသေးတိုက်ဟောင်းကတော့တော်တော်စိတ်ပြတ်ဖို့ကောင်းသည်အဆအဦးကဟောင်းနှံပြီးတက်တက်ရှင်းရှင်းလည်းမရှိလားအခုကြံတော်အေးအေးတိုက်ကတော့အာသူဘရှုခမ်းမှလည်းရှိသည်ကြည်ကြည်ပြတ်ပြတ်ရှိ၍ဘေးနှက်ဘက်ကိုဟင်းလင်းဖွင့်ထားသဖြင့်အလေးအောင်ကောင်းစွာရပြီးလေဝင်လေထက်လည်းကောင်းသည်ရှေ့ပိုင်းမှာအလောင်းကိုတာတာနာနာပြင်ဆင်နိုင်သည်ပန်းခွေတင်မှုချိတ်ဖို့စင်တွေရှိသဖြင့်ခိုင်ခိုင်နာနာရှိသည်တည်ဆုံးပြီးသူအဖို့တော့ဘလို့ပဲဖြစ်ဖြစ်မထူကြတော့လဲမတည်ရသေးသူအတွက်မူတနေ့ကိုသေးသောအခါဒီလိုအိမ်နေရရလေးဖြစ်နိုင်မည်ကိုကြိုသိရသောကြောင့်အတော်အတန်စိတ်အေးရဝယ်ရှိသည်ဟုစဉ်းစားနေမိ၏တည်ဆုံးသူမှာဦးလောက်ကိုဤမေဆွေဖြစ်သည်ထိုသူဤတာမှာလည်းညီကိုနှင့်ကြောင်းနေပဲဖြစ်၍တာဘာနှစ်ယောက်စလုံးအတူပါလာပို့ကြခြင်းပင်တည်ဆုံးသူသည်အရာရှိကြီးတစ်ဦးဖြစ်သဖြင့်ပို့ဆောင်သူအတော်များသည်သားသမီးတွေလည်းများ၍အလောင်းဘေးမှဝိုင်း၍အော်ဟစ်ငိုကြွေးမြည်တမ်းကြသည့်အတန်များလည်းစုညံနေ၏တော်တော်စီတာပဲကွာဟုဦးလောက်ကိုကပြောသည်သူတို့သားဘာနှစ်ယောက်သည်အတူပါရှင်များကိုနှုတ်ဆက်ပြီးနောင်နာခတ်ကြကြကလထိုင်များမှထိုင်နေကြခြင်းဖြစ်၏ရှေးပိုင်းမှပြင်ဆင်ထားတဲ့အလောင်းဘေးမှဝိုင်းအောင်နေကြသည့်လူပရိသတ်ကိုကြည့်ပြီးဦးလောက်ကိုကပြောခြင်းဖြစ်သည်ညီကိုသည်ခေါင်းဆက်ပြပြီးခဏတွင်နေရမှာကျွန်တော်စိတ်မကောင်းဘူးဖေဟုပြောလိုက်သည်ဘာလို့စိတ်မကောင်းတာလဲကွာဩအဖေဆုံးတဲ့အခါကျရင်ကောဒီလိုစီကားပါမလားလို့တွေးမိလို့ပါဘာကွာဦးလောက်ကိုသည်ခောက်ကလထိုင်တွင်ကြောမိထိုင်နေရမှာငောက်ခနဲဖြစ်သွားသည်ညီကိုကိုမျက်လုံးပြူကြည့်သည်ညီကိုကတော့ခက်အေးအေးပင်ဟုတ်တယ်လေအခုဒီအာသဝစီရဲဆိုတာကသားသမီးတွေများလို့ဖေကအထူးသဖြင့်သမီးတွေပါလို့ပေါ့မ
မင်းကလေးဆိုတော့အော်ချင်းဖြစ်ချင်းငိုကြတယ်လေအဖေလည်းကြတော့ငိုမဲ့သူရှိမှာမဟုတ်ဘူးမိမလည်းမရှိတားကလည်းတယောက်တည်းယောက်ျားလေးဆိုတော့အော်ဟစ်ငိုဖို့ကလည်းမသိတော့ဘူးဆိုတော့၆ခွက်ကကြီးနေမှာပဲနော်ငါလက်ခွေးတွေးပြန်ရှာလို့ကွာဥလာကခက်ဆက်ဆက်ပြောသည်ဒါမှမပူပါနဲ့အဖေကျွန်တော်ကအဲ့ဒီချိန်လောက်ဆိုမိမရနေလောက်ပြီအဖေချွေးမကအောင်းငိုပါလိမ့်မယ်မင်းပြောသလိုဆိုငါမသားစီကအောင်ငါလဲမိမတယောက်ယူရမလို့ဖြစ်နေပြီဖေဖေမိမကတော့ငိုတော့ငိုပါလိမ့်မယ်မြေကြီးတော့ထွက်မှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ဖေဖေမရှိရင်သူဖေဖေပစ္စည်းတွေရတော့မှာပဲဆိုပြီးကျဲဝမ်းတာနေမှာ우တော်စမ်းပါကွာပောက်ကြရတွေရှေးပိုင်းစီမှာပွက်ခနဲတစ်ချက်ဆူသွားပြန်သည်အလောင်းကိုအခေါင်းသွင်းနေကြခြင်းဖြစ်သည်နောက်ဆုံးကတော့ကြပြီးနောက်လဲပေါ်တင်၍တွန်းသွားကြသည်သူတို့သားဖာလဲလူအုံနဲ့အတူတင်းကျုပ်ဆက်ရှိရာသို့လိုက်သွား၏ခေါင်းကိုဆက်ထဲသို့ယူသွားသောအခါပွက်ပွက်ညံသွား၏ကျွန်တော်တော့မီးသင်းညိုတာမကြိုက်ဘူးတည်တဲ့လူကဘာမှမသိတော့ပေမဲ့မီးရှို့ရဆိုတာကြီးကအော်ဂလီဆန်ရာကြက်တိထစရာကောင်းတယ်ကူသွင်းတာပဲကောင်းပါတယ်အဖေထင်နေတော့ဟာဟိတ်ကောင်တော့ကွာတော့ကွာအဖေကဟောက်လိုက်ဤအိမ်မှာလူသားဘာနှစ်ယောက်တည်းရှိနေခြင်းလျင်စူလိုက်ပူလိုက်ဖြစ်ချင်းဒီတော့လူကြားထဲမှာမို့အဖေအောင့်ဤနေရသည်ဖက်စကားပေါ်ပြန်တက်ပြီးလူစုံအောင်စောင့်နေကြတော့ညီကိုကအဖေကိုအကဲခတ်ကြည့်သည်ဦးလက်ကိုသည်အုတ်ကုံများကိုငေးကြည့်နေရင်းမျက်နှာခက်ပြက်ပြက်ဖြစ်နေဤသူအဆလွန်သွားကြောင်းသိသည်ဖြင့်ညီကိုကအလကားပါဖေဟာဖေဖေနောက်ထပ်အနှစ်30လောက်တော့ဘာမှမဖြစ်နိုင်သေးပါဘူးဆိုမှဦးလောက်ကိုစိတ်သက်သာရာရှာသွားပြီအေးပေါ့ကွာအေးလောက်ဆိုရင်တော့ငါလည်းမြေးတွေပါရရပြီးစီစီကာကာဖြစ်နိုင်တာပေါ့ထိုချိန်ကျရင်တော့ဒီတင်ကြိုင်ရှိချင်မှရှိတော့မယ်တကယ်ကြမှာလို့မြေချရာရှာပါမှုကြောင့်တင်ကြိုင်ကို10တက်15တက်စောက်ချင်းစောက်ထားရမယ်ဓလီကားတွေဘာရင်းနဲ့ပေါ့လေဟူညီကိုတွေးသည်အဖေကိုတော့ထက်ပြီးစိတ်နှောက်ရှက်မပေးလို့တော့တဖြင့်ဘာမှမပြောပြီထောက်ထားအောင်ပေသည်အံဘက်တွေကိုကြည့်ပြီးမတိမတာနှာခေါင်းရှုံ့မိတော့လဲအပြုံးမပြတ်ပဲပြောသည်အစာမကြေလို့ပါအနီစိတ်တလုံးလောက်ထိုးလိုက်ရင်ကောင်းသွားမှာပါစိုးရင်စရာတော့မရှိပါဘူးနော်မိမိများကမေးတဲ့ဖြင့်မရှိပါဘူးဟုဖြေပြီးစိတ်ထိုးဖို့စီစဉ်နေသည်တကယ်တော့ကြောက်အန်နေဆိုတာဘာမှထူဆန်းသောကိစ္စမဟုတ်ကြောက်လို့ခွေးတို့မိမိနဲ့မတည့်သောအစာကိုစားမိလေပြန်အထုတ်သည့်နည်းနဲ့တဘာဝအလျောက်သူ့ဘာသာအန်ထုတ်တတ်ကြသည်အိမ်မှာဂယုတစိုက်ငွေပြီးကောင်းကောင်းကြွေးထားသည့်ကြောင်တွေမှာပိုဖြစ်တတ်သည်ထိုကြောင်မျိုးသည်ချက်ပြီးပြုတ်ပြီးအစာစာတွေသာစားနေရသဖြင့်အသားစိမ်းစားသည့်အလေးချက်နေသွားသည်တခါတရံမှာကြွက်စားကလေးစသည်တို့စားမိသောအခါအစင်မသိလျင်ပြန်အန်ထုတ်တတ်သည်ဖြစ်၏တို့ဖြစ်၍အရေးမကြီးပါဘူးသူ့ဘာသာပြောက်သွားမှာဟုပြန်ပြောလျင်လည်းမမေများကခြင်းနဲ့မှမဟုတ်ဒီတော့စိတ်တလုံးထိုးပြီးငွေတရာလောက်ယူလိုက်ရင်သူ့ကြောင်တွေကိုဂယူဆိုင်တယ်ဆိုပြီးကျေးဇူးတော်တောင်းမိဒါတော့အောင်ဘီကကြမ်းကျင်စာဆွေးထုတ်လိုက်သည်ကြောင်မှာတစ်ချက်တွန့်ပြီးအော်ယုံသာအော်နိုင်သည်မိမိများကချုပ်ကန်ပေးထားသဖြင့်ထွက်ပြေးလို့မရဒေါက်တာအောင်ဘီကလှင်မြန်လွန်းသောကြောင်နဲ့အလစ်မှာဆွေးထုတ်ခံလိုက်ရခြင်းဖြစ်၏မိမိများကဆွေးထုတ်သည့်နေရာကိုဖိချေပေးရင်အခုတော့နားရပြီမဟုတ်လားယင်ပေတလူဒီကောင်ကတိတ်ဆိုတယ်ဒေါက်တာရဲ့ဘလောက်ကောင်းကောင်းကြွေထားတာမရဘူးအိမ်မာကကြွက်လည်းမရှိတော့အိမ်မြောင်နေခုတ်စားတယ်စားကလေးတွေထွက်ချောင်းနေဖြစ်လာရင်တူးကြည့်ပဲဒါပေါ့အနည်းရဲ့သူ့ဗီဇာကိုတော့ဘယ်ဖျောက်လို့ရပါမလဲဟဲ့မပြသေးရင်းတွေယူခဲ့လေလာပြီမမီများစိုးသောအတန်နဲ့တူအိမ်မော်မပြသိန်းကရင်းတွေကလေးကိုင်လျက်ပြေးထွက်လာသည်မမီများနဲ့မပြသိန်းတို့ကြောင့်ကိုရင်းတွေကပ်ပြီးအလုံးရှုံနေတော့ထော်ထော်အောင်ပြီးဧကန်ထဲမှာတော်ထိုင်သည်အတင်းချပေးထားတဲ့ကော်ပီနဲ့မုတ်စားတော့သည်နင်းနီယောင်ထွက်လာတာမြင်တဲ့ဖြင့်မိမိများကဟဲ့ဒေါက်တာကိုစကားလေးပါလိပြောပြီးဧကန်ထားနေစမ်းဟုခိုင်းတဲ့ဖြင့်နင်းနီယောင်ဧကန်မှာဝင်ထိုင်လိုက်သည်စကားဆရှာမရတဲ့ဖြင့်မုတ်စားပါအောင်ဟုပြောသည်ထော်ထော်အောင်ပြီးကဟာတော်ပါပြီဒီနေ့၃ရက်လောက်လဲဝင်လိုက်တာကော်ပီနှစ်ခွက်အိုဘာဒင်းကတစ်ခွက်မုတ်နေပါဆိုတော့ဘိုက်ကတင်းသွားပါပြီကြောင်တကောင်ကနီနီယောက်ပေါင်ပေါ်တက်လာသည်နီနီယောက်ကအသာပွေ့ပြီးကြမ်းပေါ်ပြန်ချလိုက်သည်ဒါကိုကြည့်ပြီးဒေါက်တာအောင်ပြေကနီနီယောက်ကတိရစ္ဆာန်တွေကိုမချစ်တတ်ဘူးထင်တယ်အလိုသူ့ရည်သားစကားစပုံကတမျိုးကြီးပါလားဟူနီနီယောက်တွေးလိုက်၏နှုတ်ကတော့
မချစ်ဘူးရဲ့လို့တော့မဟုတ်ပါဘူးတိရစ္ဆာန်တွေဟာတနာစရာကောင်းတယ်လို့တော့ထင်မိတယ်ဒါပေမဲ့ပလူပလဲလို့ရတာတော့ဂယုမဆိုင်တတ်ဘူးကျွန်တော်ကတော့တိရစ္ဆာန်တွေကိုချစ်တတ်တယ်ငငယ်ကလေးကပဲအိမ်မှာကြောင်နေခွေးတွေနဲ့ပဲစော်တယ်ကြက်တူရွေးတို့ရွှေငါတို့လည်းမွေးတယ်ကျွန်တော်ဆယ်တန်းအောင်တော့ရတဲ့အမတ်ကစမှုတက္ကသိုလ်တက်လို့ရတယ်ဒါပေမဲ့တမင်မဲကိုဝါသနာပါတဲ့ဘက်ကိုယူလိုက်တာဒါနဲ့ဆီယန်နယ်ရွှင်ပြီးကိုကိုစိတ်ကူးမရှိဘူးလားဒီမှာအဆင်ပြေနေပြီပဲဟာနေသွားစရာလိုသေးလို့လားကျမအမြင်တော့ဒီပညာဟာတိုင်းပြည်အတွက်စိုက်ပျိုးရေးမှာအသုံးကျတဲ့ကျွဲတင်နာတွေမွေးမြူရေးတတဝါတွေဖြစ်တဲ့ကျက်တွေဘဲတွေကိုကုသဖို့အတွက်အရေးကြီးတယ်ထင်တာပဲဒီလိုတစ်ဖက်သက်တော်လို့တော့ဖယ်ဖြစ်ပါမလဲနေနီယောင်ရဲ့အိမ်ဝေးလိပ်စံတွေဟာလည်းသူ့နေရာနဲ့သူအသုံးဝင်တာပါပဲခွေးတွေဆိုအိမ်ရဲ့လုံခြုံရေးတာဝန်ယူကြတယ်ကြောင်တွေကတော့ကြောက်ရံကိုနှိမ်နေပေးတယ်ဒါတော့ဟုတ်ပါတယ်ကျမတငယ်ချင်းတယောက်ကတော့နေမှာပဲကျွဲတွေနာတွေကြမှာပေပေတူတူနေရတာကိုပြောတယ်ပတ်စံတော်မချမ်းသာဘူးတခါတလေစိတ်ကူးတာအဖြစ်ပတ်စံတော်မရဘူးနွားနိုးတို့ကြက်ဥတို့ရတတ်တယ်လို့ပြောတယ်ဆရာသိမလားမသိဘူးဒေါက်တာချစ်ဝင်းနေဟာသိတာပေါ့ကျွန်တော်တို့နဲ့တန်းနေပဲနေနီယောင်နဲ့ချစ်ဝင်းနဲ့တငယ်ချင်းဆိုလို့အံ့အောင်အံ့အောင်မိတယ်ဘာဖြစ်လို့လဲ။ဟိုဒီကောင်ကစုပ်ပြီးမှယောက်ျားဖြစ်ပြီးအတင်းပြောသလိုဖြစ်မှတွေးမိပြီ။ဒီကောင်ကနီနီယောင်ထက်အသက်ကြီးမှာပေါ့ဟုစကားလွှဲလိုက်သည်။နီနီယောင်ကလည်းရိပ်မိပါ၏။ဟုတ်တယ်။အတန်လည်းပူကြည့်တယ်။ငယ်တုန်းကတရက်ခွက်ထဲတူတူနေတာပေါ့။ရက်ခွက်ထဲမှာရောကျောင်းမှာရောကျမတို့ကိုသူတို့အုပ်စုကပဲစောင့်ရှောက်ပေးတာပေါ့။အေးဟုတ်ပါတယ်။ဒီကောင်ကစိတ်ရင်တော့ကောင်းတယ်။ဒါပေမဲ့တက္ကသိုလ်မှာတော့ငါဖဲရိုက်တယ်မို့လားနီနီယောင်ကပဲဒေါက်တာအောင်ဖေပြောချင်တာကိုစကားဆပေးလိုက်သည်ဟုတ်တယ်တခါတလေအရက်လည်းတောက်တယ်အေးအခုလေရွာတွေမှာညနေဆိုထန်တယ်တယ်ရောက်နေတာပဲတဲ့နီနီယောင်ကကြည်အကုန်ဖွင့်ပြောနေတဲ့ပြင်ဒေါက်တာအောင်ဖေပြောစရာမကျန်တော့ထို့ကြောင့်ဒီကောင်ကစာရော့တော်တယ်ဟုချီချူးစကားပဲလဲရသည်ဟုတ်တယ်စေတနာလည်းကောင်းတယ်ဒါကြောင့်ရွာတွေကသူ့ကိုတိတ်ချစ်ကြတာသူလည်းအခုထိအိမ်တော်မပြုတ်ပဲလူပြိုကြီးလုပ်နေတယ်။နီနီယောင်ဒီဒေါက်တာအောင်ဖေကိုတမင်တကာစိတ်စနိုးစနောက်ဖြစ်အောင်လုပ်နေခြင်းဖြစ်၏။နီနီယောင်ကဒေါက်တာချေဝင်းကိုလေးစားသည့်ဟန်ပြသည်။ဒေါက်တာချေဝင်းကလည်းအခုထိလူပြိုကြီးဆိုတော့သူတို့နေရာဘလို့များဆက်နွယ်ပတ်သက်နေပါမလဲဟုဒေါက်တာအောင်ဖေတွေးပြီးစိတ်မသက်မသာဖြစ်လိမ့်မည်။ဒီလိုတကယ်ဖြစ်သွားကြောင်းကိုလည်းဒေါက်တာအောင်ဖေအရေးကြီးကိုကြည့်၍သိလိုက်ရသည်။ထိုစဉ်တွင်မမေမြသည်ဟိုးရင်ကခင်စားသည်ဂရီပါအိတ်ရှုံလေးကိုလက်မှချိတ်ဆွဲရင်းဝင်ထန်းသည်သူ့ပစံနေထဲလေးရှိတဲ့အိတ်ပင်ဖြစ်၏ကဲဒေါက်တာကြီးဒီလအတွက်ဆေးရည်လေးရှင်းကြရအောင်ဩအေးဟုတ်ကဲခမဩဒါကြောင့်စကားကောင်းနေတယ်လို့လုပ်ပြီးစောင့်နေတာကိုဟူသောအတိတ်ပဲပါသည်မျက်လုံးများနဲ့နီနီယောင်ကတစ်ချက်ကြည့်သည်ဒေါက်တာအောင်ဖေသည်ဆေးဘူးတွေမှတ်ထားတဲ့မှတ်စုစာကိုထုတ်ရန်ဆေးအိတ်စီလန်းနေသောလက်တန့်ငင်နေဖြစ်သွားရသည်ဒီနေ့လက်မကောင်းဘူးဆိုင်ကယ်ကိုတတိထောင်မှမဟုသူတွေးချင်တွေးနေမိဘတ်စကားပေါ်မှာဆင်ပြီးမှတ်တိုင်တဝိုက်ဝေ့ကြည့်နေသည်ညီကိုမရောက်သည်ထို့ကြောင့်မှတ်တိုင်မှာပင်ဆက်ဆောင်နေလိုက်သည်မှတ်တိုင်မှာလူတချို့ရှိနေသည်ဖြင့်တိတ်တော့မကြောင်လားနောက်ကားပြောင်းစီးမဲ့ပုံစံမျိုးဖြင့်နေလို့ရသည်ခဏအကြာကားနှစီသုံးစီစက်တိုက်ဝင်လာတော့မှမှတ်တိုင်မှာလူရှင်းသွားသည်သူနေလူနှစ်ယောက်ပဲကြံသည်ထိုသူများ၏ပုံကတိတ်နှစ်မြို့ပေါ်မှရှိသူ့ကိုကြွက်ကြီးကြွက်ကြီးလုံးနေသည်ထိုတော်တွင်ကားတစ်စီးဆိုင်လာသည်အမျိုးသမီးနှစ်ယောက်ဆင်လာပြီးလမ်းတစ်ဖက်ကိုဖြတ်ကူသွား၏ကားမတိုင်မှာရပ်နေပြီးလာသည်များဘတ်စကားတစ်စီးပေါ်မှမတက်ပဲသူ့ကိုဘလို့ထင်မည်မသိဟိုလူနှစ်ယောက်ကလည်းစောစောကကားနဲ့မလိုက်ဖယ်နေသည်သူတို့ချင်းခတ်တူတူပြောပြီးသူ့ကိုကြည့်ပြန်သည်လူငယ်တွေဆိုရင်တော့သူမကြောက်အပြောတဘောပဲဒီသားစကားပြောချင်ရင်ပြောမိဒါဆိုဟောက်ထုတ်လိုက်ရုံပဲဒီလူကြီးတွေကြတော့တမျိုးမဟာတရားလုပ်ချင်တာလားပစ္စည်းလုပ်ချင်တာလားမသိညီခုအောင်မဆောင်တော့ပဲဒီနေရာကထွက်သွားရင်ကောင်းမလားမဖြစ်သေးဒါဆိုရင်အမှုလုပ်ပြီးထွက်သွားတာဆိုပြီးတွက်ပြီးလိုက်လာမှဆိုရတယ်ဒီနေရာမှာတိတ်ပြီးလူပြက်လာတာတော့မဟုတ်ဆူဆူရရမဖြစ်နိုင်တော့ဘူးဟုတွက်ပြီးဆက်ရက်နေသည်ဒီတစ်ခါကားစီးလာရင်တော့တက်လိုက်သွားတော့မည်ဟုစုံပြက်လိုက်၏နောက်ကျနေတော့ညီကိုအားဒေါသဖြစ်သောစိတ်လဲဝင်လာသည်ကားတစီလာနေပြီကားမရက်ခင်မှာပဲအပေါဝါမှာတွေ့လာတဲ့ညီကိုအားမြင်သည်
ဒီကိုကကားပေါ်မှာခုန်ဆင်းပြီးသူ့စီလျှောက်လာသည်ရောက်နေတာကြပြီလားမေးသည်ဒီနေရောင်ကမဖြေပဲဖယ်ထားတာရှိပြီလဲဟုခက်ဆက်ဆက်ပြန်မေးသည်ညီကိုကလက်ပုံမြောက်ပြပြီးကို့နာရီတခဲကုန်နေလို့အိမ်မှာထားခဲ့တယ်နောက်ကျနေတာကိုပြောတာညီကိုကနင်းနီယောက်နာရီကိုလှမ်းကြည့်သည်နင်းနီယောက်ကလုံမနေနဲ့ဆိုသည့်သဘောဖြင့်ဒါရီပတ်ထားသည့်လက်ကိုနောက်ဖက်ယူလိုက်သည်ခဏလေးဆိုပြီးစောစောကနင်းနီယောက်ကိုကွက်ကြည့်ကွက်ကြည့်လုံနေသူနှစ်ဦးစီညီကိုလျှောက်သွားသည်နင်းနီယောက်စိုးရိမ်သွားသည်ဒါကဟုလှမ်းဟန့်တော်လဲညီကိုကအနားရောက်သွားပြီးဟိုလူနှစ်ယောက်ကလည်းလှုပ်လှုပ်ရှားရှားဖြစ်သွား၏သူတို့နင်းနီယောက်ကိုနှောက်ရက်ဖို့ကြံ့စီတာကိုနင်းနီယောက်ကညီကိုအားပြောလိုက်ပြီးဟုထင်သွားပုံရသည်တယောက်ကလွှဲဤထယ်ကိုလက်လိုက်ထားလိုက်သည်တို့ရတွင်ညီကိုကဘယ်နှနာရှိပြီလဲခမညာဟိုမေးလိုက်သည်လူတယောက်မှာအပေါ်စားကုတ်နာကြီးပါသည်ထို့သူမှာကြောင်တောင်နဲ့နာယီကိုကြည့်ပြီးပြောသည်ညီကိုကကျေးဇူးပဲဟုပြောလိုက်ပြီးကို10မိနစ်ပဲနောက်ကျတာပါနေအောင်10မိနစ်ဆိုတာနေသလားသိမကြပါဘူးကွာကိုတို့တငယ်ချင်းတွေချင်းရင်နာယီဝက်လောက်တောင်နောက်ကျတတ်ပါသေးတယ်အော်သူတို့ယောက်ျားလေးရဲ့အတွက်တော့ဘာရေးလဲမိကလေးတယောက်နေနဲ့ဘတ်စကားမတိုင်မှာကမ္မစီပဲ7မိနစ်လောက်ရောက်ဆောင်နေရတာဘလောက်ကြောင်နေမှတ်တယ်သူများတွေကတမျိုးထင်မှလဲစိုးရသေးတယ်ပြီးတော့ဆိုပြီးစောစောကလူနှစ်ယောက်စီလမ်းကြည့်တယ်ညီကိုကလည်းလိုက်ကြည့်တယ်ဟိုလူနှစ်ယောက်မရှိတော့ဘာလဲညီကိုကမေးသည်ဘာမှမဟုတ်ဘူးအေးဟုတ်ပါတယ်လေယောက်ျားလေးကကြိုပြီးရောက်နေတင်တာပေါ့ကိုကလည်းတခါမှရေးသားမထားဘူးတော့သတိမပြုတ်မိဘူးထားဘူးတာမထားဘူးတာနဲ့မဆိုင်ပါဘူးအချိန်ကိုတော့လေးစားရမှာပေါ့အချိန်မလေးစားတဲ့ဆိုရင်မုန်းတယ်ပေါ့ဟုတ်လားနေရောင်ကဘာမှပြန်မပြောနောက်ကိုအချိန်တိတိကျကျဖြစ်အောင်ကြိုးစားပါမယ်ဒီတခါတော့ခွင့်လွတ်ပါနေရောင်ကတော့ဝစီဘိတ်ဖြစ်သွားပြီစကားတစ်ခုမှမပြောတော့ညီကိုကစိတ်ပြေအောင်ကြိုးစားသည်ဒီလိုပါနေရောင်ဒီနေ့အိမ်ကထွက်လာပြီးလမ်းထိပ်ရောက်မှဘိုက်ထဲကရစ်ပြီးနားလာရတဲ့အိမ်ကိုအမြန်ပြန်ပြေးပြီးအိမ်သာတက်နေရလို့နောက်ကျတာပါသူ့အကြောင်းပြချက်ကတခြားလူတွေလိုအရေးကြီးတဲ့ဧည့်သည်ရောက်လာလို့မတော်မဖြစ်တဲ့ကိစ္စပေါ်လာလို့ဆိုတာမျိုးမဟုတ်တို့ရတွင်ခွင်လွတ်တည်ခိုင်လုံတဲ့အကြောင်းပြချက်ဖြစ်နေသည်နီနီယောင်ကတော့စိတ်ကောက်ပြေဟန်မပြသည်ညီကိုကဆက်ပြောသည်ဒါနဲ့နီယောင်နဲ့ချိန်ထားတာနောက်ကျမှဆိုလို့ကမန်ကန်တဲ့ကိစ္စဖြစ်ပြီးထွက်လာခဲ့တာလက်တောင်ဆင်းအောင်မစည်းခဲ့ဘူးမယုံရင်နန်းချီပါလားသူ့ဘယ်ဘက်လက်ကိုနီယောင်နှာခေါင်းနဲ့ကပ်ပြသည်နီနီယောင်ကဟင်းဆိုပြီးပဲပဲလက်သွားသည်ရေတော့ရေကျင်လာသည်တို့ရတွင်ဒီလောက်ခဏလေးနဲ့တော့စိတ်မပြေခြင်းသည်ရေမိပြီဆို၍မျက်နှာကိုကာထားသည့်လက်ကိုမူထားလိုက်သည်စောစောကကားရည်အစမပြက်လာပြီးအခုမှပြက်သွားသည်လာတော့လေသူတို့စီရမည်ကားလိုက်မဟုတ်သူတို့စီရင်ဒီကားပြန်လာပြန်တော့လေတက်လို့မရလာအောင်လူကပြည့်ချက်နေသည်တစုံတစ်ခုကိုစောင့်ဆိုင်းရင်းအချင်းချင်းမြင့်လာရင်းစောင့်နေသူအချင်းချင်းစကားပြောချင်လာတတ်သောတမရာပင်ဖြစ်၏တယောက်နဲ့တယောက်အရင်ကမတိချမ်းသူတို့ပင်အချင်းချင်းမိတ်ဖွဲ့ရေးစောင့်ဆိုင်နေရသည့်အကြောင်းရင်းကိစ္စကိုဝေဖန်ပြောဆိုကြသည်ဥပမာရထားဆောင်နေသူများဆိုရင်ရထားကလည်းဘာဖြစ်နေလဲမသိဘူးလာရမယ့်အချိန်တောင်ကြော်လာပြီထင်ပါရဲ့ဟုတယောက်ကစကားစားလျင်နိုင်ဝဲလောက်တောင်လွန်သွားပြီတယောက်ကဝင်ပြောမည်ဘာများဖြစ်နေလဲမသိဘူးစက်ကောင်းပြက်နေတာဖြစ်နိုင်တယ်ထွက်တာကနောက်ကျတယ်ထင်ပါရဲ့ရုံပိုက်တော်မိချင်းကောင်းမယ်စောင့်နေရတာလားစိတ်တူစရာကောင်းတာမရှိဘူးစသည်ဖြင့်ပြောဆိုနေကြမည်ဖြစ်၏နီနီယောင်သည်လည်းဘတ်စကားဆောင်ရတာကြတော့စကားပြောချင်လာသည်တို့ရတွင်သူကစိတ်ကောင်းလက်ဆရှိသည်ဖြင့်စကားဆလိုမဖြစ်ဒီတခါညီကိုစကားပြောလိုက်ရင်တော့ပြန်ပြောလိုက်တော့မည်ဟုဆုံးဖြတ်လိုက်သည်ထိုစဉ်မှာညီကိုဤစကားပြောတဲ့ကိုကြားရ၏သူ့ကိုပြောခြင်းမဟုတ်တခြားသူတယောက်ကိုပြောနေခြင်းဖြစ်၏သူကဒီဘက်မျက်နှာလှည့်ထားသောကြောင့်ဘသူကိုပြောနေမှမသိရလဲမချိပဲနားစင်လိုက်တော့ဟုတ်တယ်အန်နီရဲ့ကျွန်တော်ညီမလေးကမွေးကလေးကနားမကြတာဒီတော့စကားလည်းမပြောတတ်ဘူးပေါ့အိုးတနာပါတယ်ကန်တော်ဝင်တာဆိုတာပေါ့ကျွတ်ကျွတ်ကျွတ်ညီရောင်ဆက်ကနေလဲကြည့်လိုက်သည်ညီကိုကတယုံမကြီးတယောက်ကိုပြောနေခြင်းဖြစ်၏တယုံမကြီးကနီနီယောင်ကိုဂိယူနာတဟန်ပြင်ချိန်ပြီးပြုံးပြသည်နီနီယောင်သည်ညီကိုအပြန်ပြီးဒုက္ခပေးခြင်းလာသည်ထို့ကြောင့်တယုံမကြီးကိုပြန်ပြုံးပြလိုက်ပြီးရှောင်းတို့ယူတို့ဟောင်းတို့ယူတို့ဟုပြန်ပြောလိုက်သည်တယုံမကြီးမျက်လုံးပြူသွားသည်ဟင်သူဒါနဲ့ညီကိုကဝင်၍သူ့ကိုအင်္ဂလိပ်စကားတော့ထမင်းစားရည်သားလောက်ပြောတတ်အောင်
ကျွန်တော်တင်ပေးထားတယ်ဟဲဟဲဟဲ Yes I am ဟိုနီနီယောင်ပြောလိုက်သည်တယုံမကြီးဥကြံကြောင်ဖြစ်ပြီးခေါင်းကုပ်နေသည်နီနီယောင်တို့အင်္ဂလိပ်စကားပြောတင်တဲ့ကတပတ်300တက်ရသည်အိမ်မထွက်ရသည့်အချိန်ပြန်ရောက်သည့်အချိန်များကိုမင်းမင်းများကမှတ်သားထားသည်သွားချိန်ပြန်ချိန်နိုင်ဝက်လိုက်ပေါ်ရေးစောချင်းနောက်ကြချင်းဖြစ်လျင်မင်းမင်းများစစ်စစ်မင်းများတော်သည်ထို့ကြောင့်ညီကိုနှင့်အချိန်ကြာကြာတွေ့ဖွင့်ရဖို့မလွယ်တငယ်ချင်းတွေနဲ့မင်္ဂလာစေဝင်နေလို့ပါဆိုတော့အကြောင်းပြချက်မျိုးကလည်းတစ်ခါတည်းရတာကောင်းသည်တင်တယ်လက်ချိန်ဆိုကြပြန်တော့လဲတစ်ခါခဏခဏကြတော့မကောင်းတငယ်ချင်းတွေကိုအကူအညီတောင်းပြီးရုပ်ရှင်သွားကြည့်ဖို့ဆိုပြီးအိမ်ကိုလာခေါ်ခိုင်းတာကလည်းတစ်ခါတစ်ခါလောက်သာတင့်တော်သည်တင်တန်းဆရာမကအတန်းချင်းတစ်ချိန်တိုးလိုက်သည်ဟုအကြောင်းပြမိစေကူတော့လဲမိမိများယုံရင်ကောင်းသည်မယုံလို့တင်တန်းမှသွားဆောင်ဆိုင်ရင်ပေါ်ကုန်ပြီးပြဿနာတက်နိုင်သည်တကယ်တော့လဲဘလောက်ရုပ်တိဆန်သည့်အကြောင်းပြချက်ပဲပေးပေးတိတ်တော့မလွယ်သူတို့နေရာကိုသွားလာနေတာကိုတယောက်ယောက်ကတွေ့လို့မိမိများကိုပြန်ပြောလိုက်ရင်လဲပြဿနာကတက်မှာပဲဖြစ်၏ဒီတော့တိတ်အပင်ပန်းခံစဉ်းစားမနေတော့တင်တန်းရက်ဒီရက်တိုးလိုက်သည်ဟူ၍သာပြောလိုက်သည်မမေများကတိတ်စစ်စစ်ပေါ်ပေါ်မမေသည်ဖြင့်တော်သည်သည်ဤသို့ဖြင့်သူတို့နေရာကိုတပတ်လျင်တရက်လွတ်လွတ်လပ်လပ်ပတ်ခွင့်ရသာသည်ဒီနေ့ရုပ်ရှင်ကြီးများမည်ဟုစိတ်ကူထားသည်နေနေရာဘတ်စကားပေါ်ကဆင်းလိုက်သည့်အခါချိန်ကြသည့်အချိန်တို့ရောက်ရန်3မိနစ်သာလိုတော့သည်ကားမတိုင်မှာညီကိုအာမတွေ့ရဒီတော့လည်းအရင်တစ်ခါလိုလှုပ်ပြန်ပြီးဟုစိတ်တုံမိသွား၏ချိန်ကြတဲ့ချိန်တို့မရောက်သေးသည့်တိုင်ယောက်ျားလေးတယောက်နေဖြင့်10မိနစ်15မိနစ်တော့စောပြီးရောက်နေသည်ဟုသူထင်သည်ဘတ်စကားကလူတီမီပြန်ထွက်သွားသောအခါကျမှစောစောကကားနေကွယ်နေသည်ဖြင့်မမြင်ရကြောင်းသိလိုက်၏ညီကိုသည်လမ်းတစ်ဖက်ပလက်ဖောင်းရှိပြင်းမပင်အောင်မှရပ်နေသည်နီနီယောင်ကိုမမြင်မဲနေမည်မဟုတ်တို့ရတွင်ဒီဘက်ကိုကုမလာသည်ပဲသူလက်ပတ်နိုင်ကိုသာတက်တက်မဲမဲငုံကြည့်နေသည်သူတမင်လုံနေခြင်းဖြစ်ကြောင်းနီနီယောင်သိ၏ဟိုတခါနောက်ကြတော့ကအချိန်တိကျမှကြိုက်တယ်ဟုပြောခဲ့သည်ထို့ကြောင့်ဒီတခါမှအချိန်လုံးဝတိကျအောင်တနားရီတိတိထိုးသည့်အချိန်ကိုစောင့်နေခြင်းဖြစ်လိမ့်မည်ညီကိုကခေါင်းတစ်ချက်ဆက်ပြီးနောက်ဒီဘက်ကူလာသည်နီနီယောင်ရှိမှရလိုက်ချင်းတွင်သူလက်ပတ်နိုင်မှတိတိဟုအချက်ပေးတန်းကြရသည်ကိုအချိန်တိကျပါရဲ့နော်ဟုတ်ပါပြီကိုတိကျ၏ကားပေါ်ကဆင်းလာလို့ကို့ကိုမတွေ့တော့စိတ်ဆိုးသွားသေးတယ်မို့လားဒီတခါနောက်ကျသွားလို့တော့ဘယ်လွယ်ပါမလဲကိုကအချိန်ကိုလေးစားတတ်ပါတယ်ကိုတို့ကမျိုးနဲ့ယူနေအချိန်ထိကြတတ်တာကိုတို့ပါကြီးဆိုရင်အားလုံးထဲမှာစံပြပဲသူ့နာမည်ကဦးလောက်မောင်နဲ့ဌာနတစ်ခုမှာဒုတိယအကြီးဆုံးရာထူးရှိတယ်သူကမနေ့ဆိုရင်ရုံးတဲ့ချိန်မတိုင်ခင်10မိနစ်15မိနစ်စောပြီးရုံးရှိကိုရောက်တတ်တယ်ဒါပေမဲ့ရုံးထဲကတော့မဝင်သေးဘူးရုံးရှိမှာလမ်းလျှောက်ရင်နိုင်တကြီးကြီးကြည့်နေရပဲကိုနိုင်ခွဲတိတိကျမှရုံးထဲဝင်နေသူလောက်မှလောက်ရတဲ့လူတွေဆိုဘယ်လွယ်မလဲ။ဟာဘယ်ပြောကောင်းမလဲ။သူက9နိုင်ခွဲအရောက်လာတော့ကျန်တဲ့လူတွေလည်းအရောက်လာရတာပေါ့။ကိုရောအတော်တယောက်ဆိုရင်ကို့အမျိုးရှိတဲ့ယုံဆိုရင်စားတော့မှာပဲဆိုပြီးဒီအိတ်ဌာနမှာဝင်လောက်တာ။ဘာကြီးကလူရင်းမို့ဦးစားမပေးတဲ့အပြင်အလုပ်တွေရှိသမျှဖိခိုင်းလိုက်တာ။အလုပ်ဖိလို့ရတော့ကြွန့်ချင်မှုရှိတာပေါ့။ဟုတ်တော့ဟုတ်တယ်။ကိုရောတော်ကစိတ်ငိုင်ပညာမှာတော့တစ်ဖက်ကန်ကန်တက်သွားတယ်။ဒါပေမဲ့အလုံးနဲ့လည်းမပြတ်လို့ရလုံးလို့တခြားကိစ္စမစဉ်းစားနိုင်တော့ပဲအပြိုကြီးဖြစ်သွားရရှာတဲ့။ဟင်အဲ့ဒီယုံမှအလုံးလုံးချင်လိုက်တာ။ဒါမှအပြိုကြီးဖြစ်ပြီးသူ့နောက်ရက်ကကင်းမှာ။ Sorry ပဲ။ဘာကြီးကပြင်ဆင်ယူသွားပြီ။နီနီယောင်ဒီပြောတာပြောလိုက်တော့လေအပြိုကြီးလို့ကိုဘယ်တော့မှစိတ်မကူခဲ့ကြီး။မိမိမြောက်ကိုနမူနာကြည့်ပြီးအပြိုကြီးဘဝကိုတော်တော်စိတ်ပြတ်ခဲ့ရ၏။အပြိုကြီးတယောက်ဒီလူပြိုစင်ဘဝမှာတော့လွတ်လပ်ပြီးပြောစရာကောင်းခြင်းကောင်းမည်။အသက်ကြီးလာပြီဆိုရင်တော့အပြိုကြီးတယောက်လိုအလိုမကျခြင်းအစိုးရလုံးချင်းသူများအပေါ်ဩစာညောင်းလိုခြင်းအားငယ်တဲ့ချင်းစိတ်ကြီးအောင်ကြောင်ကြာဖြစ်ချင်းတို့နေတာလုံးထွေးနေရတော့သည်ထို့ကြောင့်အပြိုကြီးပြဲ့သောအခါမှာအဖြစ်မခံဟုနီနီယောင်ဆုံးဖြတ်ထား၏ညီကိုကတော့ထို့ကြောင့်မပြောပြင်ပြောလျင်သူရောက်တတ်မှာဆိုရသည်စကားပြောရင်လမ်းလျှောက်လာကြရာရုပ်ရှင်ဦးနေတာရောက်လာသည်ဘာကားကြည့်ခြင်းလဲဟုညီကိုကမေးသည်မသိဘူးလေသူရောနီနီယောင်ဘလို့ကားမျိုးကြိုက်လဲစုံတော့ကသူရောကိုကတော့လက်သီးထိုးတာတနက်ပြစ်တာပိုင်းကြိုက်တာပဲဟာတကရောတိတ်ကြိုက်တာပေါ့လူအလုံးဟာတကကြိုက်ကြတာပဲလေဒါပေမဲ့အခုတလောဟာတကတကားမှမပြဘူးနောက်ဆုံးတော့စူပါကော့ဆိုတဲ့စကားဝင်းကြီးဖြစ်ကြသည်
要家里面的，都容易谁个人没面过，有些人嘛，阿刚才跑来家的户，家不的，老婆阿个手干他钱，把空屋拍钱，阿叻嘛，叻个呢，每钱三滴肉皮，老家姐阿叻嘛，阿表姐第二皮，因为啥，啥看不到钱无所谓，地老多，拉要我，阿现在变差也米糊嘞，都对你。有些人家当我的帮了，要对你哥哥，你要和看着多好的，也和看等着一单片出的。古龙你要这看嘛，猫奶嘛，这样面哪的要，没几个不糊呢。就是看那住你哥哥，你要以两百五百多，都来不阿片，我干来的。苗来他比他皮巴咧，你要那个种个那皮多的的，你哥哥熊都苗来把那你要的，熊也拿着个他比，哥哥也蛮好找。都容了的有些被告嘛，小面还老到毛娃娃阿里样的，第二个第二几年没家的。你哥哥，你你要以来在太平里面个多了张名片上等的的，有些家罗十八里也是的，但那等名个十年里。你哥哎呀嘛，努老到阿卡，哎嘛阿偏没事咯，两小撮大皮皮，你那得边了，他们是外贸文产业，阿偏漂亮个到高皮个。这不然嘛，挨到了的，头脑一时间都出来的，一批的，一招手手个那个弄那边，一路路开行走的，一批啥也是不会抱怨，怕他别来啥，因为外头啥都搞对呀的，啥也是不免抱怨，破裂，矛盾他的，一批个对于来啥啥人啥不免个，该那么再免的了，你哥哥受不起的，该那么免啥都记着个，怕他别来真便宜。把他冒充着看过的，阿皮在哪里的？拉着家嘛，秘密的保持的。阿皮的阿苦恼白嘛，连连连连洗到未出几秒个，怕他变了心。头上照样照样臭味都个，那空头没味一味。别着的，阿苦烧的嘞臭味没都个，阿照下雨下来迷糊看慢的。你哥的阿皮怕他变的烧面个就那边拍了洗的，这臭烧这个肉在的。都在熬，臭烧鸡肉嘛，上面那种种面的个，低看拍皮肉嘛边，再将个细纹大皮，一纹大大的片，细细细叉呀的，这个细纹大皮熟了嘞，拍下来硬皮，酸嘛是牙膏的，这臭烧的加了嘞，都细不起来，不留一片，阿爹这里的小叶皮，心里阿腿边拉的乎疼的，怕被皮皮阿皮的，上边那嘛阿太了，路里上看下到啥一些皮。都少地出来，你哥阿拍开咪，不留你来拍来没得的。你哥个阿皮真的阿，高马人户变表阿的。阿皮个地老你们真的，别你阿妈不留高呢，别是个老你哥把他变毛听咪的，啥地变表的真的，地老早都没表的。托阿卡通山一带，谁顾这阿小表来的？阿皮托个咪爸妈东家，里里内内别让妈妈追我，学校课的嘞啥地变舒服的。你哥的一片啥啥人面个，你阿在家边查边呢，都边是边个偷鱼连抓哪个的，都比个边为是着么好，毛婆妈是边个边抽查钱皮的，都个边没有秘密都来么好得片，边没事的没事的，是的没事的，阿爷没记哪件，阿皮个没那手里半钱半两小撮的是，头早都个阿皮那三千买皮多。阿扎官办设备使用的是的，大半年后的青楼，哎妈，阿周周那个家被批阅，两码他们送进了，送米来了，阿平你讲一老五，那是也么啦？设备搞完回来不要皮，那是也么啦？大妈们好，我面前有上多也么啦？阿周张老老奶奶一片白胡都听的，那这吃个，都问那阿扎官的，都如在看呢，怎么回啦？官办是公个人办两码设备使用最高的。阿皮个在买一个油菜在伊，明天手机查阅过来楼上木里进来楼边，两小撮在的。你哥阿嘞，里进来的姑姑留言在装的。你哥的阿里马子，八二八个啥子？我的那么八子，这青年马尾甩皮楼下来后嘞，变色也高的。拄着里高里的来呀，楼上木里皮帮文静过来继续滚下到，甩皮心情过大，你得的。阿个三个人个来也也那般，看面面的的，头脑来外也看偏偏慢慢那般的的，比如嘛，一般偏的那个的，来嘛，莫应该问啥的，都偏爱要着，
เอเชียแต่มาเปล่ากันละทายในไทยเลยแต่เดินสายพันนี้ต่อพี่กูตุยอะไรช่วยได้อย่างสามีน้าเยี่ยชูดีเอาไว้สาเลบีเปลี่ยนทัวร์ลาต่อค่ะพี่กะแล้วจะมาเอากว่าหูขอดีนี่กูกะอภิเชษมาอย่าละอีคงจะลงสวยทันกะนี่กูเน้นเส้นยังตัวอีคงสวยทันกันมีสุขได้กะลีจอเน้นเส้นเสียจังสีดอกจังพี่อีงาโรทำไมใจมาสายอะไรนิ่งเวลาแบบมีกว่าอภิเษกะสกัดสาดี เขาจะพี่จะนอนเลยเอร่าเบียมลงไปถ้าสูดีจะลาทำไมใจพี่ไล่จ้าสุกว่าก้าวมาเลยพี่ตอนนี้มีแต่หนังกับพี่มีโมลากว่าเอเชก็เส้นเอาพี่พี่จะนอนเอาทุกเดือนเดือนเอ๋เลี้ยวลีกว่าพี่ยายจะคุยไล่สามเมื่อสุยนอแต่ไหนจะมีหน้าเอาไล่ซาร่าก้าวหน้าบ่อุลากูกาแต่เดินสายมากุมราเตนจอยจะคุยจีบีแล้วแต่เดินสายกูเข้าอยู่เป้าหมอเดินทางเลยดี กุมราเรียกเจ้าอาเซมิลาบีกว่าในอะไรมากุมราเรียในยาวิยูเนบีกุมราบอลาราดูที่อาเซมุโดไลเคจิโกซาเดนไลดาเวกว่าเข้าไปเลยพี่งาพับบุเรกว่าในงานจ้ามาแบงก์นี่กุมราเนงวิทูตาลีเชลามาดูปารีเลมโลบุตองเกนวีปารียูซิอาเลมโลบุแบงก์เข้าไปทาร์เรกับยาโกซาเทตูเดไลแล้ววันนั้นในไลดาเนกุมรามางวิเบลาเท่าเจริญสุเรซาเดนลีปอลายอ ลูจีเน่งวยกูในไลน์ปาร์ตี้ลูจีเน่สุราวาเปียวลุยอะไรงวยเน่ดูและจังงวยเซม่าทว่าจะลาเรสุราเวกว่าเอเมงวยทุกท่าจีเป็นยานีรองวยเปียนที่หน้าเนนีเล่ลูจีเม่ต้องสวยชอบวาสุราจัมปิซาราปาลาดีเลยแต่แกรอพี่เบียกูมีราสุราลูรีเปล่าอภิญทุเรสุราโกอภิญเป็นซองตัดติดยาไลเดพี่ซีทุกคู่เวลูจะนอนเทนเฮ้ยไปรู้กว่าลูรีฮานี่อะไรกันไรมา กูมีรักกูอาซาทูกูเจนซิลาจาเรลีลูเรลูยีแล้วเนี่ยชีวิตจะไม่เกี่ยวกับกูมีรักกูสักการบ้านจวนเล็บปีนายนารูลูเรลูพูแค่แค่เกี่ยวกับกูมีรักกูกูจะเล็บปีนารูการอเก้ามาเลยแต่เมื่อลูเรก้าเนเนอร์ที่อาลูนาร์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 เลยแต่เมื่อลูเรก้าเนเ
မှာပါအေးကွာငါလဲတခါတခါစဉ်းစားမိတယ်လူတွေကကွန်ပျူတာကိုတိတ်အားကိုလာရင်လူတွေရဲ့ပင်ကိုရစ်ချင်းတွေရော့ပါလာမလားလို့လေတကယ်ကွန်ပျူတာပြတ်သွားရင်ဘာမှမလုပ်တတ်တော့ဘူးလက်မှိုက်ချနေရမယ်ကိန်းဆိုင်လာမှကြောက်ရတယ်အစ်စ်ပဲဖေဖေကွန်ပျူတာကြောင့်ကတိကောက်ဖြစ်ရတာတွေကျွန်တော်ကြားဘူးတယ်မြို့တစ်မြို့မှာလျှက်စစ်မီတာမှတ်တာငွေတောင်းခံလာတွေပို့တာတွေကိုပါကွန်ပျူတာကပဲလုပ်တယ်လူတယောက်ကခရီးရှူထွက်သွားလို့တလလုံးလုံးသူ့အခန်းမှာပြည့်စစ်တာမတုံးခဲ့ဘူး။ဒါပေမဲ့လကုံကြတော့ကွန်ပျူတာစနစ်နဲ့ပိုးတဲ့ငွေတောင်းခံလာရောက်လာတယ်။၃ညတက်သမား၃ညဒေါ်လာကျတယ်တဲ့။အဲ့လူကလည်းတပြားမှမကျပဲငွေတောင်းလောက်ခံလာပိုးတာဆိုတော့ငွေမသိမ်းဘူးပေါ့။ဒါပေမဲ့နောက်တစ်ဆောင်ထက်ရောက်လာပြန်ရော။သူကလည်းဒီတိုင်းနေလိုက်ပြန်ရော။နောက်တော့ငွေမသိမ်းရင်လျက်စစ်တာပြမယ်ဆိုတော့တတိပိစာရောက်လာတယ်။ဘာနဲ့သူကစိတ်ပေါက်ပေါက်ရှိပြီးတုံညတက်သမားတုံညတုံညဒေါ်လာတဲ့ချက်လက်မှတ်တစ်စောင်ရေးပြီးစားလိုက်ကပို့လိုက်တော့မှငွေကိုကျေးဇူးတင်စာရရှိကြောင်းနဲ့နောက်နောက်အချိန်မီငွေပေးသေးမှဆိုတဲ့စပါတဲ့ပြည်သားတစ်စောင်ရောက်လာတယ်ဦးလာကိုကပြုံးသည်အေးကွာငါလဲကြားဖို့ရရှိတယ်ကွန်ပျူတာဆက်တလုံးနဲ့ကိုလူတယောက်အတွက်တနေ့တာလိုအပ်မဲ့အဟာရဓာတ်စီရင်ကိုထည့်ပေးလိုက်ပြီးတော့အစ်စ်တော်ဆုံးအစားအစာတစ်ခုကိုကျွေးပေးပါလို့ခိုင်းတော့ကွန်ပျူတာကအဖြစ်ဘလို့ထုတ်တယ်လဲထင်လဲရှာလကာကြီးငါးကလန်းတောက်ပါတယ်ကွာတကယ်လို့များကွန်ပျူတာကိုတရားသူကြီးခံပြီးတရားစစ်ဆေးခိုင်းမယ်ဆိုရင်ဘလို့နေမလဲလို့ကျွန်တော်စဉ်းစားကြည့်ဘူးတယ်ဟာအကုန်ဒုက္ခရောက်ကုန်မှာပေါ့တရားသူကြီးဆိုတာဥပဒေအချက်လက်တကူတည်းကိုအားကိုးလို့မှရတာမဟုတ်ပဲကွန်ပျူတာကတော့သင်ချာရှုထောင့်ကပဲကြည့်ပြီးတွက်ချက်ဆုံးပြမှာပဲလူမှုရေးရှုထောင့်ကိုစဉ်းစားမှာမဟုတ်ဘူးအဲ့ဒီမှာဟေ့ကောင်မင်းကကွန်ပျူတာသင်တန်းလဲတက်နေသေးတယ်ကွန်ပျူတာကိုလည်းဝေဖန်သေးတယ်ဘလို့လဲကွာဟုတ်ပါတယ်ဖေဖေကွန်ပျူတာဟာဘလောက်တုံဝင်ပြီးအကျိုးပြုတယ်ဆိုတာကိုရောလူရဲ့ပင်ကိုအရေးချင်းကိုရောဘလောက်ထိခိုက်ရော့ပါစေတယ်ဆိုတာကိုရောအကျိုးအပြေနှစ်ခုစလုံးကိုလေးလာဖို့ဒီတင်းနှန်းကိုတက်ကြည့်တာပါအေးကောင်းတယ်ပညာရဲ့တစ်ခုလုံးကိုဘတ်ဆောင်ကကြည့်မြင်သုံးသပ်တာလဲငါသဘောကျတယ်သူတို့သာပါနေရဖို့ရှာရှာပါပါသဘောတူညီမှုရှိတော့ကိစ္စတစ်ခုပင်ဖြစ်၏ညီကိုအနေဖြင့်အပြောင်ပြတ်မပါပဲတီတီတန်းတန်းပြောသည့်အတွက်လဲဦးလာကိုစိတ်ထဲမှာ
ဒီကောင်ထင်သလောက်တော့မပေါ်ပါဘူးဟုကြိတ်၍မှတ်ချက်ချလိုက်မိသည်ဝင်းစေးပေးရတာချင်းတူတူပန်းချန်နေသွားရတာထက်တလိမ့်ဆန်ယုံကိုသွားရတာကဘုတန်နဲ့ဟုဝင်းမောက်တလက်ကိုတော်ဝင်ပြီးနောက်ညီကိုကပြောသည်နေရာစဉ်းစားကြည့်ပါလားခြံထဲမှာဆိုပန်းပင်တွေနဲ့ရေပန်းတွေပဲရှိတယ်တလိမ့်ဆန်ယုံကြတော့အကောင်မျိုးစုံလည်းကြီးရတယ်ပန်းမင်တစ်ပင်မျိုးစုံလည်းရှိတော့ပြီးတော့ဆိုပြီးနင်းနီရောက်ကိုပြုံးရင်ကြည့်သည်ဘာဖြစ်လဲပြီးတော့လူတွေမမြင်အောင်ကြွယ်ပြီးထိုင်လို့ရတဲ့နေရာတွေလည်းအများကြီးဟင့်အင်းမထိုင်ရင်မအောင်မထိုင်တော့ဘယ်လိုလုပ်မလဲဒီလိုပဲရှောက်သွားနေမလားတလိမ့်ဆန်တွေရှောက်ကြည့်နေမှာပေါ့ဩကိုကနီရောက်ကိုခလေးတယောက်လိုတလိမ့်ဆန်တွေလိုက်ပြရမယ်ပေါ့ဟုတ်လားအင်းပေါ့တလိမ့်ဆန်တွေရှောက်အစာကျွေးကြတာပေါ့ကောင်းပြီလေစင်ကိုလည်းကြံကျွေးခင်ကိုလည်းအမြန်မွေးဆိုတာပေါ့ရပါလိမ့်မယ်အာကြီးညီကိုကရဲလိုက်သည်ထို့နောက်နီနီယောက်လက်ကိုဆွဲလိုက်၏ဟင်ဘာလုပ်တာလဲဩခလေးပြောင်နေမှဆိုလို့လက်ဆွဲထားတာပါနီနီယောက်ကလက်ကိုအသာယုံသည်ညီကိုကအလျှော့ပေးပြီးလက်တန်းချင်းချင်းပြီးအောင်အနေထားပြင်လိုက်၏ဟိုးမှာတမင်လေးတွေတွေ့လားခလေးတယောက်ကိုပြသလိုပြနေသည်နီနီယောက်ကလည်းဟဲ့ဟုတ်ပါရဲ့လှလိုက်တာဆိုပြီးလိုက်ကြည့်၏ပြောင်းနနစသည်တို့ကိုလည်းထိုတိုင်းပင်ပြသည်တနေရာရောက်တော့အဲ့ဒါပီကင်းပဲဆိုတာလေအကောင်ကြီးတွေကအရင်ကြီးတာပဲဟုဆိုပြီးနှက်ကလက်အုပ်ကြီးတွေကိုပြသည်ရေကနာရောက်တော့နီနီယောင်ကနှက်ကြီးဝင်ပုံများကိုလက်ညှိုးထိုးပြီးပြန်းကြီးတွေကလည်းကြီးတာပဲတော့ဟုညီကိုကိုပြန်တော့သည်စားတော့ဆိုင်ဝင်၍ရွှေတော့ခါဆွဲစားသည်အေးအေးတော့သည်ပြီးတော့မြောက်တွေကြီးဆူတာသည်လှောင်ရင်ပဲရောက်သွားပြန်သည်ဒါကုတ်မျိုးတွေပေါ့ရောက်တော့ရောက်ခိုင်းနှုတ်ဆက်ရင်ကျွေးမွေးလိုက်အောင်ပါပဲညီကိုကပြောပြီးနှပြောသည်တပြေးဝယ်၍မြောက်တွေကိုဝေပေးသည်ညီယောက်ကမြောက်သေးလေးတွေကိုဥစားပေးပြီးကျွေးဖို့ပြောသည်တကယ်ဆိုတော့မြောက်တွေကသာတို့ကိုပြန်ကျွေးရမှာတော့ကိုကအဲ့တယ်ပဲဟာဟိုနီနီယောက်ကပြောသည်ညီကိုကဟိုမြောက်ကြီးကတော့နီယောက်မျိုးဖြစ်ရမယ်ဟိုမြောက်ဖြစ်နေကြီးကိုလက်ညှိုးထိုးပြသည်နီနီယောက်ကဆွဲစိတ်သည်ဟုတ်တယ်လေနာမည်ချင်းလဲစင်နေဒီကနီနီယောက်ဟိုကမြောက်တင်နီအဲ့ဒါသူ့ဘာကြီးဘာကြီးမဟုတ်ပါဘူးရောက်ဖပါသူကနီယောင်ကိုလေနောင်ရင်ပြောင်ရင်ဟိုဟိုတီတီကြည့်ရင်စင်ယုံနာရောက်လာသည်စင်တွေကိုကြန့်ကြွေးအောင်တော့ညီကိုကပြော၏နီနီယောင်ကပြုံးသည်ကြံချောင်းကလေးတွေကိုဝယ်ပြီးစင်တွေစီပြစ်ကြွေးသည်ပြီးတော့လာနီယောင်ဟိုဘက်သွားရအောင်စင်ယုံရှိရာကုန်းဤတစ်ဖက်ချမ်းသို့ညီကိုကဥဆောင်ပြီးခေါ်သွားသည်ဟင်ဘာမှကြည့်ကြရမရှိပဲနဲ့ရှိပါတယ်ပုတ်တင်ညိုလိုစာကလေးလိုရှိတယ်လေအဲ့ဒီဘက်မသွားချင်ဘူးလာပါနေအောင်ရေရှောက်သွားနေရတာမညာဘူးလားအေးစစ်စစ်ထိုင်ရအောင်မထိုင်စရာနေရာရှာလို့ညီကိုကဘာမှပြန်မပြောပဲအင်မင်းကြီးအားကိုရက်လိုက်သည်ထိုနေရာမှာအတွဲတွေထိုင်နေကြဖြစ်ပုံရ၏ခင်းချင်းသွားကြတော့သတင်းစာစကူတွေစီကလက်တိုတွေအချင်းတော်ပလတ်စတစ်အိတ်ခုံတွေကိုတွေ့ရသည်ညီကိုကသတင်းစာစကူနှစ်ရွက်ကိုနေသားကြအောင်ပြင်လိုက်ပြီးထိုင်လိနေရနီယောင်၏ပခုံးကိုကန်၍ထိုင်ခိုင်းသည်နီနီယောင်ကခက်ဖြည်းဖြည်းထိုင်ချ၏ဘေးမှာညီကိုဝင်ထိုင်၏စင်ကိုတော့ကြံကျွေးပြီးပြီနော်ဟုပြောသည်နီနီယောင်ကမျက်စောင်းတစ်ချက်ထိုး၏နီနီယောင်သည်မရောက်ဘူးသောနေရာစိမ်းတစ်ခုမှမနေဘူးသောပုံသဏ္ဍာန်ဖြင့်နီနီသူတယောက်ထုံးစံအတိုင်းပဝင်းချင်းကိုရှောင်ကြည့်နေသည်ခက်လန့်လန့်ရှိစိမ်မန်းမေပေါကလေး၏ပင်စီမှာပုတ်တင်ညို့တကောင်ကပ်နေသည်ပင်စီကိုပတ်ပြီးတက်လာတာပွဲစိတ်တွေကိုရှာနေတို့ပြီးဖန်းစားနေသည်လက်ပြတကောင်အကိုင်းနာမှာလာနာသည်ပုတ်တင်ညိုကလက်ပြကိုမြင်ပြီးခုံအုံဖမ်းယူရန်ခြေထောက်ကိုကြွားလိုက်သည်ထိုစမှာပင်လက်ပြပြန်ထွက်သွားသည်ပုတ်တင်ညိုလည်းမူလအတိုင်းပြန်နေပြီးပွဲစိတ်များကိုသာအာယုံဆိုင်နေ၏နီနီယောင်ဒီဘက်လှည့်ကြည့်တော့အခါသူ့ကိုငေးဆက်ကြည့်နေသောညီကိုအားတွေ့လိုက်ရသည်ဘာကြည့်တာလဲညီကိုကပြုံးသည်တိတ်တာရလာပါတယ်ရှုခင်းတခုကိုချိန်နေရတယ်လို့ပဲနေအောင်ရဲ့ရှုခင်းတခုကလှပလုံလို့စိတ်အာယုံကိုဖန်ဆားထားတဲ့အခါအဲ့ဒီနေရာကမခွန်နိုင်ပဲတစ်ချိန်လုံးငေးကြည့်နေခြင်းတတ်တယ်မဟုတ်လားနီနီယောင်ကရဲမိသည်ဟောရှုခင်းဆိုတာမရရဘူးဩဟုတ်ပြီဟုတ်ပြီလေတိုက်လို့တစ်ပင်လေးတွေလှုပ်ရမ်းသွားတာတည်ရည်ပြင်းလှုပ်ရှားသွားတာလို့ပေါ့နော်သူကစိတ်ကူးရင်တတ်တာပဲစိတ်ကူးကတော့လူတိုင်းရင်တတ်တာပဲလူမပြောနဲ့တလိမ့်ဆန်တွေတောင်စိတ်ကူးရင်တည်းတခါတလေခွေးတွေဟာထင်းချောင်းကြီးကိုအမဲရိုးလိုစိတ်ကူးပြီးကြိုက်ဖက်နေတတ်တာမတွေ့ဘူးလား
Tumolo katikata jodare. Dane kumi aume. Niau jiara shuin to go jia de lo velo. Kuha biore. Ku jiara ro pane dule piosa mao. Taro mabiorabu. Kutire. Ku jiara miau yago jinia de lo. Nima veno. O papo shasha. Hode. Ningega glaze and unila lo. Decha balao to sane a gama dudri. Miau yago yabi soin. Jana go maybe. A niaga makwana no mola. Goha tuko du peroma a gama bio. Lusura coche ni mago, cotiare niae. Goga atomatawe. Chandalone, legend in elua, tagbobe. Sagabon to co shirely. We gonsala witayone, miaugaha, lupiemala naure. Nigo di, a di lulu, nauda di. Sagagan pioni, pakia, shallo piedadi. A piet shoni jarega, lina to sagago, trachin toladadi. Niniagale, tagobe. Tabojani mila madi. Nigo iletapaga, ninia bocongo, jalai. Dinia matale, talado, lamisura, ninia divida. Malamadui, now the setta misura gole. Nia, pale. Pale sudo zagaloha. Takataka, mego pianangalo. Takataka jaro, a pipiadi. Go niago, muviasino. Niniaga, kango, de pipi, kadi. Kanka boni madue. Any minimilidia, Ugang or Loyan Yue, Ganidine, Duni. Ninia Bacomboma, Nigola di, Boye Dinjadadi, Homachi the Nia. Ninianga, Nigo Nuyado, Mojiladi. Say Mammy Boma, Baldin Yoga, Sakane Sakane, Ganginei. Drilla, Baldin Yuliga, Nia Goza, Gangi Bianide. Dwa, Dwam Hoba Nia, Nakama. Baldin Yodi, Dumilayadi Minguja. Major Domi Han, Judy. The Rila Lopjabi, Cheram Ya E, Go to Mumamiro Way, Mibi Bodo, Pokane Pujala E. Kanamia, Jangan of Pinibi now, Shogane, Pietro Dodi. Niniali, the Zonda Gogo, Piacane, the Ria the Pay, Nicola Jarema, Shontaladi. Ninatagale, Chachin de Maladi. Nico, Ah, the Nido, Tutayaladi. Nicoga, Mojibi. Papilole, Nia. Pama Piba, Dome. Pibiosu, letra dadi. Nigo, gamagaran, tabi, layadi. Pajin shimiro, pelopita lenia. Go, palo milule. Ninianga, palma piamabio, shamia da shaldi. Go, bamia, lulon juju, lo milule. Ninianga, a piamabi. Niawe, chitu ripine jawe. Nana la lido, quimpio de mare. Delaune, sisuburo, magamau. Niao, matabusui, now. Tamu, loam lodo, hola. Tuja mumishi. Palo, tama luma, miaro. Place a yonega trabi, gama dancy, shaladi. Beba dora mamota vega. Oh, nakani ripiacolo, namiolo. Go asayo bibame. Sadi pie, nauti dole, a chinibi. Nigole, dodo, a sinaya, zanii. Niniao, a cupini boma, who took a chinara ten, nautabi, yodonga de, a chini sudi. Ninia di, te isha chow gibi, she yo san lono mikli diao lim ho. Nana laudo, a kuka lama, the mi zari po, te bi shen is yam hodo. She shi rong ara, tamu, the bawa diawe. Ho ying an a kanguro, nancy maname. A kulao tido, pieto yara, namalin as yawe. Nana mzali, mzai bu bioyona. Birole, sabi nala sinoga, shong pejim of yuge. Now ma, jodi a sound on bi, tatra dora. Hino pesca da zi, shaladi. Niniao gawa da de pie. Nigule lai da di. Tini jagama, gawa ma, nea dretang only, lunedi. Niniao ga, daniaza, lodo con shimela, tididi. Niguga, nea dretang on the kuma with ivy. La tang liu so be, niniao lago, suavi tangadi. Gaga le, sound like the pie. Niniao tang liada. Anza pietoi. A simpire, niri rongaro, garriga jalida. A kulu diaga, sagatako mama biore kajaro, duelia down, tayadi, gangwa, a mima mbede niamaro, loga jigo, paduma mami. Niguga, zako moga minari, diaute biore li dampi, yoi, saitega, nene sui ladi. Niniaudi, sisu lali, takare, kesa don lo dadu, pianimala, tasu no dobi, dugo, lelo layabi, chimihu, senadi, niniao be, legidi. Hi. Say so be, Minaji did her oma, poor out laniba, bogola. A pibu. Do not learn what pibu. May I am, Toma?
ဘလုံနီနဲ့ပဲဖြစ်ဖြစ်ချောမဟူတွဲမိတွေရာတွဲနေမိသည်မိုးရွာလာသည်ညီကိုကအရင်ထိုင်သူဖြစ်သည်ဖြင့်ပြတင်းပေါက်ပတ်ချမ်းမှရောက်နေသည်မိုးကတိတ်အသေးကြီးမဟုတ်ပေလေကလည်းကားရှိန်နဲ့နောက်ဘက်ကိုတော်ဝင်သောကြောင့်ညီကိုအားမိုးဆက်သိမ့်မမှန်တို့တိုင်အောင်ညီကိုကလက်ကိုပြတင်းပေါက်ပေါင်းပေါ်တမင်တင်ထားလိုက်သည်ပြတင်းမှန်ကိုလည်းတမင်ဆွဲမပိတ်ပဲထားလိုက်သည်သူမိုးဆုံနေတာကိုနီနီအောင်မကြည့်ရတော့ပဲတကားပိတ်လိုက်အောင်လေလို့များပြောလို့မလားဟုစံမိခြင်းဖြစ်၏ရှေးကတကားပိတ်လိုက်စမ်းပါညီကို၏ပခုံးကိုတုတ်ပြီးပြောသည်နီနီအောင်ကပြောခြင်းမဟုတ်နောက်ခုန်တန်းမှပြောလိုက်ခြင်းဖြစ်သည်ညီကိုကလှဲ့ကြည့်သည်အသက်40ကျော်လောက်လူတယောက်ကိုလုံးတုတ်တုတ်ခိုင်ခိုင်နဲ့ရုပ်ရှင်တွေထဲမှာလူမိုက်ကောင်ဆောင်ပေါ်တဲ့မျိုးဘာလဲဟုညီကိုကပြန်မေးသည်ဘာဖြစ်ရမလဲဒီမှာမိုးပတ်နေရမတွေ့ဘူးလားညီကိုရဲ့ဘေးပြတဲ့ပေါက်မှဝင်လာတဲ့မိုးစက်များသည်ကားသွားနေတဲ့အချိန်ကြောင်းလေနစ်ပါပြီးထိုလူကြီးကိုသွားမှန်နေခြင်းဖြစ်၏ညီကိုအနေဖြင့် sorry ပဲဆိုပြီးမှတ်တကားဆွဲပန်းလိုက်ရုံသာဖြစ်၏တို့ရတွင်ထိုသူပြောနေပုံနည်းနည်းရင်သည်အမိတ်ပေသည့်ပုံစံမျိုးဖြစ်နေသည်နောက်ပြီးညီကိုတခုလည်းစိတ်ကူးရသောသဖြင့်ခမရွေးကပြတင်းပေါက်ပိတ်ထားပြီမို့လားကျွန်တော်ပြတင်းပေါက်နဲ့ဘာဆိုင်လို့လဲဟဲ့ကလူလိုပြောနေတာကွာခမရွေးကသာလူလိုပဲပြောပြောမြောက်လိုပဲပြောပြောကျုပ်ဘေးကပြတင်းပေါက်ကျုံနေဆိုင်နေကျုပ်ပိတ်ချင်မှပိတ်မယ်ဘာကွာညီကိုဒီပြောတာပြောနေရတော့လေကြော်ကတော့ရားကြီးကြီးဖြစ်နေပြီကားဝတ်ကတခြားလူတွေလည်းဝိုင်းကြည့်နေပြီဝင်ရောက်ပြန်ပြေးပေးမဲ့သူလည်းမရှိနီနီယောက်ကလည်းတော်ပါတော့သူကတိတ်ခတ်နေတာပဲစသည်ဖြင့်ဝင်ရောက်တောင်းပြလိမ့်မည်ဟုထင်ခဲ့တော့လေတို့တို့များမလို့ဒီတိုင်းဆိုခတ်ပြီးညီကိုအနေနဲ့အခုချိန်ကျမှပြန်လျှော့ဖို့ကလည်းမလွယ်တော့တိတ်ခါကြတော့မီသူကရှေ့ကောင်မှထိုင်နေရတဲ့ဖြင့်ဟိုလူကြီးကိုကြောက်ပေးထားပြီးဥကောင်ကိုသာလဲ၍ပြောနေရခြင်းဖြစ်၏တကယ်လို့များဟိုလူကြီးကအခုနေကစိတ်မထိန်နိုင်ပေနောက်စိတ်ကိုပိတ်ထုတ်လိုက်လို့ရတော့တစ်ချက်တည်းမေ့သွားနိုင်သည်ပုံစံကြည့်ရတာလက်သီးတစ်လုံးကလည်းထန်းသီးလောက်တောင်ရှိနိုင်သည်ထိုစမှာပင်နောက်ဖက်မှရိတ်ခနဲမြည်လိုက်ရတဲ့ဖြင့်ညီကိုဇက်ကိုပို့ပြီးခေါင်းကိုသာရန်၍ရှောင်လိုက်သည်ခေါလူကြီးရဲ့လက်ကညီကိုပခုံးမိုးကြောက်၍ဖြတ်သွားသည်အမှန်မှာညီကိုကိုလက်သီးနဲ့ထိုးလိုက်ခြင်းမဟုတ်နောက်မှလူကြီးကရှေ့ကိုကုန်းထပြီးညီကိုဘေးမှာပြနေပါကိုသူ့ဘာသာတွန်ပိတ်ဖို့ကြိုးစားခြင်းသာဖြစ်၏ထိုအခိုင်မထင်မှတ်သောကိစ္စတစ်ခုဖြစ်သွားသည်တစ်ချိန်လုံးညီရွေးထိုင်နေသောနီနီယောင်ကခေါလူကြီးလက်ကဝဲကိုခောက်ထင်းနှင့်ခောက်ခနဲရိုက်လိုက်ခြင်းပင်ဖြစ်၏တစ်ဆက်ထဲမှာပင်နီနီယောင်ကမတက်ထရက်ပြီးနောက်ကိုလဲ၍ဘာလဲခလေးရွေဆိုပြီးအနိုင်ကျလို့ရမယ်များထင်နေသလားနီနီယောင်လုံးလိုက်ပုံကတော်တော်တာသွား၏မိန်းကလေးဖြစ်သည့်အပြင်ခလေးရွေဆိုသောစကားလုံးကထီရသည်ကြံခီးတဲ့များကထိုသူကြီးကိုအပြစ်တင်ဟန်ဖြင့်ဝိုင်းကြည့်ကြ၏လူကြီးမှာရှက်သွားသောကြောင့်လားနီနီယောင်ခောက်ထီကိုပဲကြောက်သွားလို့လားမသိဘာမှပြန်မပြောတော့ပဲမျက်နှာကြီးသာနေရနေသည်ထိုင်စမ်းပါနီယောင်ဟာဒီဥစ္စာမနေစမ်းပါနဲ့ညီကိုကပြောပြီးနီနီယောင်လက်ကိုဆွဲ၍ထိုင်ခန်းသည်မိုးကလည်းဆဲသွားပြီဖြစ်၍ထိုကိစ္စပြဿနာဆက်မတက်တော့ညီကိုကနီနီယောင်ဘက်လှည့်ပြီးပြုံးပြဖို့ကြိုးစားသည်နီနီယောင်မျက်နှာကပြန်ပြီးတည်နေပြန်၏ကဲနီယောင်တလိမ့်ဆန်ယုံမာတော့ကဘာဖြစ်ခဲ့လဲဆိုတာပြောပါဦးကို့ဘာသာစဉ်းစားကြည့်ပါလားကိုလည်းစဉ်းစားတာခေါင်းထည်အောင်ပူနေပြီဒါလေးတော့မသိဘူးလားဒီလောက်ချောင်ကြတဲ့နေရာမျိုးအတွဲတွေပဲထိုင်နေတတ်တဲ့နေရာမျိုးကိုသူ့ဘလို့လို့အလွယ်တကူရှာနိုင်ရတယ်လေအရင်ကရောက်ဘူးလို့ပေါ့အရင်ကလာထိုင်ဘူးလို့ပေါ့ပြဿနာပဲလာဘူးတယ်မို့လားလာဘူးတယ်ဘယ်သူနဲ့လဲတယောက်တည်းပဲမဖြစ်နိုင်တာညာတာတော့မကြိုက်ဘူးမှန်မှန်ပြောအမှန်တိုင်းပြောတာပါဒီလိုမျိုးနေအောင်နဲ့တလိမ့်ဆန်ယုံနဲ့သွားမယ်စိတ်ကူတော့ဘယ်နှောင်းမှအေးစစ်စစ်ထိုင်လို့ရမလဲသိချင်တယ်ဟိုရောက်မှစတဲ့ဘဝဖြစ်နေမှာစိုးတယ်ဒါနဲ့မနေ့တုန်းကကိုတယောက်တည်းတလိမ့်ဆန်ယုံဝင်သွားပြီးဘယ်နေရာထိုင်ရင်ကောင်းမလဲရှောက်လိုက်လာကြည့်ရင်တနေရာအဲ့နေရာကိုရွေးထားခဲ့တာအဲ့တိုင်းမှပဲပေါ့ကိုပဲတော့ကညာဘူးလို့လဲတကယ်လို့တခြားမိန်းကလေးတယောက်နဲ့တွားခဲ့ဘူးလေဆိုရင်တော့အမှန်တိုင်းပဲပြောမှာပါနီယောင်ကတော့ကိုပဲတော့မှမညာဘူးနီနီယောင်ကျဉ်တ်သွားပုံရသည်ညီကိုကတော့မကျဉ်မနှက်ပြောလိုက်၏နီယောင်ကစောစောစီးစီးကပြောလိုက်ရင်ပြီးရောအခုလို့ဘာပြောညာပြောထားထွက်လာတော့ဘလောက်တောင်နှမျောဖို့ကောင်းလဲဘာအောင်နှမျောရမလဲဟိုမှာထိုင်နေရတဲ့အချိန်ကလေးကိုပေါ့တကယ်ဆိုနောက်ထပ်တနားကြီးလောက်အေးဆေးထိုင်လို့ရသေးတယ်အခုတော့ကတိတ်နာတာပဲနီနီယောင်ကပြုံးလိုက်သည်ညီကိုကတော့နောက်မှထိုင်နေသည့်လူကြီးပြဿနာဝင်လို့သူတို့မျိုးပြန်ပြေးလဲရသွားတာတွေးမိပြီးရေချင်နေသည်မ
Moga pian yo la bian yi. Jesu ro sat lai au ma hu ni ko go twe bi na ko sa ngin ji yi. Ma da ga pai bi me naw so bi da ga swae pai lai yi. Na ma lu ji ga he a khu ma la lo ma nei ba ne hu a tan aw aw ji phin pyo di. Ni ko mai khane phit twa di. Ni ni yaung na ka ywe tu tu pyo di. A chao ji ha ni yaung a. Ta nei lo mo ya ni da phin ta ba ni yaung so lo a pye ma twa be ain ne ma kou ni ja di.ညီကိုကအဲ့ရထဲမှာတွေ့ရင်မဂဇင်းစာအုပ်တောင်းနဲ့အချိန်ပြောင်းနေသည်ဦးလာကိုကတော့စာရင်းနေ၏ပြီးခဲ့တဲ့အပတ်ကထုတ်ဝေသူလူကျန်းကောင်တယောက်နဲ့တွေ့ခဲ့သည်ဦးလာကိုယခုဘာသာပြန်နေသောစာအုပ်ကြီးကိုထုတ်ဝေမည်ဟုဆိုသည်ထို့ကြောင့်အားကျုံမှန်တမ်းရေးသားနေခြင်းဖြစ်၏ညနေ6နာရီလောက်ကျမှမိုးကဆဲသွားသည်ညီကိုလည်းတနေ့လောအခန်းအောင်နေရသဖြင့်အညောင်းပြေစပိန်တစ်ပတ်စီးခြင်းသည်ဖိုက်လည်းစားနေသည်ဒီလာထမင်းကြမ်းမြူသဖြင့်အပြင်ထွက်ပြီးစားရသည်အဖေကိုဘာမှမပြောပဲအตาလေးထွက်မိဟုစိတ်ကူးသည်အตาလေးလိုက်ရင်အတိပေးလိုက်ရင်အဖေကသူနဲ့အတူထွက်စားဖို့ပြောခြင်းပြောမိအလုံးမပြီးသေးလို့ခဏစောင့်ဆိုလေလဲဥလိန်ခံပြီးစောင့်နေရမည်နောက်ပြီးအဖေနဲ့တူတူစားရင်အဖေစားချင်တာကိုသူကလိုက်စားရမည်ညီကိုကစိတ်ကူးတဲ့ရာစားတတ်သူဖြစ်၏ထမင်းရဲ့လို့မဟုတ်တခါတလေမွေးကနှစ်ပွဲလောက်စားလက်ဖေးဆိုင်သွားထိုင်ပြီးပေါက်စီတစ်လုံးထပ်စားမဝတဲ့ရင်စမူစာတို့ပဲမုံတို့စားကျင်စားတတ်သည်ဒီနေ့လေကြာတန်ကျော်ဝက်ကောင်းတော့စားဝက်ချတော်ဆိုပြုံးတောက်မီပြီးလေလက်ဖေးဆိုင်ထိုင်စားမိစေကူသည်အခန်းပြင်ထွက်လာသောအခါအဖေသည်ဇပွဲပေါ်မှာစားအုပ်မျိုးစုံနှင့်အလုံရှုံနေကြောင်းတွေ့လျက်ရသည်ထထတာတွေရောဖွင့်ပြီးမှောက်ထားတာတွေရောတွေ့ရောအဖေတရားဘာသာပြန်ရမှာအခက်အခဲတစ်ခုခုဖြစ်နေကြောင်းသိတတ်၏တချို့စကားလုံးများမှာသူတို့စီကအရက်သုံးစကားဖြစ်ခြင်းဖြစ်ပြီးစကားပေါ်ဥပမာတွေဖြစ်ခြင်းဖြစ်ပြီးဒါမျိုးကအပိဓာန်တွေဆွဲဆောင်ချမ်းတွေထဲမှာမပါခြင်းရှေးဝါကြနဝါကြတို့နဲ့ဖြစ်စီစာပိုက်မှာပါဝင်သောအကြောင်းအရာများနဲ့ဖြစ်စီညှိနှိုင်းပြီးအတိတ်ပဲခံမှန်းယူရတာတွေရှိသည်ဒီလိုမှမရလျင်တော့စာအုပ်စာတမ်းတွေကိုမှွေနောက်ပြီးရှာမတွေ့လျင်သူ့မိတ်ဆွေများဖြစ်ကြတဲ့ဆရာလေးရုံမောင်မောင်တို့ဆရာပေါ်ထွန်းတို့စီဖုံးဆက်ပြီးမိဖုံးဆက်လို့မရလေလူကိုယ်တိုင်သွားတွေ့ပြီးရှာရသည်ထိုကမျိုးတွင်အဖေတော်တော်ပင်မနာတတိပြုမိ၏ကြာရေးသူမရိုက်ဆိုသောစကားကိုမြမလူမျိုးတယောက်ကိုလုံးလည်ချလဲလိုက်နေတာကိုဆိုလိုတာပဲဟုချက်ချင်းသိနိုင်တော့လဲနိုင်ငံသားတယောက်ဆိုလျင်ဘလို့မှနားလည်မည်မဟုတ်ပဲအဘိဓာန်တွေထဲမှာလဲရှာလို့မရနိုင်တဲ့သဘောပဲဖြစ်သည်ညီကိုသည်အဖေအလုံရှုံနေပုံကိုကြည့်၍တနာသွားသည်တယောက်ထင်လေထော်ပေါ်စိတ်ကူမြင်ဆုံးလွှတ်လိုက်ပြီးကျွန်တော်ထမင်းထွက်စားမယ်အဖေကောမစားဘူးလားစားသေးကွာငါနေနဲ့အလုပ်ရှုပ်နေတယ်ဒီလိုလုပ်ပါလားမင်းပြန်လာရင်ငါအတွက်ထမင်းကြော်တထုံးလောက်ဆွဲကြစမ်းပါဒါဆိုရင်တော့အပြင်မှာအချိန်လုံးဖြုံးလို့မဖြစ်နိုင်တော့လက်ဖေးထိုင်မို့ပဲအစီစဉ်ကိုဖျက်ပြရတော့မည်အဖေကတခါတလေအလုပ်ထင်စိတ်ဝင်စားနေရင်ထမင်းမေဟိမေဖြစ်ခြင်းဖြစ်တတ်တာသတိရပြီအဖေစားပြီလားဟေးမစားသေးပါဘူးဘာဖြစ်လို့လဲကျွန်တော်တငယ်ချင်းနေတဲ့ချိန်ကလို့နေနေအပြင်မှာကြာသွားရင်ဖြစ်မလားလို့ဘလောက်ကြာမလဲတနားရီလောက်ပါရတယ်ရှစ်နာရီလောက်ပြန်ရောက်ရင်ဖြစ်တယ်စပင်းနေထွက်ပြီးမှအဖေသူ့ကိုပါထောက်လိုက်ခြင်းဖြစ်ကြောင်းရိတ်စားမိ၏အိမ်မှာအဖြူမဲရုံမြင့်တန်းစားတစ်လုံးရှိသည်အဖေကသူ့စာရင်းနေတော့ညီကိုရုံမြင့်တန်းစားဖွင့်လျက်အနောက်ရှက်ဖြစ်မည်ဆို၍ရှစ်နာရီလောက်မှလာလဲရတယ်ဟုပြောလိုက်ခြင်းပဲဘာပဲဖြစ်ဖြစ်လက်ဖေးဆိုင်မှာထိုင်ဖို့အချိန်ရသဖြင့်နှစ်ယောက်စလုံးအတွက်အဆင်ပြေသည်သူကလည်းရုံးမြေတရားရှိပိုင်းအစီအစဉ်တွေတိတ်ကြည့်ကြင်လာသည်မဟုတ်ချေ။ကြာစံတဲ့ပွဲဝါကောင်းတော့ဝက်ချတော်စုပ်ပြို့တို့စားတော့ပြီးနောက်ကော်ပီတစ်ခွက်စာလောက်လက်ခံနိုင်အောင်ဖိုက်တင်သွားသည်။ထို့ကြောင့်လက်ဖေးဆိုင်သို့နင်းလာခဲ့သည်။ဆိုင်မှာမြင့်ဦးနဲ့မော်ကြီးတို့ရောက်နေကြသည်။သူတို့ရှိကဇပွဲပေါ်မှာရွှေပြည်စိုးစေးဘောလိုက်တဲ့လေးကိုတွေ့သည်။တတ်ထုပကံလေးသာရှိသည်။ဘာမှမယူစားတော့ခြင်းမရှိသည်။စီဘောလေးတလေးဖွာစီရင်တကာခံမိသူကိုစောင့်နေပုံရသည်အတော်ပဲလက်ဖေးတိုက်ခွားဟုမြင့်ဦးကပြောသည်အေးငါလဲဆိုင်မှာတွေ့တဲ့လူကိုတိုက်မယ်လို့အဓိဋ္ဌာန်နဲ့ထွက်လာခဲ့တာဒါဆိုโอเคပေါ့စောကြီးကဝမ်းသာအားရနဲ့လက်ဖေးမမီအပြုညီကိုကငါကကော်ပီတိုက်မယ်လို့ဒိဋ္ဌာန်ထားတာနော်ဘလက်ကော်ပီသူတို့မျက်နှာရှုံ့မဲ့သွားသည်ဒီကောင်တွေကကော်ပီကြိုက်သူများမဟုတ်ကြမင်းကလည်းကွာတတ်တတ်ရှင်းမနေစမ်းပါနဲ့ကုတို့ယူရဲဆိုတာစင်စင်ကြယ်ကြယ်ယူရတယ်ကွာအလူကံပုတ်ကိုစိတ်စင်းရအောင်မလုပ်ကောင်းဘူးဟာလူရပဲကွာကိုလူချင်တာလူမှာပေါ့ဟိုဟာမလူရဘူးဒီဟာမှလူရမယ်လို့ကတ်တက်လို့ရမလားစေတနာမရှိပဲအတဲအလူခံရင်
ငဲကြည့်တဲ့တငယ်ကြီးကလည်းကွာအလူဒါနာပြုတ်ရယ်ဆိုတာတိတ်မုံမြတ်တယ်ဖခင်အလောင်းရုံမင်းဖြစ်စဉ်ကာလတုန်းကမော်ကြီးကအတန်နဲ့တန်တားနဲ့ပြောနေစဉ်ညီကိုကဖြတ်၍တော်တော့ကွာအဲ့ဒီဇက်တော်ငါလည်းမသိရဲ့လဖိတ်သားမှားလိုက်တော့မင်းဆက်ပြောရင်ဆုံးမှာမဟုတ်တော့ဇော်ကြီးနဲ့မြေဦးတို့ကလဖိတ်မှားပြီးညီကိုကကော်ဖီကျန်းမှားလိုက်သည်အခုပဲမင်းကြောင့်ပြောနေတာကွာဟိုမြေဦးကစကားစသည်ဘာကြောင့်လဲမင်းကောင်မလေးတိတ်လှတယ်ဆိုတဲ့အကြောင်းပေါ့ဒါကတော့တိတ်မထူးစမ်းပါဘူးကွာလှတဲ့သူကိုလှတယ်လို့ပြောတာဘာစမ်းလဲညီကိုကခက်ကြွားကြပြောသည်မြေဦးကမင်းကတော့ပြောရရှိတာပေါ့ဟိုဆိုပြီးတချို့ကောင်တွေကြတော့မပြေလည်လို့စိတ်မချမ်းမင်းစရာလေးတွေဖြစ်နေရတယ်ကွာမော်ကြီးကိုဆိုလိုကြောင်းညီကိုသိ၏မော်ကြီးသည်ကောင်မလေးတယောက်ကိုအသေးလေးကြိုက်နေသည်ကောင်မလေးကတော့ချစ်စရာကောင်းသည်တို့ရရင်ကိုခန္ဓာကတော့ကြိုးချစ်လို့ရအောင်ပိန်သည်ပြောစမ်းပါအောင်ဟေကောင်ဘာတွေဖြစ်နေလို့လဲညီကိုကမော်ကြီးကိုမေးသည်သူကငါ့ကိုပိန်လို့တယ်ကွာဟာသူကများမင်းကိုပိန်နေလို့ပြောရသလားဒီလိုလေကွာသူကတော့မင်းကလေးမို့ပိန်တာအရင်မကြည့်ဘူးလေငါကြတော့ယောက်ျားလေးဖြစ်ပြီးပိန်နေရင်ဘယ်ကြကြရရရှိတော့မလဲတဲ့ဒါဆိုဘလို့လို့အားကိုးရမလဲတဲ့ဟုတ်တော့ဟုတ်တယ်ကွာမင်းတို့နှစ်ယောက်သားညာလို့ကလေးမွေးရင်ကျင်းနှံကျိုးလေးတွေလို့ဖြစ်နေမှာပဲညီဦးကဝင်းနောက်တစ်ပြဲမော်ကြီးဆဲသည်ညီကိုကဒါတက်တက်အချိန်ဆွဲနေတဲ့နီးဖြူဟာကိုတုံးလိုက်တာပဲပိန်တဲ့သူတယောက်ဟာဝါးတဲ့လူဖြစ်အောင်လှုပ်လို့ရတယ်ပဲထားနေချင်းညာချင်းတော့ဝမလာဘူးကွာအနည်းဆုံး၄-၆လတော့စောင့်ရမှာပဲမင်းကိုတက်တက်ပညာပြနေရလားမသိဘူးဒီတော့မင်းဘာလုပ်မလဲလောလောဆယ်တော့သူပြောတဲ့အတိုင်းပဲဝါလောင်စူးစမ်းရမှာပဲတဘာဝတက်တီအာထိုးစေးတောက်တယ်စင်းနေချင်းမဖြစ်ဘူးကွာအစားတောက်လဲလို့တယ်မပြောသေးစားထမီးရီတောက်အေးဝအောင်အိတ်ပေါ့ကွာထိုနောက်မော်ကြီးကသူ့ကောင်မလေးကိုဘလောက်ထိချေရကြောင်းသူ့ကိုပြန်ချင်းမီချိန်လိုက်ကြောင်းခုတော့ကောင်မလေးကအချိန်ဆန်းနေတဲ့ပြင်စိတ်စင်းရဲ့ကြောင့်ညင်ညွပြနေတာကိုနားထောင်ကြရသည်ဘလောက်ကြာသွားလဲတော့မသိညီကိုနိုင်ကတီတီဆိုပြီးအချက်ပေတန်းကြာရသဖြင့်ချိလိုက်တော့ရှစ်နိုင်ထိုးပြီးဟိုက်ပြဿနာပဲအဖိုးကြီးချမင်းကြုံမှလိုက်တယ်ကွာဆိုပြီးလက်ဖေးပိုရှင်၍အမြန်ထွက်ခဲ့သည်စားသားဆိုင်မှာလူကြနေသဖြင့်ချမင်းကြုံချက်ချင်းမရပဲစောင့်နေရသည်သည်အဖေမဆူအောင်တခုခုလောကလိုက်အောင်မှာပဲဟုစဉ်းစားမိပြီးကြွကြွရဲ့အသေးလေးတစ်လုံးဝယ်၍ဟင်းချူထည့်ခံလိုက်ရသည်စပေးကိုအမြန်နှင်းတော့လေအိမ်ရောက်တော့၈နာရီခွဲနေပြီအဖေစုတော့မှကျိန်းသေးသလောက်ရှိ၏အဖေဒီတနေ့လုံးအလုံးလုံးနေတဲ့ဖြင့်နေ့လယ်ကတော့ကော်ဖီတစ်ခွက်ပဲဖြော်တောက်ခဲ့သည်အခုလောက်ဆိုအဖေတော်တော်စာနေလောက်ပြီအလိုလိုကမှစိတ်တူတက်ရတဲ့အထဲစာလျင်ပို့ဆုံးမှသေးကြသည်စပေးပြီးပေါလို့ဟုနှိမ့်မိဟုစိတ်ကူ၏အိမ်ထဲဝင်လိုက်တော့ရုံးမင်သားကြောင့်မှဂျိုးတို့တည်ထိုင်ကြည့်နေတော့အဖေကိုတွေ့ရသည်စောစောကစာရေးရမှာအခက်ခဲတွေ့နေတော့အဆင်ပြေပုံသွားပုံရသည်အဖေပူတော့စားလိုက်ပါလားဟင်းချိုလည်းပါတယ်အဖေကတစ်ချက်ဆွေ့ကြည့်ပြီးစားတာပေါ့ကွာဒါလေးကြည့်လိုက်အောင်မေးအဲ့မှာပဲစားမလားကျွန်တော်ထည့်လာခဲ့မေးကောင်းတာပဲကွာတော်သေးရဲ့အဖိုးကြီးစိတ်ကြည်နေလို့ဟူတွေးပြီးထမင်းကြော်ပကံကိုပကံနဲ့ထည့်ဟင်းချိုပါပြင်ဆင်ပြီးယူလာခဲ့သည်စပွဲပူလေးကိုအဖေရှိမှချပေးစဉ်အဖေကတင်းကောင်းနေကွာဟူပြောပြီးဆိုဗီယက်သမ္မတဂျော်ဂေါ်ဘာချောနဲ့အမေရိကန်သမ္မတဘုရှ်တို့ဆွေးနွေးပွဲတပင်ဖြစ်၏ညီကိုသည်ကလထိုင်ကြလုံးဆွဲထိုင်ပြီးကြည့်နေလိုက်သည်ဂျိုးရူးတရင်ပြီးတော့အဖေကမင်းကြည့်အောင်လားဟုမေး၏မကြည့်တော့ဘူးဖေဒီနေ့ကားသိပ်မကောင်းဒါဆိုလဲပိတ်လိုက်တော့ပါအဖေကထမင်းကြော်ပွဲကိုလက်စားတက်လိုက်သည်ညီကိုကဖားလက်စားနဲ့ဆက်ဖားလိုက်အောင်မီဟုတွေးပြီးရင်းနှီးချောင်းအိုပကံများကိုတွားယူလာခဲ့သည်အဖေအတွက်ငှက်ပေးနေတော့အမေကအဖေကမေးသည်မင်းဘလို့သဘောရလဲဘာလို့လဲဖေခုနှစ်ယောက်လေကွာဘုရှ်နဲ့ကောဘာဂျော့စ်ကျွန်တော်ကတော့သူတို့နှစ်ယောက်ပြောင်းပြန်ဖြစ်နေရလို့ပဲထင်နေဘလို့ကွာဟုတ်တယ်ဖေအရင်ကဆိုရင်အမေရိကန်သမ္မတတွေကတွတ်တွတ်လက်လက်ဖြစ်ဖြစ်လက်လက်ဆိုဗီယက်ခေါင်းဆောင်တွေကြီးလိုက်ရင်ထုံထုံတိုင်းတိုင်းနဲ့မျက်နှာတွေကလည်းတင်းတင်းတွေကြီးပဲအခုကောဘာဂျော့ကတော့အသက်လွန်လွန်လို့ဘုရှ်တောင်ဦးချောင်းချောင်းကြီးဖြစ်နေတယ်ထင်ရတယ်ကောဘာကျော်လုံနေတာတွေအန်ရကြီးတယ်ကွာပြုပြင်ပြောင်းလဲရေးတွေဆိုတာတော့ဟုတ်ပါရဲ့ဒါပေမဲ့တိတ်ချီလန်ကျဲလို့နေသူကသူ့လက်ထက်မှာပဲအားလုံးပြီးစီအောင်လှုပ်ချင်မုံရတယ်ဒါတွေငါလှုပ်ခဲ့တာပေါ့ဆိုပြီးသူတယောက်တည်းနာမည်ကြီးဖို့အတွက်လုံနေတာပဲကွာငါကတော့ကောဘာကျော့စ်ကိုကြိုက်တယ်ဖေကျွန်တော်ကတော့ကောဘာကျော့ကိုကြိုက်တယ်ဖေသူကတတ်တည့်ရှိတယ်လှုပ်တင်တာကိုလှုပ်ရဲတယ်စွန့်လင်းစွန့်လာရဲတယ်
高娃叫生的几只狗笼个，阿双生人变的大呗。都讲手边那眼表哥当奶奶，手边那眼表哥当买个，阿皮个八路姑娘来嘞。阿你大几把皮啊？阿爷几大个？只能那眼么表哥啊？天天不玩好啦。哈，手边那眼表哥爷生的几只狗娃，表哥当买包挂。高娃叫叫表哥让买不，多少年了，都这一年都多少吧？阿皮个生的明年没表哥嘛，明年的呗。路里哈，阿多看点挂。生的这苦果，都罗贝摘垃圾耶，搞垃圾耶，手臂阿苦家罗没摘过，没干木撇边样。哎，宝莉，路里呢？第三年呢？没长的路不？路里哈，白生的那么熟，长嘛的皮皮，都开都路，都生的呢？长家垃圾呗？这个罗路搞木大，阿姨记得吧？路的买哈，来比这边来的这路，这边边上先装逼个，表个不来挂。比个这边来边没，来个罗真尼亚来买些尼玛好不皮皮？比这边来来来几个来，谁都打来边好了。阿皮个十来米尼的，花香尼亚这边是看没别难的，十来个阿亚昂花内人，尼个个新女唱爱边的，都转来这款爱也冇到的。阿皮个是看变色的，因十来这股罗穷人多边，地罗不露龙嘞，十来行来行个变多怎么啦？地罗罗来边讲嘞皮啊！哎，那他个，阿库前下可帮忙，省内行内穷人多变没，省内在这个个吃吃阿啥土，内地的阿拽价格拉路可嘞，他们有路的买嘛，批来批他，谁给不嘞？应该罗变比比，他讲是应该没变啥，底部收了没有包，骗嘛包？第六层第一级的个，过去过路，过前年呢，过今年没省内没有个，第二级的他比第三的徐阿妹，这个罗路个大一级的话批。路里高呢，白色的白皮皮，昂米昂楼内里面听呢。乌拉古的自家表呢，这口大的里亚米皮，俺好大的。尼古的白龙阿妈，第六零零奶奶自家庙，表路也不的么好。第九阿多住在那边，听得了婆婆在那么好讲对米皮，真那大的。阿苦路么咋看他孙的背影，第九名字住在哪里呢？大哥尼古家来些米的，阿皮都哥，阿米也听的个嘞。都过来个嘞，一天只看见谁，对么事啦？阿库罗皮个都不太了，李尚木虽然别拉到阿卡，明年还没太大，别拉伊。第一送么来不？阿皮个咪咪个拍了皮，么查看那孙奶奶喏，阿啥他啦？那一把伊，噜噜啦啦你也蛮好。这个罗咪咪个嘞，谁顾得呀？小表你来哒？大哥，阿皮个一天只多罗看你皮，第罗困难个表个啦哩，真罗第六只龙好包。家务那呀，哎，狐狸，明年个来陪在马太爷，后边玩个表妹家里家里呀喽，哎，那里马太比变表了。哎，不过爸爸皮皮，咱们有新文章那套能收银个呗，没收包。那等你家人咯，明拍点啥对，噱头不要没？哪罗没？不露露样嘞？估计个，阿库罗昨天去那边，但来猫哩，等你你罗在马背对边，但呢，真罗。没线路没变设备，这条路是嘛？你妈边的垃圾桶啊，公园里的洗的垃圾，咦，不漏挂？乌拉哥，你老表皮没的，提了瓦皮。后面妈边的垃圾桶啊，那外头那没几所啦，公园里偏来呢。大家都那没嘛，那外所啦把啊，没他啦不？提了嘛，乌拉哥往个那找大皮皮，把门打开呗。陪了嘛，思考里里那那表路没要不？地球没有那水呢，俺大陆表马上下不干呢。咋的偏树木正往里了的？土家家嘛，你过来，现场那边你到听那许多呀里的。没在那用哩，阿皮个过我天气比，看那看那水奶奶耶，没啥大不。过个嘞，对着那来了没好打，大家包起下小表你来呀来呗。过皮呢，是卡表呀来呗贵，你要所以阿皮没洗了，表起那让表贵没呀不？阿妹。你要把地留嘞，阿皮呢自家表下啦，阿爸后来在屋地留了好不？这卡这里都没水晒些人呢，表家苏家人，人家孔家被收人，先骗你的啦，阿没呀嘞？阿啥白弄个？阿看你儿女俩子女，阿叫么地留？都留的他在家里边么边别拉呀啦？你要喏找到哪位？你要那个阿身边帮么啦？你要那个阿身边奶奶？阿住的偏哥哥谁在么家里呢？你要我带面膜、带面膜皮，拉开马蹄家嘞。但你老，你要皮皮呢，最直接呢。皮皮不，都让你要的，两手买带马身边，两手拉开不家的。
Niniyao ga aagzaagwen atte dweba mayao pude di so dapye Niko ga khola jen phyadi. Lain nyaba cha ma taite dweshi di. Kemi bongsa na tata nya phyabi. Wintiyan go oyu mya phye akai ma kaya tha di. Taite ga ta na re no padu rini ra le. Ko mati bu. Di taite sao ta ma cha di bu. Ko rini re taite ka. Sa cha bhi ronga ro taite ya re sao ta niya ma. Ko rai mwen bhi lo a bhi ya re lo cha bu re. Ho te. Pepele lewa pike putire. Aku ditate ma sao to nime luriga lewa pike niya di la. Dagule komatibu. Kotira garo tiniya ma ayinga legunibo. Kuru ngenge ga soye ditela pi. Lausa long lirui lo. Shun lirui kujare. Legwa tema ngamya jare tekyo wukangunabo. Miya cha talana jaulare. Monang di meninya ga. Dechen tumi shwata take to jino miyane ma jiri pini di. กงเปญนี่ดอตุเตียโกตุยทะเพียงเช็ดฉิณีจาติไปกงโกผิผิแมแมซวยอยู่ดิกงตะคู่ลงชีมาลุตออคาออกซะโกเต็มมีนากงหมอเปลี่ยนชาติไปกงมางาตองเลกาญีปาลาดิตองเลละมาลอชีดองาคลีมะมาตะเพ็ดเพ็ดคุณีดิกงมาเผ่บิปลายเนโกแท้ดิพางาลีเลนินียวกาเมดิงาซะย้ายนี่เลดิกองนี่หามีโบอลวยซองงาริเบลุเทเน သူတို့စူးရောင်းတွေကကိုယ့်ရဲ့ကာယဆိုတော့ပိုက်မှန်ကြီးဖို့လွယ်တယ်လေပြီးတော့ဒီကောင်တွေကမိုးကြီးပြီးရေကြီးရေရှမ်းတက်ပြီးဆိုမှအုတ်လိုက်တက်ပြီးမြူးလာကြတာအစာလည်းတိတ်ညံနေကောင်တွေဒါကြောင့်ငမကြီးနဲ့ဖိုင်ရင်လေဟောတကောင်ဟောတကောင်မိတတ်တယ်တန်လန်းကိုဖြတ်ကျော်ပြီးဆက်လျှောက်လာကြသည်ညီကိုကလက်ဝဲပဲရှိအစာဟုန်ကြီးစီလက်ညှိုးထိုးပြပြီးအဲ့ဒါအမျိုးသားအားကစားရုံပေါ့ဒီမှာတော့တရု
long queen a Japan queen of curry. Lunga alza, leeching a quimbo. Polong queen, a pinba quellashi, okun to coma, tangadi. Nanny bene. Yabasoe, dinama, take seed, seven seed, lugasi, then shout a luga shell. A dirty garro, dio coma, time be, sagabio jarabo. Gugale, nyasoe, trabi, lantalarabo, hola. Come a lady, only. Guga, manapa, and seven la la sidaba. Yabba de garro, tacatali, the nijin in a lari. Come a lady in a dio suragale. Come a penne, mapeta babu, go the neje, moji suraganga, tu jenny a gamali bade. Osugo, maji pioi, wetai daro, paru jamaba. Eri osurema, tanare, kamali ripamabo. Parabo. Gunele, chate debo. Go, yonsama. Goha, niangalue, kene, de yevelo, tene. Quenes velule, piolumopi. A cookiga, sequete bi, nasene, lewen yarao. Ninianga, nico sagao, the bozabi yedi. Mo only the pin, duro tiny doniama, imiani. Nida tani lino, diniama, di che, pulani mi pi. Kurunia hat, young idiot, to get dance yaking in a Yuda da Chicharesura, take Tishabare Niaya. Who Nigoga Biodi, Papilule, who Niaga Biame. Chili, Guruha, Akuti, Mibaga Balode. A chini Balashi as well, Diabudia, Mumichaya debu. Daha, a mumiatu, ne Chicharam Hobusura, Titarabo, Kubiora la Kella. Ninia, Kauni Biadi. Dabime, Akuchi ma, Titi Miluko Tene. Dido, Kupibi, Zango, Sabio me. Pibiga sai siave, padabian saudi yere. Dakto, lagure, zavula, zavuare, peco pebula. No don do pebule, pelunile, pibi saudi, pelugaela. Gomare, go amanavane, mamma biosama. Gomare, soni mave. Go divare, pibi saudiga, a sinem yeneludo, savi the maria biojarabe. The two saudiga ro gomare. The two jarole, de lilone. Payne, bieladade. Mene josabi, payare, ho de mola. Niniaga, Bama Biove, Bionidi, Nigoga, Sayu, Pibi Hang, Nigaro, Nemejigabure, Sao Dule Yangalo, Wingigangabure, Akuro, Dila Wingum Shiro, Sabi Nevega, Liza Daute, Saisia de Opinero, Yetini Nainome, Sao Dule, Denema, Down Nobe, Yibidore, Abime, Pibi Ha, Doing Wigamizinaga, Hoho Yamadome, Susan Tagere, Koyashi, a double, Akuchema, Wing with Degonim Hodobime, Mabumabi, Ninabo. Niniangale, Tumidazu, Zau, Biobiadi. Pibiga, Winna diabe, Ayashiboli. Darwine, Kay Twain, Apiagan, and Sone. Mimigale, Niankali Bomabe, Songerabe. Nianga, Miba Mebo. Mimi Emma, Mimi Miagale, Niango Buzu Sanshagera. Mimi Miaga, Chantaritine.
ထင်တာပဲနေအောင်ကတိတ်ဆိတ်ဝင်သားလို့ဘာရီဘလို့ရှိလဲမင်းမကြည့်မိဘူးလက်ဝဲလက်စားရရှိရတော့သိတယ်ဘာမှလဲငွေရရှိရပြောတာပဲအခုလို့ဘာမှမလုပ်ပဲထိုင်စားနေတယ်ဆိုတော့စားနိုင်လောက်တဲ့နိုင်ငံကပြောရမှာပေါ့လေချမ်းသာလာကြရလားဆိုတာမျိုးတော့မဟုတ်တော့ပါဘူးဘာပဲဖြစ်ဖြစ်နေအောင်တို့ချင်းတွေကကုကုတဲအများကြီးတာတာပဲမိမိများကသဘောတူပါမလားမပြောတတ်ဘူးအပျော်ကြီးတွေရဲ့သဘောထားကခက်မှန်ရခက်တယ်ဆင်းရဲတာချမ်းသာတာတဲ့သူတို့စိတ်နဲ့အခန့်တင့်မတင်ဆိုတာကပိုရေးကြီးတယ်ကိုကပေါင်းတတ်တင်တတ်ပါတယ်ကွာမပူပါနဲ့ကောင်းလေးတယောက်ဒီရင်းမြင်ခွက်လက်ပေါ်၌ BMH စပီကိုတအားနင်းလိုက်ရင်ကရှေ့ပြီးထောင်ပြီးမတက်ရလိုက်သည်ထိုနေထားတိုင်းပေ30လောက်နေသွားပြီးမှရှေ့ပြီးပြန်ချပြီးဆက်ထွက်သွားသည်ကောင်းလေးစပေးစီတာလက်ကြည့်နေသဖြင့်စကားဆပြတ်သွားသည်အဖြစ်စီကပတ်ဆက်နေတဲ့တောင်းမို့ဘလို့အကြောင်းပြရမလဲဟုစဉ်းစားသည်လက်ထဲမှာပတ်ဆက်30လောက်သာရှိတော့သည်နီနီယောင်နှင်းတော်တော်လာလာရှိနေတော့အကုန်ကျပုံများသည်နီနီယောင်ကနားလည်မှုရှိစွာခွဲဝေကတာဝန်ယူသည့်တိုင်ညီကိုကယောက်ျားလေးပြပြီးပို၍အကုန်အကျခံရသည်အခုချိန်ငွေကအသုံးမခံရုပ်ရှင်တကားကြီးလေးစားတာတောက်တာခီးစိတ်ပါဆိုလေ6890တော့အေးစစ်စစ်လေးထွက်သွားတတ်၏ဒါတောင်တလတခါလောက်တော့ရုပ်ရှင်ကြည့်ပြကြသည်ဟိုဘက်ကဖဖစ်စီကငွေနေရာယူထားတာပြောင်ကနေနေပြီဒီတော့အကြောင်းတစ်ခုခုပြပြီးထတ်တောင်းရမည်တင်တဲ့အတွက်စာရွက်စာတမ်းကြီးတွေပေးရမယ်ပြောလျင်ကောင်းမလားတငယ်ချင်းတယောက်အဖေဆုံးလို့ကူငွေထည့်ရမယ်ပြောလျင်ကောင်းမလားနောက်ဆုံးတော့ဘာအကြောင်းမျှမှမပြတော့ပဲအတုံးလိုလိုဟူရတာခက်ကြောင်ကြောင်ပြောတော့မည်ဟုဆုံးပြလိုက်သည်အဖေစိတ်ကြည်ကြည်သာသာရှိသည့်အချိန်ကိုရွေးပြီးတောင်းရသည်ထိုကြောင့်လမ်းလျှောက်ရာမှာပြန်ကြည့်ချိန်ထိစောင့်နေလိုက်သည်ချွေးတုပ်အမောဖြေရေချိုးပြီးလန်းလန်းဆန်းဆန်းဖြစ်နေကြောင်းသိကြတော့မှဖေဖေကျွန်တော်ကိုငွေနေရာလောက်ပေးပါအောင်ဒီလာနည်းနည်းအသုံးများသွားလို့မင်းဟိုလာကလည်းငွေ90ပို့သုံးသေးတယ်မဟုတ်လားတိတ်ပြီးတော့မျောလင်းချက်မရှိတော့ဘူးကိုတွေးရင်ဟုတ်ကဲ့ဖေဖေကပြောလိုက်သည်ဘာရီများတောင်းချင်ရှိနေလို့လဲမင်းအရက်တွေဘာရီတောက်တက်နေပြီလားဟာမဟုတ်ပါဘူးမွေးစေဝါတုံးနေလားဟဲ့ကောင်ဟာမဟုတ်တာဖေဖေကဒါမျိုးကျွန်တော်လုံးဝဝါသနာမပါပါဘူး။နောက်ပြီးငွေလေး50လောက်နဲ့ဆေးချလို့ရပါမလားအဖေက။မေးတာမေးရတော့လဲညီကိုဒါမျိုးမလုပ်တတ်ကြအောင်ဥလကိုယုံကြည်စိတ်ချသည်။ဒီကောင်ယူသလိုကြောင်းသလိုလုပ်သည့်တိုင်းမဟုတ်တာတော့သူသိသည်။နေုံမင်းကို꿰ခန့်နေကြပြီ။အခုနောက်ပိုင်းမင်းနေပုံထိုင်ပုံတစ်မျိုးပဲ။ဘာဖြစ်လို့လဲ။ခါတိုင်းတက်ပေါ်ပြီးတက်တက်ရရနေတယ်။နောက်ပြီးတစ်ခါတလေတယောက်တည်းပြုံးစစ်စစ်လုပ်နေတတ်တယ်။ဘာလဲမင်းရီးသားရနေပြီလား။အေးညီကိုအငိုင်းမိသွား၏ငွေသုံးများလိုစုလိုက်မည်ဟူ၍သာတွက်ထားခဲ့သည်အခုလိုရုတ်တရက်မေးလိုက်မည်မထင်ခဲ့ဒီချိန်ကြာမှာဖုံးခွက်နေစရာအကြောင်းလည်းမရှိဟုယူဆသဖြင့်ဟောဟောဟုတ်ပါရဲ့ဟူဝန်ခံလိုက်သည်ထူးဆန်းလာသကွာဗျာမင်းလိုသဘောကိုကြိုက်တဲ့မင်းကလေးကောင်းမလီရှိပါမလားကွာဒီလောက်လည်းအထင်မသေးပါနဲ့ဖေဖေကငါတော့မယုံဘူးကွာတကယ်ပါဒါဆိုဓာတ်ပုံပြလေကွာဟာဓာတ်ပုံတော့မရှိဘူးသမီးသားဆိုပြီးဓာတ်ပုံလေးတစ်ပုံတော့ပေးမထားဘူးလားကွာဟာဟာဟာဥလောက်ကိုလောင်ရရဲလိုက်သည်ဖေဖေတို့ခေတုံကလို့မဟုတ်တော့ဘူးလေကျွန်တော်တို့ကနှစ်တိုင်းလူတွေ့ရကြရပါပဲဓာတ်ပုံပေးစရာမလိုဘူးပေါ့ငောက်လာပြီးဖြီးမနေကြမှာနဲ့ကွာမင်းတငယ်ချင်းတယောက်ယောက်ကပတ်ဆက်ချေပြီးပြန်မလို့လို့အခုငါစီထက်တောင်းတာမဟုတ်လားဒါကိုရည်သားရှိလို့အကုန်ကြများတာပါဆိုပြီးလှိမ့်လို့ပေးရမလဲကွာဖေဖေကိုကျွန်တော်ကညာမှာလားဖေဖေကတခြားကြောင်ပြောစရာတွေအများကြီးပဲဟာဥပမာဖေဖေတငယ်ချင်းသေးလို့ကုငွေဘာညာထည့်ရမယ်လို့ပြောရင်လည်းရတာပဲပြီးတော့လေအခုကိစ္စကဖေဖေပဲမေးတာပဲဖြစ်တော့ဖြစ်နိုင်သည်ဒီကောင်ရုပ်ရည်ကမိန်းကလေးတွေသဘောကျတတ်သည့်ပုံမျိုးတို့ရတွင်သူ့ဘက်ကပွင့်ရန်ထွက်လာအောင်ဆွဲပေးမှသာဟူ၏ဥလကိုတွေးသည်ထားပါတော့လေဒါပေမဲ့မင်းလိုကောင်မျိုးကြိုက်တဲ့ကောင်မလေးဆိုရင်တော့မင်းလိုရှက်ပြပြတဲ့ကဖြစ်မှာပဲဒါမှမဟုတ်တိတ်ကိုတိခန့်တတဲ့ဟာမျိုးဖြစ်ရမယ်ဖေဖေပြောတာတခုမှမဟုတ်ဘူးရှက်ပြပြလည်းမဟုတ်ဘူးတိတ်လည်းအေးစိတ်တည်ငြိမ်တာမျိုးလည်းမဟုတ်ဘူးသူကစိတ်ထက်တယ်တခါတလေဒေါသလည်းကြီးတယ်ဟေးဒေါသကြီးတယ်ဟုတ်တယ်ဖေဖေလိုမဟုတ်မခံစိတ်မျိုးပေါ့ဟိုညီကိုကပြောလိုက်တဲ့ဖြင့်အပြစ်တင်မှုပြင်နေတော့ဦးလကိုကြီးပါဇက်ပိတ်သွားသည်ပြီးတော့မှစကားတလုံးပြစ်သွင်းလိုက်ပြန်သည်အယုတ်ဆိုတယ်မဟုတ်လားအကြောက်အကန့်ညင်းလိမ့်မည်ပြီးတော့ဘလောက်လှကြောင်းဘလောက်ချက်စရာကောင်းကြောင်ကြွားလိုက်မိဟုတွတ်ထားတော့လေညီကိုကတည်ငြိမ်စွာမျက်လာချလိုက်ပြီးဟုတ်ပါရဲ့ဖေဖေတိတ်မလာဘူးဦးလာကိုစိတ်မကောင်းဖြစ်သွား၏သူ့သားသည်ရုပ်ရည်တနာသကမရှိတော့လေပေါ်တော်တော်လေးမို့ဘယ်မင်းကလေးမှမကြိုက်ချင်ပဲအယုတ်ဆိုသည့်မင်းကလေးတယောက်ကိုသာမရမကတွယ်ကပ်ထားရဟန်ရှိသည်ဟုတွေးမိသည်
เอ๋พ่อตาเอ๋ช่วงเวลาเรามีคลิปอยู่ฮะที่สาชีเดเดกว่าหูอาเป็นนี่ตีไรนี่กูก็รอใจบีเย็นเย็นดีเพื่อนก็รอเงาตนาตัวบีแต่สูอาคุตาวเนี่ยเวียนี่เป็นรอมาเวหูจะอยู่วันตาตัวอีเขาเลยเขาดีอุลากูก็อาแค่เนี่ยเวียนตัวบีน่ะเวียนี่ทั่วลายอยู่เบบีนี่กูก็เลยไม่ได้เต้นเลยแค่อยู่ไรดีแต่ยังเราเอ็งกูเขาลาองกว่าสกาลีบาลีเปียร์รับบ่เพื่อนเลยมีบุญเชนเอหูอุลากูเปียร์ดี เปียดอ่ะค่ะนี่นี่ยังก็ด้วยรับบ่พี่เปียเลยมีบุญเชนเอหูอุลากูเปียดีแต่ยังสิสิ่งจ้าระบ่หูยิ่งตาเปียดีที่ที่จ้าจ้ามาเปียนี่นี่ยังเนี่ยเนี่ยเส้นอาเซียจะเคลื่อนเรื่อยชินเอีนี่กูรู้ก็ตาพันเนี่ยเรนี่จ้าจิมพีทีลุนี่ยังมีกูไม่เคลื่อนเที่ยวเที่ยวตัวบ่เต็มจอบามละอากูเข้ามาทีเล่าทีตัวฉันนี่เสียรอมาลุเอ็ปนารกูก็นี่กูอีเอพีก็จะเกิดด้วยเจน่าเฮียละ นี่กูก็ลุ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 
ိမ့်မည်ဟုတွေးသည်ဦးလာကိုကဘလို့လဲကွာမင်းကောင်မလေးခေါမလာသေးဦးလားဟုမေးမိနေသည်တရက်တော့ခေါ်လာမှမဖြစ်ပေဟူ၍သာမတင်မကြပြောထားရသည်အဖေကတိတ်မပိုင်မို့ထင်မှရဲကွာဟုထိတ်တော်ငိုတယ်လို့ပြောသည်သူကဖေဖေနဲ့တွေ့ရမှာကြောက်နေတာဖေကဟေးဘာဖြစ်လို့ကြားရမှာလဲဖေဖေကရောရတာမဟုတ်ဘူးလေစိတ်ထဲတွေ့ရကိုဆွတ်ဆွတ်ပြောနေမှာကြောက်တာဩမင်းကငါကြောင့်နေလျှောက်ပြောထားတာပေါ့လေနည်းနည်းပပတော့ပြောထားတာပေါ့ဖေကတရားအဆောင်တရားကိုသိထားရအောင်လို့ငါကကောင်းကောင်းမွန်မွန်လက်ခံစကားပြောမှာပါကွာဦးလာကိုစိတ်ထဲတွင်ကောင်းမလေးအင်ကုန်မလာရဲတာအခုပြောနေသည့်အကြောင်းကြောင့်မှဖြစ်နိုင်ကောင်းမလေးကရုပ်သိမ့်မလာသဖြင့်အားငယ်ပြီးလာတွေ့ရမှာရှင့်နေခြင်းဖြစ်မည်ဟုတွေ့သည်ထို့ကြောင့်တိတ်မကြခနာတိုက်တွန်းတောင်းဆိုတာမျိုးမလုပ်ချင်တော့တခုတော့ရှိသည်ကောင်းမလေးနာမည်ကဘလို့ခေါ်လဲကွာနီနီအောင်နဲ့ဖေးအေးနာမည်တော့တမျိုးလေးပဲသူမိဘတွေကဘသူတွေလဲဘာလို့တလဲကျွန်တော်မသိဘူးဖေးဖေးဟေးကိုကြီးစားမိဘကဘသူပဲဝါတာမသိဘူးလားမင်းတို့ခေတ်ကဘလို့လဲသူ့မှာမိဘတွေမရှိတော့ပဲဖေဖေကဒါဆိုသူကဘယ်သူနဲ့နေလဲသူ့ကြီးတော်ကကျွေးမွေးပြုစုလာခဲ့တာတယ်အဲ့ဒီကြီးတော်ကြီးကရောဘာလုပ်ကလေးဘာမှမလုပ်ဘူးထိုင်စားနေတာပဲပတ်စံတော့ရှိကုန်ရတယ်ပတ်စံကအေးမကြီးပါဘူးကွာဘဝင်မမြင်မှုပဲအေးကြီးတယ်အဲ့ဒီအဖွားကြီးကအပြိုကြီးတယ်ဖေဖေကညီကိုကဆက်ပြေပြေပြောသည်အဲ့ဒါဘာဖြစ်တယ်လဲဩဖေဖေများစိတ်ဝင်စားမလားလို့အောင်မဲငါကဘာဖြစ်လို့စိတ်ဝင်စားရမှာလဲဟုတ်ပါဦးဖေဖေကျွန်တော်ဆိုလိုတာအပြိုကြီးဆိုတော့တခြားပြဿနာရှုပ်เสียမှရှိတော့လေဒီတူမလေးတယောက်ကိုပဲပုံမိချစ်နေတာကိုပြောတာပါအဲ့ဒီမိမကြီးနာမည်ကဘာတူလဲညီကိုအခက်တွေ့သွားသည်နီနီအောင်ခေါ်လို့မမေမြဆိုတာကိုပဲသူသိ၏နာမည်အပြည့်စုံမသိမသိဘူးဆိုရင်လည်းဖေဖေပြောเสียဖြစ်လာအောင်မီထို့ကြောင့်သူ့နာမည်ကဒေါ်မမေမြတယ်ဟူ၍သာပြောလိုက်ရသည်ကြောင်ရသည်တို့ရောက်လာခဲ့ပြီထို့ကြောင့်မမေမြလည်းအလုရှုပ်လာပြီမူလာကအိမ်မှာကြောင်သုံးကောင်ရှိ၏အထီးတစ်ကောင်နဲ့အမနှကောင်အထီးကြီးကအလဲလွန်ရမှပြန်မလာတော့အမနှကောင်ကကြောင်လင်းငါးကောင်မွေးလာသည်ထို့ထဲမှာအထီးကလေးတစ်ကောင်တည်သွားသည်အမလေးကောင်ကျန်သည်ပြီးတော့အခုလော်လော်စဲအိမ်မှာကြောင်မကြီး၆ကောင်ရှိနေ၏ဒီ၆ကောင်ကသာချက်ပေါက်လျင်တက်အိမ်လုံးကြောင်နေနဲ့ပြည့်နေတော့မည်ဒါကတိတ်အဓိကမကြကြီးကြောင်ပလောက်များများကျွေးမွေးပြုစုနိုင်သည်အရေးကြီးတာကမျိုးရိုးဖြစ်၏သူ့ကြောင်များမှာဩစတြေးလျနှင့်ယူရီးယားဆက်ထားခြင်းဖြစ်သည်ဒီနေ့နားမှာရှိသည့်ကြောင်တွေကမျိုးမတတ်မှုဟုမိမိများကထင်သည်အထူးသဖြင့်တော့အခုတလောညဘက်မှာအိမ်ပြင်ဘက်မှာလှဲပတ်ပြီးဖိုးတန်ပေးတတ်သည့်ကြောင်တီကြီးအယောင်ကမွေးချောက်မျက်လုံးတစ်ဖက်ကလည်းမရှိဒီကြောင်ကြီးနဲ့အိမ်ကကြောင်မတွေဖြစ်ကုန်ပြီးကြောင်မျိုးပြက်ကလေးတွေမွေးလာမှဆိုရသည်ထို့ကြောင့်ဒေါက်တာအောင်ဖေးနှင့်တိုင်မည်သည်ဒေါက်တာအောင်ဖေကသားကြောဖြတ်လို့ရကြောင်းပြောသည်တို့ရတွင်ထိုကိစ္စကတိတ်မလွဲကြောင်၆ကောင်စလုံးကိုခွဲစေရမည်ပြီးတော့ဒဏ်ရာမကျက်ခင်ပြုစုရမည်ကြောင်ဆိုတာကညင်ညင်လေးနေခိုင်းလို့ရတာမျိုးမဟုတ်တော့နောက်တော့တားစေထိုးဖို့ဆုံးဖြတ်လိုက်ကြသည်ထိုကြောင်ကိုနီနီယောက်ရှိမှပြောကြခြင်းမဟုတ်မိမိများက
便表表起来撇的。没表的啊，你那样个便表到张第二张撇的，大哥家罗你那样没也没没来，阿表姐呀，这招包给呀，老钱着的。林有当没给啥表嘞，阿龙叔叔用下回阿撇，小妹带着到嘞。阿苦罗这里山里打扫不罗，打扫撇不罗，不里得里打不着罗，六表六爷是要问李国长，没想么早带面也的。都说谁追个看满目可以，八百撇撇抽给啥昂面大的片，找找昂佩个妹妹面个八月二日被拉的，找找昂佩个来抽困一个，两百六十张阿东差的，你那样个都谁问咱那张片表拉这边便宜，都表本个带出出生在那么好了，都的张大伯个张大的妈的，谁个那查个张，张比着来阿老哥的皮老开张，抽张阿七一个谁问咱个张阿啥级别？阿苦罗谁问咋办？你老米阿拉啊，骗你比哩！真闹耶！这大大妈第六看啥呀？咱们有，这看妈妈怎么不对吧？你那样的谁问咋的？这咱妈妈洗澡嘞，阿姨得看你阿的。刘英哥明明要睡觉呢，在那打皮包内衣，然后找找安排个。真闹你那样哥得钱的维护，阿送得来着吗？谁得打呀？下大衣，拖住杜伯哥这苦苦正面表示我刘阿拉为皮讲过来，得里阿拉伊。怎么吃一个新闻上不了，便表也讲不拉手臂。他说别说新闻上嘛嘞，新闻上的一卡只能乌扎比马拉巴尼表拉些西伊。怎么嘛吃都西比达表路来么撇？别都来别个来没拉脸小狗咪，比如明明也是都个突然变不成玻璃咪。第二阿刚从你两个，你那样一条波拉个，特别是拉乎找找安排个没到阿卡。怎么你那个罗第六给啥没有个，特地让咪阿不？怎么个明明明也来嘛？这边来了苏罗，明明明不会阿咋的？一闹一呢，阿不没下劲，阿表姐我那边得楼里倒霉了，送些茶话的乎，自家送阿表来的。到了阿表那边，自然师傅看到明明到嘞，龙王来小大汉咯，没事讲开门意。到了阿表家，一到自家表家，明明明有在呢，搞么老是那几？阿苦罗到了阿表家，陪表来也真的，明明明一半不木把刚把来的。大爷不问连连表扬苗了，后面没听。明明苗的渣渣安排过，虽苗的要路，心心念念表嫂十三厘米。阿表姐苗路的要过用米比手链，阿公阿婶配合在面前在面得的。阿你们来过，明天嘛准备谁不要的，么找来路呢？最大嘛收下来过。好的，阿你苗爷，阿苦看嘛个，路上有用阿拉毛不？过早的钱收呢，找的嘞。啥地片阿边来表演？他找安排个对外到那边，都办一千一米，妹妹面个嘞，都办卡巴巴这个标准表面。他讲的他找安排一整夜拉整片来伊，他找安排个伊拉斯卡表彰带来嘞，妹妹面个讲了也没说话。你确实在我讲那半年，别讲别拉那的，对着爸妈们表达呗，讲了咪，你哥哥咯，阿弟辈点点乎听伊。你那样表的面个，你哥哥考你来，引来来年哪场来的？自家送的，一号地样表表他啦，不露嘞。所以自家讲的，一千里路程啦。明明面个哟，你样个一路呢都保重你嘞，听得啦。一号个了表也开的，明明面个都个悠悠白都保家了啦。你样呢都保重你了，提都保家了啦，说了着没得着。明明面个都个路到路刚第二路，用尽你了着阿妹妹。可那你要表的咯，等下今天先别当面说呢。明明面个刚刚是俺们师傅说的，俺你他们说呢，说人家呗。罢了，你要个俺你你这边咯，都过再请再到那里说罢了。哥个你要用用不好啦？你要用嘛嘞？这边没用几个说啦罢了。刘弟要也只怕他没人这边没了。你要不哥个用几个说个那个，哥把个俺们呢送去这边。送票钱买的慢慢无数了个咯，这个一整的卡张嘛，第二忙好了，这个偏不拉个点嘛咯，用几的数啦，谁叫来才用咯，没亚的有哩。你那样个表妹，过下哩，阿他那搞的在每个里面呢追呢，没来用，你要路里面呢追别了喂，你要你呢，这苦了表奶奶哩，到达安徽过了，你要为了嘛吃奶嘛毛无数了呗，过在呢没跟你那个咯，不图个来看嘛不嘞。他在安排个你样的包家的帮上面跑步，这看着李家罗哥们在边没，那这大楼来看了亚人苗的来西的哩。明明面个后路呢，真是稀稀拉拉苗个收了来了。你哥个高年表妹，哎呦，前年苗将来呢，你要明明面个三年也办不啦？
你你要我看他们身上的味比如你要慢慢表面的明明明明你要我的德龙比如上校来给他都给爱闹来没表给他都在你要的要求的味蹦吃你啊味比如你要过来明明明明阿皮苏来好阿皮苏来好阿妈吉苏来好说的了没有骗你的第二个第二阿边来阿米的表你家呀然后了第二明明明明顺便他给我说了这种不了的给啥味姑拿来吧嘞阿库路悠悠大大表让没有过来姑在的格瑞的小薇薇这个也正来的卡家咯当路路喵路路路的大人没有那啥呢阿库路陪格瑞嘛做么陪着的路喵个不比别别的送别的路够听的你要表让我姑来看的表现这不是的哦你你要个手臂你够一两毛个手感来的你够个你你要了不都了不呢我感来的表里你要够阿们难的表姐是啊不明白的表。哦姑姑你要我用的路表人哦。路地要也用起钱我看下的手啊。阿龙机里的单位的姑姑别也看来呀啦呢就住在路程呢。地单位姑你要算用接不往就咋办没。你你要个你姑不空包刚没来的。你姑姑你你要这边面过不等你的。这边路地阿用叫你他也是对我们知道嘞看上我这个姑姑咯撇包子里。而且那个冲动动的几年妹妹妈呢一生别过的一夜之中撇长地带妹妹妈的大包主角那么大一夜真正给上比面前那边撇的你你要的妹妹妈的陪陪着昂长你那么有那么好都亚瑞得得了奥特那个的受到生活感到心里的比如单腰子你过的都呢都过都耐心之的都的一陪过没着急都亚瑞阿佩苏的阿黑阿汉嘎是的路基过有的里扎亚米路基这个拿套亚米苏的是一段虽然嘎是你的路基骗你进那边没了三年了啊阿扎西亚你的阿张表姐骗你一你你要的嘞第六位骗你的米天的托着这找着安培的三来月对周三的这边骗一阿萨白农嘎罗你你要嘎都过真来的面没这样想的那我找第六项你那个嘎都不阿里那他也在内地湖追米比帮妈妈设身地来的到达安培家里阿坤爷爷来家呢是个龙里的龙的龙的别端来的什么也没在看这里闹得噜噜飘得噜噜不留来表情没身上的乌拉乎没来的抽卡你你要来表米刚卡别来的在看这里家了你你要阿车位处理拍了一些的啦苏拉没人没的你你要个拍拍的一夜大刚呢稍微没有拍大呗找到了吧他说你要来这是哪里的把我说路来了而且我这里拍的时候而且在地震这个里的是大白路有啥样吗不好了怎么个一两一个新闻在我说没地拉新闻没路吗好呗我就这部你呢拍高音拍样吗呗他说个我找真的是要高的一切呗而且我这里拍音而且将新闻在被地震来是啊个而且我这里拍的了拍的不阿娘子有拍过的真的是问他的了有心哦记得不阿库别你的这有等啊记比比啦记比比高年别他可看你要他让对比比那位他在安培恩爱米多的你你要个他说是要个阿托克瓦的那把的路苏亚吗不第六苏罗连后保里记高不要了吧阿边比保边怎么来阿切我处理拍他阿边比拍他吧这他拍的毛毛没把握是要标的路的标样没随怎么个怕他边失败为处理来拍的他家肉不如高车场了偷给都是个男人也没阿卡没有来时的这卡这里嘛肉阿表姐也不好哈带过阿七战神那边应该月月真正不马西龙嘛给他们细胞里阿达吉罗欧美没算细来的卡大的面闹看看不细肉带着卡要的没这样马路嘛表姐没得没细就因为超白没得没细这给路这家马路马路行来最近几欧美你要路第二天的马家肉不熟了不苦苦也没骗妈妈照顾了所以这样好的这马肉没照顾得得了单位跟你呢留留了你压的压单的心意第二天嘛你能给老提前生下来帮妈妈表了爸了吧这马谁顾家肉阿德吉拉人是在表示阿罗不怕一大路没这马来阿里马端你们谁顾他的手臂你你要个被表别来的你顾家他呢明明明阿清你好不留了明明明家肉不买没他他安培个你要我生活在你家肉谁没来没阿姑老朋友来来过肉弟弟不买不
Pajang lesora, mimimiaga, take handsome gown on hobu. Together the ye, nero, amuya biani mati jare. Niang tenagaro, mimimiaga, Paza pitarago, a quing on you be. Mimimia, jolano camuya be, the lulone. Tinning mu wiggly, kazani alo, tene. Teaching elaso ino, take to sipu yam shibao. Sipu wins yam shoe so be raw, popo sani lurum shibu. Shandu go, attend the aha, go go attend the yane to do way. ပါပဲဖြစ်ဖြစ်ညီကိုဒီအထိုင်လျောက်စိုးရိမ်မှုရှိနေတာတေးကြသည်ညီကိုလိုပျော့ပျော့နေတဲ့သူအဖို့ဒီလောက်စိုးရိမ်နာကပင်လုံလောက်တတ်ပြီဟုနီနီယောင်ထင်၏နီနီယောင်ထင်တာမှန်သည်စိတ်ပူစရာမရှိပါဘူးဆိုပြီးအချင်းတွေကိုစောင့်ကြည့်နေခြင်းအပြင်တစ်ဖက်လူကိုအချင်းပေးရရောက်သည်တစ်ခုတစ်ခုထပ်ထပ်ပြီးစူးစမ်းလာစရာအကြောင်းရှိသည်အကျိုးထူးလာစရာမမြင်ဘူးဟုညီကိုကကြွက်သည်ကိုဘက်ကလက်အုပ်မူရယ
chan to kubi di. Tu chan ga to ro chakko kao di. Ani le chi di. Son le son la yam ni. Tu chan si ga tu ro niyao chao mimi miyako pwin biyo lai po bin pi yi. Tu to yin yin e chi la me niyao. Gu rong an o doare. Niyao sin la ra ga di lu ba. Na gu le pwin biyo yam e tu tu. Akku ga ga biyo chao yin a jo shi na me te lo. Mimi miya ni ne. Tu ba da da ni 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 ro ti doa ga yin. Gu pi pi me. Aku lupa beli lagi dah. Tugu, alita tak melayar jari. Tuh mesti beli, beli hama malah busobi yang cium mulai ya me. Tada angpiye aniye go alu leh, atai leh leh kau ganai me, pelu leh. Tergelu mimi mika tapa mudu, panjang pelai ya. Taro sunga ya mabo. Tada angpiye bo, mimi mika esen naga lulu laya, caya doa leh cium udah sayi no. Aku lupa cium soi no, suda dada si dia lupa nabe. Niya tapa beli. Jadi insan yang marga ni yang weh. Jadi ram mimi miago pun biar buat cara jodoh ayu adi. Mimi miago biar cara tu khusyir. Tapi ini nih mimi miago ati mabe be. Paman malu cemu. Di jiran nih di juma ni awak terus ramah bula. Paman so time mesti nih lu teneli. Biar me lu jadi raro zane bi. Mimi miao suma jalo sahdi pih. Tengah lu segala nih sejuta ma saji. Biar cie ye lejeng adi. Jadi biar di kahre. Mimi miaga, alu, piya piya. Ni cai mai bala, sah di pih, biar le mici nolle, ma biar je. Tiada yang le, ti suero bang mahwehu, jodoh cahen tu di. Ni ni yang isaga sone me, cece migo ni miro di. Tengah piya, balu dale. Apa kejau yang mira, dari biu mii. Hodo hodi, mimi miaga apo, miba miyo di, aye cizo. Sahi siapa, pa? Sahi siapa sone, pecah damale. Hobar, ti jom pecah tau. Tua orang mah tak kena ni deh, tapi mai aku ke mah sahaja siapa ni le, wengi kau jawab deh. Pelak wengi kau ni so, sahaja tangan yang so ino pepung le kue. Pertama mikon ni emak tengah daya jah, ni ni awal ye mi. Ni kon ni daya pada di mikon gua, bobo tada lama hu cuy ni lo. Tengah kau pelak tu le. Ho, tu ka kumira penyasih. Oh, ni ni achen cido awang ya I, sami di. Laga balau jadi, laga ramai ada tu, pa, balu. Di luar mimi mian ye, tu ka penjaga tak lulu lara. Jauh lau ni ramai jenah naimu, dah jauh asim ye dengan aku sata ni lara. Aku no bahpi malay. Aku cuma dekat balong kumurah tahu ni cawe. Di malay aku nengah jagung ni jauh lara. Kumurah penjaga ni luar lawi. Di maga kumurah jangan ni tu nengah di ni lara. Laga gangang baby kaya le. Balau ya nanti le, eh. Pelak biar ini kau mula. Pipi mama semua orang memang biar aku mula disubi. Tolak tetangga usaha deh. Era demo engineer dia yang lekan itu tu beli. Demo tak kau mah nenek cipi orang ibu pipi tua ya deh. Aku harga orang kau ingin kau lalu ya mah. Mimimnya mana bapa semua dah di ayah yang leh ni lah ya deh. Ini, ini tengah ni mimimnya tuh je ni. Si mata ni dah ni ko ah mimimnya ka sisi sisi agak kaya je ni. Shogaro luye da mehu matcha ma piu wei mani nai. Stiko la shi ae ni apiu ne shio long ji wuta di. Eh, wisa siin bonga le ma so wuhu dwe mi bia yi. Tegero di lo wisa bong ma akku ke lunge rija bian bhi khasa ni ra mimi miya mati. Niko ga le jame yu shue wei la jen bia yi. Mimi miya ro lulu ji re dbo za ao taipo enji re baare ne a cha na wita wo se gu de di. Ta ga ro ting ma te do hu te di. Taipo ga go omye wita ma ho. Takawe biye, nao pai, nao la rai wini aromi.
Nhi go trở đà gà mềm mềm nhá nên sẽ xảy ra rồi, trở nảy nhầm nhá ở xì trái phía xe em nhí. Thì nếp phía dù tỏa mù phục chạm nhí, mềm mềm nhá yếu chì mù gô xa ổng chú mì, bí đô mà lù yá gô xoay yuê xì yông nhì hù yuê phía tì. Mềm mềm nhá gà tù gô ở kẹt kẹt lô, tù gà lê mềm mềm nhá gục chạm bì ở kẹt kẹt nê tì. Bắt mà xong trời mì đá gà, tì phá chinh ngàn ngày gà trò trò lá mà về hù yuê đá phía y, mà nà lê chì mì bông bò tì. ตาจาอภิโยชิဖြစ်နေတာဖြစ်มาပဲဒီလိုဖွားကြီးတွေကပေါင်းရတဲ့ရခက်တယ်ထို့တူအเจ้าတိလျင်ပေါင်းရလွယ်တယ်သူတို့စိတ်ထဲအခက်မသိနိုင်လေးတကူလောင်းနေလူတို့စီရင်တွင်းကျင်တွင်တတ်တယ်သူတို့သဘောကြတဲ့အချက်ကလေးတစ်ချက်တွေ့ရုံနဲ့လည်းမျက်စိစုံမဲ့ယုံကြည်ယုံတတ်သည်နာမည်ကဘသူလဲကွယ်ပထမဆုံးမိကုံကိုစာမိသည်ဒါကတော့လွယ်လွယ်လေးပဲညီကိုပါတဲ့ခင်ဗျာဖေကောအူလာကိုပါအမေကော အမေမရှိတော့ပါဘူးကျွန်တော်ငငယ်ကလေးကဆုံးသွားတာပါမိတဆိုးလေးဆိုပါတော့ခင်ဗျာဖေဖေကပဲကျွန်တော်ကိုပြုစုဆောင်ရှောက်လာတာပါမိတဆိုးဆိုတော့စကားလုံးကိုတမင်တုံးလိုက်ခြင်းဖြစ်၏အပြိုကြီးများဘာမဟုတ်တာလေးကိုဂိယုနာတက်ခြင်းတတ်တတာကိုအဖေကဘာလုပ်တယ်လဲစာရေးစရာပါကလောင်နာမည်ကတော့တက်ကတူလကိုပါအင်းတကားမှမကြဘူးဟိုက်ထိပါပြီဟုညီကိုစိတ်ထဲကရေရွတ်သည် မင်းမင်းများပေမှာထိုင်နေတော့နီနီယောင်ကလည်းရရမလို့မဲရမလို့ဖြစ်သွားဤမင်းမင်းများကသူ့စကားကိုဖားထေးလိုက်သည်အေးလေငါကလည်းဝိထုတွေပါတယ်မှာဖတ်တာမှမဟုတ်ပဲဟုတ်ကဲ့ဖေဖေကလည်းဘာသာပြန်နေရေးတာများပါတယ်ဒါနဲ့မင်းကကွန်ပျူတာပညာရှင်ဆိုပညာရှင်အဆင့်တော့မဟုတ်သေးပါဘူးစူးစမ်းစေဖို့ခင်ဗျာညီကိုကကိုကိုကိုနှိမ့်ချဟန်ပြောသည်ငငယ်ကြားကုမ္ပဏီတွေမှာအလုပ်ရနိုင်လို့ကြားတယ်အလားလာတော့ရှိပါ
ayat tane. Memimpin kali cukup aku ni. Ini aku biarlah tercang lau si esok. Tuga Singapura dollar biarlah pi balik me. Cenaga Amerika dollar biarlah wa kamyah. Ini aku mesang tercah mati mata tu ladi. Niku ga memimpin aku. Tapi short dollar mampir jauh jemih tapi. Amerika pi naik lau tu aje niku biarlah cint pi. Aku lu biarlah tu jauh le. Cukup makin bo luai tu aje pi di. Ajang ma memimpin aku. Tada angpi si ma. Sungguh cikai budi. Kumura penyiasan soli, nengaja kau ni malu li, laga pelau ya dale. Ngaya caw ya ada hu, jaja angpika piodi. Terlasare tu bayar yui piolai didi. Era sange desi sabo. Jono sange ka, dola caw angase lau jare hu soi. Aku niko piola kabe nene didi. Tiro niko di, jara tumho koko koko nengca piol soda tu hu yebe, aten xiao dale i. Dijare ma matema do apje taku bobo la di. Mimimya yi achi do, zang ji bita lu di, niko yi bambo do sui kane da la bi, le e cha lai che me pi yi. Nini yao yo mimimya ba an o da di. Bita lu di mimimya ga le li, batu bambo ma ma e li mishi. Akai li ma kanda, da da angpe gu rao, da ka ga go pe ke bu di. Aku niko ni za ro tu tu wo ni du, bambo da e di. Niko ga bota bita akha nien ka ni di. Minga zang niu chita da la. Mimimya ga me di. Ok, kimya. Zang niu go. Zang niu ha diyu diya tic jay da jara. Hori lu mizu li go bubi ni nyi ni awe. Niko ga mizu go lanyu ne puta bita akha. Bita lu ga nyalong li simbi ayata khan ni di. Tegero niko di zang zang pangma di dam ho. Mimimya ga zang chita di so da pi. Zang mui ta do mo jiru amma si go. Jero di na teke jena pi. Pabai pipi, acik ni ga cacin, yang leh tadi, mimimya ga aludo, minyak, ni ga akan dah tani leda, edeh gua akan mula tari miao tua, kopi nemo tua luci, hu niniya gua biadi, niniya ga hoda beu sobi cacat tadi, acuanya ne wengan ni mimimya alima, ni gua a pihak ne miasi cepat mebiadi, ni gua ga ro zombie, betulu gua bota ni bisi, mimimya ga le biombiom ji ji ni si. Niko di, jodihya segudaya liri lauda di. Tu lauda miya ma kaya Allah zwa, mimi miya ni dhate dwa jen pi yi. Tu yi pi pi tanshin o yoyi ga le, atao gu piu di, patamao zong jen dwe song mi nao, mimi miya ga gong li ka maso wao, jini mung si da wai hu matcha piu di. Jini matcha ma niko a, amma ati ima piu lai di tabo bin pi yi. Eng do wensi tatsui hu kwen piu lai chen le pi yi. Niko ga tapata ka lao lada di. Takadali jauhnya adua, pasung jauh lagi.
အမြဲတော့မဝင်နိုင်ပစုံချောက်ကအလွန်စည်းကြည့်သည်ထို့ကြောင့်အကြံဖန်လို့ရသည်တခါတော့ညီကိုကပရစ်ကျော်ဝဲသွားသည်ပေါ့ပေါ့ရှူရှာကွဲဟုမိမိများကပြော၏ဘဲဟုတ်လေမိမိများရဲ့ကြောင်ဆိုတာကချွတ်ချွတ်ရရဆိုစိုက်တတ်တာပဲမင်းဝင်ကြီးဆိုပြီးညီကိုကပရစ်ကျော်တကောင်ကိုလှမ်းပြစ်ပေးလိုက်သည်အနီးနားမှာရှိနေတဲ့ကြောင်သုံးကောင်သည်ပရစ်ကျော်ကိုပြေးလူကြသည်တကောင်ကရတော်တော်အခါကြံတကောင်ကမှန်ပြီးကြသည်ကြောင်ကြီးပြေတလူမှမရလိုက်တဲ့ဖြင့်မကျင်နဲ့ပဲတချွတ်ချွတ်ဝါနေတော့ကြောင်ကိုလက်နဲ့လှမ်းပုတ်သည်ထို့အခါညီကိုကမိမိဆိုပြီးတကောင်စီပြစ်ကျွေလိုက်သည်ထိုနောက်တော့ညီကိုနာမှာကြောင်တွေတညောင်ညောင်ဝိုင်းနေတော့သည်ညီကိုသည်မော်ကြီးတို့အမစီမကြခဏသွားပြီးကြောင်နဲ့ပတ်သက်သည့်ဘဝတုတမေးရမှန်ရလေ့လာရသည်ကြောင်တွေကိုအုံသည်ကျွေးပေးလျင်ကျမသည်ဟူသည့်အသည့်ဖြင့်အုံသည်စိတ်တွေဝဲပြီးမင်းမင်းများကြောင်တွေကိုကျွေးရသည်တရက်မှာညီကိုရောက်လာတော့အခါမင်းမင်းများကစီး၍ပြောသည်မိကြားတကောင်တော့ဘလို့ဖြစ်တယ်လဲမသိပါဘူးကွယ်ခဏခဏအန်နေကလေးများရှိနေလို့လားမသိဘူးညီကိုကကြာမူနာဝါနဲ့ပြောသည်မဟုတ်တာကွယ်မရှိအောင်လှုပ်ထားပြပါပြီ။ဒါဆိုအဆမကြီးလို့ဖြစ်လိမ့်မယ်။ဆရာဝန်မပြဘူးလား။ပြတာပေါ့မနေ့ကဒေါက်တာအောင်မေကိုဖုန်းဆက်ခေါ်ပြီးပြတယ်။သူ့ပေးခဲ့တဲ့ဆေးလေတိုက်တာပဲမတက်တာဘူး။အစာလေကောင်းကောင်းမစားဘူး။စားသမျှပြန်အန်ထွက်နေရပဲ။ညီကိုစိတ်ကူတကူရသည်။သူတို့အိမ်ဘေးခန်းမှာမိမကြီးသည်ကလေးတွေအဆမကြီးရင်ပြဖြစ်လေ။မျက်မှောင်ကြီးဦးကိုတူပြီးစားနေလူကျွတ်တဲ့ဒီကိုတတိယဤထို့ကြောင့်ခဏလေးမင်းမင်းများကျွန်တော်စူးစမ်းကြည့်အောင်မယ်ဆိုပြီးမပြသိင်းစီမှာဓာဥချွန်တလက်တောင်းအိမ်ရှိရှိမြေကွက်လက်မှာမျက်မုံညူလေးတွေရှာတူသည်ပြီးတော့မုံညူတုံးကူကိုခြေသွောအောင်ပလင်းနေကြသည်စားလေးနဲ့နဲ့ထည့်ပြီးလုံလိုက်သည်အန်နေသောကြောင့်မိသားကိုမင်းမင်းများကူညီနဲ့ချုပ်ပြီးပါဇက်ကိုဖြဲ၍မုံညူတွေထည့်သည်ပြန်ထွေးမထုတ်စေရန်နှုတ်သီးကိုဆေး၍ခြင်ထားသည်အစပိုင်းတော့မိသားကယုံသည်နောက်တော့ငြိမ်သွားသည်၅မိနစ်လောက်ကြာပြီးနောက်လွတ်ပေးလိုက်သည်မိသားသည်တစ်ချက်တစ်ချက်ကောင်းကိုခါရမ်းပြီးခွေးကနေလောက်ပြီးထွက်သွားသည်တကယ်တော့ကြောင်ကိုမုံညင်းကိုကျွေးလို့ရမရသူမသိလူကျွေးလို့ရရင်ကြောင်လည်းရမှာပဲဆိုပြီးရမ်းတုံးလိုက်ခြင်းဖြစ်၏တို့ရတွင်ညနေကျတော့မိသားသည်အံရက်သွားပြီးအစားလဲကောင်းစွာပြန်စားလေတော့သည်ထိုအခါမင်းမင်းမြတ်လည်းညီကိုအပေါ်ပို့၍သဘောကျခြင်းနဲ့လာတော့သည်ညီကိုလာပြီဆိုရင်ကြောင်တွေကဘေးမှတညောင်ညောင်ဝိုင်းဝန်းနေတတ်သည်ညီကိုကပါလာသောစားစရာတမျိုးမျိုးကိုခွဲဝေပေးတတ်သည်ပေတလူဆိုရင်ညီကိုနာမှာပဲအမြဲနေသည်ညီကိုရောက်လာလို့အိမ်ရှိတန်တကားမှရလိုက်သည်နှင့်ပေတလူကတညောင်ညောင်အော်ပြီးပြေးကြသည်ထို့ကြောင့်ညီကိုလာရင်လူခေါ်ခေါင်းလောင်းနေစရာမလိုပဲကြောင်ဝတန်ကြားယုံဖြင့်တည်နိုင်၏တခါတလေတကားဖွင့်ပေးတာနောက်ကြလျင်ပေတလူကသူ့လက်ကလေးဖြင့်တကားကိုကုပ်ချက်ပြီးဖွင့်ပေးဖို့ကြိုးစားတာတွေ့ရ၏ထိုင်စကားပြောကြပြီဆိုရင်လည်းပေတလူသည်ညီကိုပေါင်ပေါ်မှတက်အိမ်နေတတ်၏မမေများကကိုကိုစိတ်မချလို့ပေတလူကိုအဆောင်ချထားရနဲ့တူတယ်ဟုညီကိုကပြောသည်ကိုကိုတော့တကယ်ချီးကျူးတယ်ဒီလားမမေများနဲ့တည့်အောင်ပေါင်းနိုင်တာကိုပြောတာအခုဆိုရင်မမေများကမောင်ညီကိုမောင်ညီကိုနဲ့တိတ်တဘောကြနေတယ်ကိုလည်းဘာရင်မဟုတ်ပါဘူးကွာစိတ်ကူးတဲ့ရဆွတ်လို့ရင်ကံအောင်လို့ဆိုတာဖြစ်သွားရတာပဲအခုလိုမမေများကနီအောင်နဲ့ကိုကိုတဘောတူလိုက်ပြီလို့ယူဆရမှာပေါ့နော်ဒီလိုပဲမျှော်လင့်ရတာပဲလေအခုလိုနှစ်ယောက်တည်းထိုင်စကားပြောခွင့်ပြုထားတာကိုပဲကြည့်ပါလားညီကိုကဟိုဟိုတီတီမျက်လုံးကစားလိုက်ပြီးဟုတ်တယ်နော်အဲကန်ထဲမှာကိုရိုနှစ်ယောက်တည်းတခြားလူတွေဘယ်ရောက်ကုန်ပြီလဲမိဖို့ခန်းထဲမှာပေါ့မိမိများကတော့သူ့ခန်းထဲမှာတရားစာကိုဖတ်နေမှထင်နေဒါဆိုညီကိုကကိုကိုရှေ့သို့နည်းနည်းကိုင်းလိုက်သည်ဟင်းကဲဖို့တော့စင်မကူနဲ့တော့မိမိများကတိတ်လင်းနေမပြသိန်းကိုချောင်းကြည့်ခိုင်းခိုင်းထားမှာအေးပါကိုသိပါတယ်နေရအစားပေတလူကိုပဲဖက်ရတော့မှာပဲဆိုပြီးညီကိုကပေတလူကိုပွေလိုက်ဤပေတလူကညှောင်ဆိုပြီးညီကိုရင်ဘက်ကိုခေါင်းနဲ့တူဝေပြီးပုတ်နေသည်အပြိုကြီးများသည်သူတို့အလိုကြားအထိုင်လျောက်ပေါင်တတ်သူများကိုသဘောကျတတ်တာမှန်သည်တို့ရတွင်သူတို့စိတ်သည်အမြဲအတည်တကြားမရှိအလိုလိုက်ခံခြင်းတလို့လို့တခါတလေသူတို့ကပြန်ပြီးအလိုလိုက်ရတာမျိုးကိုလည်းလိုလားသည်သူတို့အပေါ်စိုးနှဲ့နှဲ့စိုးဆိုတတ်သူစိုးတရုပ်လောက်တတ်သူများကိုလည်းသဘောကျတတ်၏ညီကိုသည်ထိုရချင်းနဲ့လည်းပြေဆုံးသည်တရက်တွင်ညီကိုရောက်လာပြီးမိမိများတကားဖွင့်မှာတကားမြင်မြန်ဖွင့်မှာဟိုအော်ခေါ်သည်မိမိများရောညီအောင်မှာအလံတကြားပြစ်ထွက်လာသည်မပြသိင်ကတော့ယူပြီးအပြေးလာဖွင့်ပေး၏ညီကိုသည်အိမ်ထဲရောက်လျင်ဘာမပြောညာမပြောနဲ့ထမင်းစားကန်းနဲ့ဆွေရုပ်ဝင်သွားလေသည်ဘာဖြစ်လို့လဲဟုပြန်ဒူမိသည်ထမင်းစားတယ်ထမင်းအရမ်းစားနေပြီထမင်းကျွေးရပါညီကိုကပြလောင်ခတ်စွာပြောသည်ထိုအခါမိမိများပါပြရပြီဟဲ့မပြသိင်ထမင်းပွဲပြည့်ပေးလိုက်စမ်း
มาเปียดีมาเจ้าเดียวโมยังยังกันกันเพียงนี้นี่กูก็ฮะนี่มีอะไรวะซาลาบิสูบินามาเปียดีงูมาสาวน้อยตัวบาดาปะกันเดชะตัวสวยแทบีเฮงโอปะกันเฮปงแทบีมาใจยาเลียเป็นปลาลูกปลาลังซาเนดีมีมีมีอะไรเฮ้มาจริงเอเซ่ทันสามาบอมาเปียดีเฮงอยู่แทบีแล้วแต่แกรอตีปงเซมิวมามีมีมีอะไรสี่กันเนสูเลียงกันยี่เจมิชิตัวใหญ่ด้วยมีมีมีอะไรกิโยนัดสวาจีเนย นี่นี่ยังก็รอนี่ก็โชว์ก็ตีแต่เพียงใจเย็นมีดีซาตาบีดอมานี่ก็กับเปียบดีตัวมาตาบ้านเนี่ยเทนี่อายุพี่ตัวลูกสายอาจารย์สายทำไมเห็นสายอะไรนิ่งเว้นเจ้าจะข้าจะข้าพบเหยาลิซาเจ้าที่นี่เลยมิวเรียมาทำไมใส่มาสามีสูบีทว่าไรอะเพื่อสกาวบอกมากระเป๋าในขันอะไรอายุเพื่อสั่งของป้าตาเจ้าทูเจ้าซาลงอยู่ไม่มีเงาสีเปล่าแกจังซาตีเพียงเปียบยัยไม่มีเงามาสุดท้ายตัดเพียงเนบี น้ากูพูดว่าลิซ่าจะเอ็มมาลาซาพามาอามานาเน่ซาจะเนี่ยหิ้งเชียงเลยพงศ์จะไปจูบอยู่ไม่มีเมียชะทำไม่จ้าละโอเคขมยาตอนนี้มีขบายในขยันเลยสุรอต้องช่วยบุยอชีดีเยล่ะยันนี่มาเว่เพื่อนสีชะดองยาเรามาเว่อากูหล่อเลยสุรอแลนเซ่เนจ้าเราเชื่อมันไม่มีเมียโอ้เพื่อนเนจ้าเลยสูบีไม่มีเมียก็ตุบบอลีเอ็นยี่เอเทก้าสังอาจจะเดินเหยื่อทุบไปเลยดีฮะที่เราที่มาลูกว่าโอ้ยูได้ยูได้มา มิมิยาก็ตุบไปเลยชูมาใจดีหูนี่นี่ยังไม่เบียดดีนี่ก็เลยไม่สักกูนี่ยังก็ยูยูดีดีแล้วอยู่ยี่นี่นี่ยังก็ไม่ได้มาตาใจดีนี่นี่ยังก็ไม่มีเมียไม่มีเอาชาเกลี่ยเจลิทบยาอะไรดีมิมิยาดีนี่ก็อ่ะปอไอ้ยี่เป็นอะไรดีเนี่ยเมียเจ้าจะเอาไปก็สั่งยี่เจลาดีเจ้าจะเอาไปมาป้าเปียมาชิโรรามหู ตัวดีรู้จะพัฒนาเทียนจียงจ้าลงกันเลยจะขาดจะขาดเท่าจะจ้ากันเลยเลยมาสู้ลาหูสูนัยดีตัวใหญ่ด้วยตัวก็ไม่มีมีอะไรใจก็อัดไทยเลยนี่ได้ยังนะชีไม่มีมีอะไรฮาร์ดยันนั่งลงก็ช่วยพี่เอาแล้วกันนั่งส่วนจ้ารออ่านนี่ดีนี่ก็ไม่มีใจนี่ก็อีตัวรับเชื่อต่อมือยามยาจ้าในเสียงพี่เอาเลยมีชีวิตเป็นยิ่งงูเสียพี่นี่ดอไม่มีมีอะไรบอกก็สูบเยอะจีดีไม่มีมีอะไรเจ้าจะเอาไปบอกอารมณ์จ้าที่สังเกตมีเปลี่ยนซะผู้หูสูจี
ตัวเองจะหนีได้ไหมทะเลสันสิกุเสียวมีอาชีพลากวยเชี่ยนขอไปจะมามีมีอะไรจะจะเอาไปกูเตะอาเมียเราหูเย็บงี้ก็อาพูดเบลล์อีงี้ก็เนเน่ตัวเบก้าอายุตาเราอพยพเตะเทเลมีหูดอใส่ทามิวมิชิหูทามิวมีอะไรแต่มาสูโอมาสูเรสกาเลชิดาเวจังสุราเลทะเลสันสูเบเมลูลูเวอตันเนตุยตาเนมฮอลา สาธิตเพียงชอบสิเลนเนตทูบีไลเน่แต่ถ้าอังเปย์เล่นชะตอนนั้นดีตัวอย่างเรื่องตัวก้าจะน่าตีเดียมารอมชีบุส่งเงินจีบเอาเมฮุยดาไม่ได้มาจ้าเปียวทาร์ดีถ้ากูนี่เนี่ยก็ได้มาเจอเนจิกูว่าบาปิโลที่ลูกเปียวอะไรเลยเสียเวทีเอากูชาบิไลจะขาดเลยแค่ทรัพย์เยอะบ่ถ้าเขาเราก็ตัวมาเอลูกกันกูที่กันลูกดามิโรมาเล่าชิมุอีบ่ได้ตัวเขาเนี่ยจะจ้าป้าตัวมาสวยไม่เนี่ยสวยจะจำชีบเอาเลย มีมีอะไรกูไปกูลงไปในบีบีกูก็เนี่ยถ้าจะเอาไปเอาทูบีแต่แค่นี้เสียไม่รู้เปล่าตัวเล่ไปในชีวิตลูกเดียวเว้ยเช่นนี้กูทูบีน่าสุดตัวไปเลยไหมถ้าสูกูรู้ไปเอาอะไรเกี่ยมเหรอถ้าจะเอาไปอะไรตัวเช่นนี้ตัวที่อีอาซาไปเนาะน้ำเลยนายตัวพี่ใหญ่มีมีอะไรที่ตัวพอสั่งบอกเอเซซับเชลัยตัวกูเอเยงอะไรพี่พี่งงงงงพี่พี่อะไรเนี่ยไปมุมโยไม่ใช่หรอเล่าตัวพอตาสั่งหน่อยดี ใครรู้อามูยามิวไม่ใช่หรอพ่อเจ้าที่ลูกยังเล่นตอนเล่นสุรากุสินซาลูมิยาแต่ยังเอ็มานิโกเนสมิโรมาตบเบาๆตัวดีนิโกดีเพื่อการไปลุยดีปอลามันไม่ได้เพียงแต่จะอังเปย์เอ้อตัวมีดีนิโกนี่ไม่มีอะไรดีเช่นดูจุ่มมาเวทีละเอลวันที่อาทิตย์เจ้าสินฮาจิดีตัวนี้นิโกรอยอธิการชนะจะมาตัวก็ไม่มีอะไรก็อัตไทยเลีย ปังแต่เต้นได้ยังน่าชีดีเอ็มาเอเดียลูเบนี่ทายเสียงเงี้ยดีนิโก้ก็รอตุกตุ้มมีมีอะไรตัวเดียวโลยี่นี่นี่เนี่ยเป็นไรแต่เพียงมีมีมีอะไรตัวแบบป้าตาจิมพิมิฮูเข้าใจชามีอีนี่ยังกูรังกานิโก้แบบมาชินีรักกันจ้าพาไปพี่เพียงอากูเชิญจามารอนิโก้ก็ไล่ไปนี่โลมีอะไรน่าจะตัวบีตัวอีสองในมือก็เล็กขนาดปูดาชีดีย้อนเล่นจากลีรอท่าเจนดี อายุจีดากานิโก้อาจจะแค่ยังไม่โจ้สามีบุเบพี่อากูนี่ก็นิโก้อามาเก่งจังมิลีตัวตาเล่นชะตาอย่าบูชิจ้าตัวกังกังน่าเลยดีแล้วล่าสุดมารอที่เองก็เว้นช่วย
quen sát lại yashi yong yida. Song yong xiang ya ao chú sa vô lua di. Bò wa ung ya di a lô ta ku lem a lô po a bi. De che a quen yi bò la di a ka. A sen de a tông cha nai mo a dole. Di yên go sát la gwen ya ni ma pimi. Tô dạo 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 ang pi di. Ni ni yong ni dre vô sa ga biao vô ma chú sa ra vê. A lô ta bò san san da. Ni chan biao so la ghe di. Tu ga ni ni yong go la xo la bi. A lô trọt ta sẽ quên ra rõ đi dạ bò mưu phía ăn phía lâu nè chênh phía đi. Nhi gô tốc đi tốc bà yào xì là đi gô, miền đó ạ khá. Bác bà tên gà trả khá bia phụy lì, thăm mươi bài biển bì yàm là hù mê đi. Nhi gô thăm mến xa là bì xô lì, thăm mươi bài em nhận biển yà đi. Mà chá gà nà xô dù lô mê mì mìa gà hê, chá là gì là, khá tốc tốc lâu mà bò. Nhi lông nì bông nè, thăm mến xa nè dù là ưu lệnh nì nông mê hù, xô rất tỏ chào nhi gô bia bia khá là bì xô lì, bác bà tên lê nì đi. Nigoga tucharatu ponidi petaluo quichilabi. Tamin saga bibabi kam yahu, shayu biodi. Niko tenza de pay, niniyang traladi. Mimi miao. Nigoga mei. Lava lame. Paluro. Mimi miane bay, trichiniala. Niang rayang, sagamo biochenola. Niniyanga, shayu midi. Eh, hote. Mimi miane, sagapio yara. Niang repio yara da down, pyomu gandide. Eh, tazale. Mimi miaga, tumatu pianirabe. Nhiều gà cất lại thay máu với thay đi. Nhiều lẽ với thay miếng biểu, mình mình miếng khó xem mà, hả? Bất lưu phiền là ra lấy. Hôm mà đi học với nào đâu nè, bị gà nè bị. À chém xíu, mình mình miếng ấy, mình mình miếng. Hừ, nhiều gà lại ở đi. Pa lấy, pa chém xíu à lấy. Chú xíu đó anh chém lô là khó ra. Ồ, mình phiền này nè. Mình mình miếng gà, phe thay mà lấy. Mình mình miếng quá khó đam lâu. Hả? Mình mình miếng gà lấy lấy mà không. Mình mình miếng gà chú xíu này bari tích chi làm không. Cô yang khó bà mẹ. Khá nà chả rò mì mì mìa trả lạ đi. Thái mì ếp dụ mà bè nì gò gà. Kè mì mì mìa, ô vè xà lè. Hù bèo lại đi. Mì mì mìa đi nàm lè nà yà lò phía tòa yì. Tù khù, vè thà rà rì gà trà sông trà khù. Chò yì mù mìa phía nì dà hù tù gò tù mà lòng lè chì bì mà. Phá phía lù lè hù kè mì đi. Mì mì mìa rò gò yò xìn bìa mù lò lạ khó rà. Ô kè, mì mì mìa yò xìn nì bà rì mì bà mẹ đã có bao nhiêu thà để sát gà vậy? Bây giờ bên sát gà số ba là mình nhảy. Nì bà xí quậy, anh mà chỉ biết chơi nào, sẽ làm số tết chỉ biết làm hoa bông. À khu rồi mà lấy luôn một chiếc bông mình nhảy. Chỗ đây là mà đào quê là bì bì. Tông sao? Mì này quậy lâu lâu thì lố chỉ vậy. Nên này papa mì sao mà không nói là? Mình nhảy gà tôi mà đào mình lâu giờ còn là số đây lì đam nhảy, ít biết đến sát gà số đi. Nhị cô mà chắc chắn mình nào đi nghe đó đi. Quay này bông này xài. Chỗ nào gà rồi chỉ gì chỉ lố. Mình đi gà mình đã xong chỉ cái này gà đang xịt bị trôi trên lâm mà quay thằng này ra đã hù béo bì mình gà này nhị cô đã nói đấy khách trả về hù chắc không nhị đi chỉ gì chỉ lố lố ở bên mang cảm bì lâm mà quay thằng này xả ra nhị nhị ông nô nay ông thấy lố lố lên mà phê mà bây giờ ngủ thấy là anh có thằng này mà phê chỗ nào đó mày nhị cô gà thằng em mì hàm chịu đi nhân là gà xây cao đó được lâu miêu hẹn nhau lâm mà gà mình chỉ sống mà bỏ sống bớt gì bỏ chúng nó đi học thế bé, mình chỉ chỉ mu, mình mình nhà gà trót trót xuống để cào lì xuống để mua nhà này chỉ, hè nè nè, ở quê xa toa lại chỉ, mình mình nhà ó, nhị cô gà mình mình nhà mà bà về rồi, mà toa này một số thì ở đây bên phía, biểu biển đi, ở khu rồi mà chụp lại lấy ra mà bỏ đó, hù sau này ông đi biểu bị ở quê xa lại à, thà cho toa đi, thì cái này sao rồi, nè nè ở quê xa lại à, tính mà trả lại đi, anh lấy xa tiền này toa đây mà, quê xa biết xin khai thì ở đây mình phía. Cha này ra gà mì mì mía phía đi. Mì mì mía gà thay sang cha yên nhì gà gà. Áp dụ chì rò bà lạc đọng lạp dì nì lạm tìu. Cô gà rò trẻ kè bè tì lạ. Mì mì mía lè, cô nè bà mà yếu xin nì bà y đào. Chì đà lạ bì, nào xù bò lông bùi mía khó tò ông lạ lạ. Mà hò bù, mì mì mía gà ế nào cha bì mì lù. Hả? Cha rò bà lù mông phía nàng. Bà lù mông phía nàng à mà lì. Mì mì mía tạc gà bà lạc dì lù lè. Thú bác gà nà ra bó, tú phê bì gà mô số gô chì, mì mì mía gà ập chú lì. Nhi gô gà chá hà hà ọ yà tập chì, nì nì yàng gà xú trô trô hù hẹn đá yà đi. Nì nì yàng tìa lào trò, nì yàng tìa lào trò, phê bì nè lái trùy hù gào mì. Gô gà mì mì mía nè yên nì bì, tìa mà huyên trò gà yà nì bì lù bìa rò, phê bì gà mì nà lù phì tòa rè bò mì. Ê, mì ngà rò hù ị mà sá tăng nì lại xinh chà nì ra bò lì. Ngà gà rò chì mà lăng hù mì à, mì ngùy nào mì yà đì bù đì. Sẽ gà nà thù rè, ê mà. Nhi ông nói lại bà đấy, thì lâu lâu lì, cho nên ông đi chạy nó lái khe mẹ hậu là. Mình mẹ bà, khô khe bà là,
ဒါမှလူကြီးချင်းမှတွေ့ပြီးသူတို့ချင်းစိတ်ဝင်စားရင်စားရင်လေဟဲဟဲညီကိုရန်နေတန်သွားသည်အဲကန်တဲ့သူဝင်လာသောမမေများကိုတွေ့လိုက်ရသောကြောင့်ပင်မမေများသည်ပွဲနှင့်ပွဲထိုင်သွားသလိုဝစ်စားလာသည်အင်းချီအဝါနုရောင်လက်ရှိစင်းမဲ့စင်းအင်းလေးထမင်းနဲ့ပွားကလေးတီလည်းခြုံထားသည်စရုံးတွင်ရွှေပြီးလောက်ကြီးစိုက်ထားသည်နီနီယောင်ကမယဲမိအောင်ထင်ရင်မျက်နှာကိုမမြင်မိအောင်ဒီဘက်လဲလိုက်သည်ညီကိုကတော့စက်ကနေထားရလိုက်ပြီဟာမမေများကတိတ်လှတာပဲနုလည်းအယံနုသွားတယ်မမေများသည်ရှက်လေရှက်နေပုံရသည်မျက်နှာကိုတင်းတင်းထားပြီးညီကိုအားမျက်စောင်းတစ်ချက်ခဲလိုက်သည်တို့ရတွင်စိတ်ထဲကတော့ကြေွေကျဉ်နေနေမိ၏မမေများအနေနဲ့အခုလိုလှလိုက်တာနုလိုက်တာလို့မပြောခံရတာကိုနှစ်အတော်ကြားခဲ့ပြီကုန်ညီကိုကလေးပီကားလေးတစ်စီးငါသည်မမေများကိုရှေ့ကမ်းမှထိုင်ခိုင်းသည်မမေများကရောင်ပိပိလှုပ်နေသည်ညီကိုကအတင်းထိုင်ခိုင်းမှထိုင်သည်ကားထွက်ခါစားတွင်မမေများကနောက်သို့လှည့်ကြည့်လှည့်ကြည့်လှုပ်နေသေးသည်နောက်မှနေသားကျသွား၏မမေများကကားကပေးရမှဆိုလို့ရှေ့ကန်းကမထိုင်ချင်တာနဲ့တူတယ်ဟုညီကိုကနောက်သည်အဲ့ဒါပါပဲကို့ကိုမေးမလို့လက်မဝင်လာတဲ့အခုကားကားကလည်းပေးရအောင်မေးကို့မှာပတ်စံလောက်ရလားမလောက်ရင်နေရောက်စီရယူပါလားရှိပါတယ်ဖဖေးစီကတောင်းလာခဲ့တယ်ပတ်စံအသုံးများတယ်ဆိုပြီးစူးသေးလားဟဲ့ဖဖေကပြောတယ်တမီးစားတွေတားကြလာကြတဲ့အခါယောက်ျားလေးကပဲငွေထုတ်ရမယ်တယ်မထုတ်နိုင်ရင်တိတ်ခါကြရတယ်အဲ့လိုမဟုတ်ပါဘူးလေအခုခေတ်မှာဒီလိုယူဆတွေကအောက်နေပါပြီဟုတ်ပါတယ်ကိုကတော့ငွေချေးကိစ္စတိတ်အယူသေးပါဘူးညီကိုကနီနီယောင်ထိုင်သည်ဒီဘက်ခြံသို့ပြောင်းထိုင်သည်နီနီယောင်ကအင်းတိတ်အတင်မရဲနဲ့မမေများလှဲကြည့်လို့တွေ့သွားရင်ညီကိုကရဲပြီးသူ့နေရာသူပြန်ထိုင်သည်ရုံရှိမှာကားရလိုက်တော့အခါညီကိုကခုံစင်ပြီးကားဆရာကိုငွေတော်ရှင်းသည်မမေများကဟဲ့ဟဲ့ငါပေးမယ်ဆိုပြီးသူ့ပတ်စံအကြီးကိုဖွင့်သေးသည်ညီကိုကနေပါစေမမေများရဲ့ဟုပြောပြောဆိုဆိုကားတစ်ဖက်ကိုကွေသွားပြီးတကားတော့ဖွင့်ပေးသည်မမေများကားပေါ်ကဆင်းပြီးနောက်ညီကိုကဥဆောင်၍ရုပ်ရှင်ုံနဲ့ဝင်သည်မမေများကအလယ်မှထိုင်၍ညီကိုနဲ့နီနီယောင်တို့ကတစ်ဖက်တစ်ချက်ထိုင်ကြ၏ရုပ်ရှင်ပြဖို့10မိနစ်လောက်လိုသေးသည်ညီကိုကရုံပြင်ခဏထွက်ပြီးနေကြစေငါမို့ကြောင့်ချောကလက်စသည်တော့ဝယ်လာခဲ့သည်အစတော့မမေများကစားဖို့ရှက်နေသေးသည်နောက်တော့သူများစားတာမြင်ပြီးစားကြလာသည်သူတို့ရှေ့တန်းကသူနဲ့အသက်တူတူလောက်ရှိသည့်မိန်းမကြီးတယောက်သည်တရပြားထုတ်ကိုဖောက်၍မင်းရဲ့ရှက်ရည်စားနေရမြင်သောအခါတရေယူမိလာသည်ထို့ကြောင့်ဆော့ဆော့ကမစားဘဲပေါမော့တင်ထားသည့်ငါမို့ကြောင့်ကိုဖောက်၍စားသည်နောက်တော့ညီကိုကလက်ထဲကိုနေကြစေတော့ထည့်ပေးသည်မမေများသည်နေကြစေလောတဖြောင်ဖြောင်ဝါရင်ရုပ်ရှင်ကြည့်ရတာကိုအယတာတွေ့နေမိသည်ငငယ်ကလူကြီးရင်နဲ့အတူလက်ဖက်ကလေးတမြုံမြုံစားရင်ပွဲကြည့်ခဲ့ရပုံကိုလည်းပြန်တရေရမိသေးသည်ညီကိုကလည်းအရင်နီနီယောင်နဲ့သူနှစ်ယောက်တည်းရုပ်ရှင်ကြီးတုန်းကလက်ချင်းဆုပ်ကင်ထားတာကိုတရေရနေသည်အခုချိန်မှာတော့သူ့ဘေးမှာမမေများထိုင်နေသည်ကန်ကြီးရင်မမေများလက်ကိုကာယုံမရှိ၏ရုပ်ရှင်ပြီးရေးဆင်းလာကြသောအခါမမေများသည်လူတွေကြားထဲတို့ပြီးတရေရွေသွားလာနေသည်ကိုပျော်သလိုလိုဖြစ်လာ၏ပဝါကိုလည်းမချုံတော့မချုံတော့ပဲခောက်ပြီးလက်ကင်ထဲထည့်ထားလိုက်သည်ရုံပြင်ရောက်တော့ညီကိုကမေးသည်မမေများတခုခုစားခြင်းသေးလားအေးကွယ်စားသလိုလိုရှိတာဘာစားခြင်းလဲမမေများသည်ကြိုတင်များစဉ်းစားထားသလားမသိမဆိုင်မတွားပြန်ပြောသည်မလေးရှားခါဆွဲကျော်စားရင်ကောင်းမင်းမစားရတာကြပြီဒါဆိုတော့ပဲတီနာတင်ဆိုင်ကန်းကောင်းရှိရဆိုပြီးညီကိုကငင်းချန်စားတော့ဇာတဲ့ခေါ်သွားသည်ညီကိုကညှိုးသလိုပဲခောက်ဆွဲကတော်တော်စားလို့ကောင်းသည်မမေများပင်လည်းတိတ်ဟန်မဆောင်တော့ပဲမေးရှိရစားနေသည်နီနီယောင်ကတော့စားရင်တော့တွက်နေသည်ခောက်ဆွဲတစ်ပွဲလျင်45ကျပ်လောက်ပေးရသည်ဒီနေ့အဖို့ညီကိုတော်တော်ကုန်ကြမှာပဲဟုတွေးနေတော့မမေများအချိုးရီတစ်ခုတောက်ပါလားညီကိုကပြောသည်နီနီယောင်ကညီကိုကိုမျက်လုံးပြပြသည်မမေများကအေးကောင်းသားပဲဆိုသဖြင့် sparkling lemon မာသည်အေးတောင်ရင်ညီကိုကမမေများဖျားသွားခြင်းသေးလားမေးသည်မမေများကအင်းစူးလိဖျားသွားရအောင်မရောက်တာကြပြီဒါဆိုလဲသွားရအောင်ညီကိုကငွေရှင်းရဲ့စပွဲတို့ကိုလမ်းခေါ်သည်မမေများကဟိဟိမမေများပေးမယ်မဟုတ်တာကျွန်တော်ကခေါ်လာတာပဲဟာတော်စန်းကွယ်မမေများပေးမယ်ပြောနေပြီပဲမမေများကခန်းခန်းခေါက်ပြောလိုက်သည်ညီကိုကလူကြီးစကားမပယ်ရှားဖို့ဟန်ပြင်းညင်နေလိုက်သည်နီနီယောင်ကမတိမတာပြုံးပြသည်စူးလေကုန်းတော်ပေါ်ရောက်တော့မမေများကပန်းစီသုံးစီးဝယ်သည်ကြာမမထမ်းနဲ့တော့ဟု
班内股票的片，你过年的你要弄，这样的你要这边表明家的的。头脑接身的逻辑的数学队参与是国家的，明明面个给给。刘亚素当家伙表皮，不话的啥个不空么的，的啥个来欧家的年月培养是国的。你那样的你过落的无差别呢，明明面培养是国的个上来家的。爬树当来后，你哥哥都都没的，都落白包。你那样个皮的。明明面了，爬瑞树当来没得用了，过落这边皮没听呢。明明面培养是国皮多的。苏里婆婆几个个咯，家也弟弟，妹妹面个阿六干帮内多，这些人阿爹叔叔在越过天的时，你哥的阿佩哥两面来也真便宜，阿佩家嘞多少个面的面，看妹妹表演笑了的，谢嘛佩佩来也找你哥个，这人身上没佩佩呀，阿找呗，佩佩呢没啥表演没他妮妮样哩，阿佩家妮妮样个表演刚啥表演的，佩佩面那他个这送这苦为官面么路骗你的。头生人，阿龙个车皮变来了，到妹妹面个陪面的。哎，大哥罗，你个是干么事皮来？陪陪呢，妹妹面罗的，第二个第二，叔叔婶婶今年到家门陪伊。你个呢，你要哪个来？第二呢，第二只爷，哪么来哪门陪你家的？阿陪个啥月？看看看面，看面有毛啦？好，好吧嘞，是阿有过来面毛啦？好吧嘞，他呢？所以阿佩个你过年年要弄个得来是几的，年年要他妈阿七瑞个不加的，你过的妹妹面个偏看来几米的，妹妹面哪的这偏偏这么哪的，哎我想问，妹妹面个先说的，怕嘞，阿佩个没嘞，先个培养工老婆嘛注意路嘞，先来培养呢怕啥路嘞，阿佩面哪真个呢偏大意，刚这七十岁，就个嘞做做安好多嘞，就大个地老哪家也得来路不？好大包哩！咋地要说啦？白漂了也罢么嘞？阿皮面拿着钱，谁给你皮多的？爹妈找看面呀？皮阿公老你们太真了哈！叫我好苦看面呗，看面哈阿苦被皮阿西哥逼差了嘞！大妹妹看面一呢嘛，爹阿说啦罢么啦不？一包哩，看面个得得了，阿苦都呢慢慢让你几个钱，哥哥是个拿来就说了，呗，爹阿被呢也那样骂了么嘞？妹妹面试试看多的，是。现在看表了几表？不留皮夹来皮啊！真老肉，你哥个问表的，妹妹面个你哥呗，啥可能来来呗？把皮夹收了，对姐没皮我妹妹姐。哎，这裤肉表来没？俺都买了，没皮了嘛？他穿来也没留了，没穿呢。妹妹面个拉手臂，你那样了个甩来的，你那样个没地没大用的，瘦身材留你。没你啊，拉肉表你的，妹妹面个甩上口的，妹妹面你包。你哥哥咋的？妹妹面个，你那样我的一点帅哥咋的？你那样个，来几几里，老人八咋的？你哥哥怪大了嘛？你哥哥陪陪我来几的？皮嘛皮啊的瓜，我陪陪个谁有来意？不露皮啥来陪陪？这侬哪么来奶妈啦？陪阿爸妈生的，你哥哥没的？阿陪个，哎，俺家了，俺先别没，俺今不上哪样陪陪？这侬阿苦还得着呢。高呢，我家嘞，阿苦表姐你家呗，意思是真的要太阳啊，没了陪到啦，到前陪，他说搬家你到家了不？大半年后搬家你回哪家的？公公的口呢，这苦宝妈参加的，阿陪个柴米嘛变茶园，西格拉到位的，皮嘛变哪台的？西格拉娃啊，花晒皮嘛，哎瓜，没个妹妹面露表给不着，看面熟啦，我们得给不？都家要没有我大妹没得有啦，得啦不陪陪啊？家里面爸妈不表为你给的啦，没有哩。今朝我陪陪他们弟弟叔来个，真有哩。陪陪我陪陪们咯，弟不妙，不路过，没想。今朝个陪陪那边个乌拉古路喂，阁老那边个表给啦，乌拉没说嘞，那边又没表别给我。哦，他讲我，手臂陪陪个西格拉旁那边的，你哥个你帮我陪陪，妹妹面呢陪陪那追着，我个古拉没跑来喽。没来路的，偏偏那边因我们表妹咯，都罗没得呀咯，开门远了，跑没得了嘞，跑里撇开路来说了咯，没得有，哎啦，哎啦，我阿姑表表么咯，看那阿转 ，secret 嘞，工作的，照表给么，别查来比，潘奶奶来比，第六个，好言我长得不个不，哎，我个工作认真你来钱说话咯，阿少娘她稍微的姑妈都能送回家嘞，说录音表演那个。等下见你没事别了不？哎，等下见苏拉个，对了，都等下见呢，没有嘞，身边那个转你家那个，
Tolly mau biar ala. Eh, how deh? Amane tu nengah tengah je. Adik ada sen ngaruh tiga jara. Nau do tu nengah nale cuci dorai suwaro. Apa di tu iya hal jau ni ku a biar ala semalam le pini bong yai. How do le how di? Tu iya nena asin bi mikir baga. Amane lecah pini mih how do jau pi. Tapi me tu tanwai nengah nega siapa cemburu. Ayuh sahaja le sahaja babe. Taja langkau kejar eh, taja jauh babe. Taja mimpi aga apa sih pilih dia aku. Tiada soalan oh mimpi apa aga boleh aci jadi aku soalan ni. Apa aga enam juga di. Mimpi aga aku tu enam juga ni di. Ni kau di, mereka cakap aku mimpi babe, mana ada pilih pilih di. Enam aga mimpi aga cakap lama babe no, aku lah. Ba, kimi aga lara ni, ngane pasai lu le. Dah ni pilih babe biar lo. Eh, kim yang ambil ramah bu, tu ni mah kim shui yang ambil lah. Mei kau malih ya Mei, tu kata ngaji. Apa sekarang macam? Ni kau kah dah ni mah, pepe kah, mimi mah kau kalau mabih melay sesaya lah le, tu ni lemsai mana? Sayna bu, tu ada kahwe, tu jauh ngaruh ni aw langkau kerja ya lah. Mimi mah kah balok kelu le, ada si biar ni si Mei, Mei tu kuwe mat halai, tu rum yu ha tapi kau jeda de. Nau bi, acau tak boleh minyak ni dah de. Ayo, tilum yoyo ni mepat dah. Kangsau me? Ah, pepe kah le? Paham saya mau. Ayeng ah, pepe lo luji le pikir a. Cina luji ni paham saya. Pepe lo je asim pikir a ni be. Cina lo balai bi asim pikir a me sura ro. Madi apa ubiya? Me, tu lo jang tadi cah mati dulu. Tilu biar ni dah wakwa. Cina susah cinta lau do me sura. Tu pe me jang lo cina mati ubo. Tu lo ga si mam si lo be. Eh, kini saya akan sampai lah le. Adi, kini yang jangan we. Ya, mimi mian ga balu lu le. Taro, ngamu biar cium. Kini yang ha, alam gu pihsi kere dia kami. Jono di dalam jo, mimi mian ga bangde ye, terbawa kau mari. Jono nesu tak sendiri lah. Eh, aku mengu ngadam di biar nama ro balu lam le sura mesti yang mabo gua. Jono tak pun jauh pepe. Pepe ga jono bama le di di jaja, adi mabi bene. Turun ni membaca buku apa ni? Titi caca ti siam lupa. Turun mune ngarun ni belum apa pangsalumnya naik. Turun ni dapat daya minyak kayu lima tahu. Pepe ga ni ni yang ni cina gu tu bom tu bo. Eh, lewa tu bom tu. Tadi dia bermisi lau tu ni pepe. Ni ni yang cang gu pepe bawa mati di dalam hobi. Minang minyak muka dalam hobi. Ti ni cama kena li dua buang si dia ba. Eri kau malu dua buang me. Tu minyak cang kau kau ti ye gua. Ti minyak kau sendal lau. Perama lekau mampu, aci sura yoga tu mampu pe. Yoga marang tu cuci yoga ria mewu lagi terdapa. Eh yoga tu mewu malai peni jenis ni. Among garo mewu lagi terdekwa, tahu? Tua me. Apa yang cahaya lagi? Ni godi, tak kuku tapi mewu mewu nama, mabio pido be ni lagi. Ula goga ni goa tercak kekala di. Ni godi sesuatu yang si dole, tapi biaya kala ano, tiga mumsi laja, ula go semi lagi. Ebiaya oce, awak sabi malay nadi. Kay, tiap time sanggu, mimi mianga amai bela di. Nini awak kalau time awak thay nadi, tu di luma bi, apa yang kah laya? Dulu, aku di bumi di paham di pini di. Dore, eh, dia dore. Mimi mianga mianai cinta ima awak thay, dalam sara biadi. Tapi balu lule mimi mianye, balu lule hula, piama piara e. Di kau nai mian, dada cinta ini dah sengar lalu. Tu apa pilu le? Asalnya mimi mian bayar lo, ni kau kah jijik mumi sih esok mimi mian bayar, jangan terpaut jalo. Ni kau bayar apa bu? Tu pe, ulah mimi bayar apa? Ulah kau apa? Laku suraga tu sahijah kelang nama ini, nama ini kah lama ni. Ni kau kah nama ini mau bayar lo, sah di ke arah? Taja di kau lima nama, mimi bayar lo asalnya temida. Eri ulah mimi kah, mimi mian ni apa? Alu jo, jom ni pergi keram hoba, ni mimi ni pergi keram. Hobi, era papi lalu, mimi mian, turutin kami semua luai kerja rabe. Tapi mama hoda, ame, lama jang niya badi lalu, tuga komuniti A tiada, si? Ha, mau tahu mimi mian, komuniti soye apa yang kaya mabo? Tahu biar mama bu, kaya mesti, tiada mesti, biar he, macam ni mau, tini rong kaya mula tiada we, tuga tu pada tercakap sana larap si mabo. Tiga jam ngah kangang tiada bo, biaya saya tidak pakai dekka. Yang lain yang ni, aku dah lencari. Niko garo di lomba bo, mimi mian amni meli. Jaga ro meyakin mo acai lagi ni rapi mabo.
TP ရဲ့တာဟာ TP လိုပဲလာမှာပေါ့မမေမြရေအရင်ကလူကြီးချင်းမပြေလာခဲ့တာရေဖြစ်ခဲ့တာပေါ့အခုသမီးတို့လူငယ်ချင်းရောလူငယ်ချင်းလည်းမဆက်သွယ်ရတော့ဘူးညီဟိုကောင်လေးကိုယူချင်းသူ့ဖေနဲ့လည်းဆက်ဆံနေရတော့မှာပဲတန်ရွယ်ငယ်တက်စင်ပါကိုေငါဒီကောင်မျက်နှာကိုလုံးဝမကြည့်ချင်ဘူးဒီကောင်နဲ့လည်းဆွေမျိုးမတော်နိုင်ဘူးဒီတော့ညီကောင်ကိုအဆက်ပြတ်လိုက်သူ့မှာဘာပြည့်ရှိလို့လဲမမေမြရေလာမင်းရဲ့သားဖြစ်နေတယ်ဆိုတာကအချီးဆုံးဖြစ်ပဲနားလဲရလားအေးတခုလဲထပ်ပြောင်းမယ်ငါမသိအောင်ဆက်သွယ်ဖို့လဲမကြိုးစားနဲ့ဒီနေ့ကစပြီးညင်းအိမ်ပြင်မထွက်ရဘူးဒါပဲဟင်မေမေမြကလည်းဒါရောတခုံးမှထပ်မပြောနဲ့ဆိုပြီးမေမေမြထထသွားသည်သူ့အိမ်ကန်တကားကိုဖွင့်ဖို့ပတ်ဆိုင်ဖွင့်ပြီးတော်ရှာသည်ထိုအခါရုပ်ရှင်အောင်မတော်ကညီကိုပေးထားသောစားငက်သီးတို့ကိုသွားဆမ်းမိသည်အထုပ်ကိုယူပြီးလှုပ်ပြလိုက်၏နီကိုကလူကောက်ခေါင်းလောက်ခလောက်ကိုနှိပ်လိုက်သည်ကလင်တံမြည်သောအခါထုံဆန့်အတိုင်းပေတလူကအရင်ပြေးလာပြီးညောင်ကလေးနှုတ်ဆက်သည်နီနီယောင်သည်ခေါင်းလောက်တံကြားလျင်အရင်ဦးအောင်ပြေးသွားလိုက်၏တော့ကိုမင်းမင်းမြတင်ထားသဖြင့်တကားဖွင့်ပြီးလို့တော့မရမင်းမင်းမြချက်ချင်းထွက်လိုက်လာမည်ဆိုတာသိ၏စကားတစ်ခုနှစ်ခုပြောခွင့်ရလျင်တော်ပြီဟုစိတ်ကူထားသည်ဘာရီဖြစ်နေတယ်လဲဆိုတာကိုသိပြီမဟုတ်လားဟိုမေးလိုက်သည်နီကိုကခေါင်းညင်းပြသည်မမေမြကနီယောင်ကိုအိမ်ပြန်ထွက်ခွင့်မပေးတော့ဘူးဟုတ်လားကိုလည်းချင်းတော့ထင်ပါတယ်ဘာမှမပူနဲ့ကိုတနည်းနည်းနဲ့အဆက်သွယ်လုံးမယ်မမေမြခြိုက်လိုက်ပြီးချော့တာကြားလာကိုဖေဖေကလည်းမမေမြလိုပဲသဘောမတူဘာညာပြောနေတယ်ဒါပေမဲ့ဘာမှမစိုးရင်လည်းအဆင်ပြေသွားမှာပါကို့ကိုယုံနေမဟုတ်လားယုံပါတယ်နီယောင်ကလည်းယုံတော့ဖဲချင်းတွေမျိုးပဲဖြစ်ဖြစ်ကို့ဘက်မှာအမြဲရှိတယ်မမေမြသည်လူခေါခေါလောင်းတန်ကြားသည်တို့ရတွင်သူကအိမ်ထဲရောက်နေထိုကြောင့်ချက်ချင်းထမသွားနိုင်တော်ကသူ့ခါကြမှာအမဲရှိနေသဖြင့်ဘာမှပူစီရတော့မရှိအလေအမြန်ကိစ္စပြောင်းလို့၍အိမ်ရှိသူထွက်လာသည်နီနီယောင်သည်အပြင်းမရက်နေသောညီကိုနှင့်စကားပြောနေတာကိုတွေ့ရသည်မိနီယောင်ကိုသူအော်လိုက်သည်နီနီယောင်ကထိထိပြောင်ပြားလှဲ့ကြည့်သည်သွားစမ်းအခန်းထဲဝင်အခုဝင်လိုက်စမ်းနီနီယောင်ကညီကိုအားတစ်ချက်ကြည့်ပြီးအတွင်းကနေဝင်သွားသည်မိမိများကညီကိုနှင့်မျက်နှာချင်းဆိုင်ရလာပြီးအဲ့မှာရဲ့တော့မင်းနဲ့ပြောင်းတက်ပြီးတော့များလာရတာမင်းဖေကမင်းကိုဘာမှမပြောပြဘူးလားဟိုလေးတယ်မမနဲ့မေးသည်ညီကိုကလေးအေးအေးနဲ့အပြုံးမပြတ်ပြန်ပြေသည်ပြောပါတယ်ခင်ဗျဖေဖေကလည်းမမေမြလိုပဲသဘောထားမျိုးပဲရှိပါတယ်ဒါပေမဲ့ဒါတွေကအေးမချီဘူးလို့ထင်နေပြီးခဲ့တာတွေကပြီးခဲ့ပြီပဲမပြီးဘူးဘယ်တော့မှလည်းမပြီးဘူးငါ့ကိုရရန်စံစံပြောခဲ့တဲ့ကိစ္စကိုငါဘယ်တော့မှမမေ့ဘူးဒီမဲ့ငါရှင်းရှင်းပဲပြောမယ်မင်းတော့ကငါအိမ်ရိတ်တောင်လာမနေနဲ့မင်းမျက်နှာကိုလည်းငါမကြည့်ချင်ဘူးဒါပဲမင်းမင်းများမကြည့်ချင်ပေမဲ့ညီအောင်ကတော့ကြည့်ချင်မှာအမှန်ပဲမကြည့်ရဘူးလုံးဝမကြည့်ရဘူးညီကိုကရဲလိုက်သည်မင်းမင်းများပေါ်ကျွန်တော်အနေနဲ့အာဃာတလုံးဝမထားပါဘူးမင်းမင်းများလည်းကျွန်တော်အပေါ်စိတ်ကောင်းနှလုံးကောင်းထားလိုက်မယ်လို့မျှော်လင့်နေမထားနိုင်ဘူးဟေ့ဘယ်တော့မှမထားနိုင်ဘူးကဲကြတယ်မင်းထက်သွားမလားမသွားဘူးလားသွားမှာပါမင်းမင်းများရဲ့မင်းမင်းများရဲ့မျက်နှာကိုအားရအောင်ကြည့်သွားပြရစီဦးအိုးကြည့်ကြမလို့ဆိုပြီးမေမေမြမျက်နှာကိုတစ်ဖက်သို့လှည့်ထားလိုက်၏ထိုစင်မှာသူချရကိုကြောင်ကြီးပေတလူကလာဖို့နေသဖြင့်ငုံကြည့်လိုက်သည်ပေတလူသည်ချရကိုပေါ်လိုက်တန်တကားကိုလည်းနဲ့ပြေးပုတ်လိုက်လုံနေ၏ထိုချိန်မှာပင်တကားဖွင့်ပေးလိုက်ဖို့သူနားလေသည်ဘာသာစကားဖြင့်ပြောနေသည့်သဘောပင်ဖြစ်၏ဟဲ့နေကမှဒီလိုဖြစ်နေပြီလားဟုတ်လားကဲဟဲ့မေမေမြကပျော့ပျော့ဆူဆူပေတလူကိုကုံရိုက်လိုက်သည်ပေတလူမှာမရိုက်စဘူးအရိုက်ခံရသဖြင့်ဂီးကနေအော်ပြီးထွက်ပြေးသွားသည်တိရိစ္ဆာန်မာတော်တန်ရောစင်ရှူရာတန်ရောစင်ဆိုတာရှိပါတယ်မမေမြရဲ့ဟုညီကိုကပြောပြီးလှက်ထသွားသည်မမေမြသည်ပေတလူကိုရိုက်လိုက်မိသဖြင့်စိတ်မကောင်းဖြစ်မိသွားသည်ထို့ကြောင့်ဇပွဲအောက်မှာတော်ဝဲပြီးပုံးနေသည့်ပေတလူကိုငုံကြည့်ပေတလူလာလာမိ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 ဆိုပြီးပွေ့ယူ၍လှမ်းကြိုက်လိုက်သည်ပေတလူကခွေးကနေမှန်ဖြီးပြီးမမေမြဘက်ကိုလှမ်းကုပ်လိုက်လေသည်မေမေမြလက်ကိုအလယ်မြန်ရုပ်သိမ်းလိုက်ပြီဟင်ကြည်စမ်းကြည်စမ်းနေကလည်းသူတို့ဘက်ကပေါ့လေအေးကြည်နေနေကိုအငတ်ထားပြလိုက်မယ်ဟုပြောလိုက်သည်ညီကိုအိမ်ပြန်ရောက်တော့ပလက်ကလန်ထိုင်းနေထိုင်ပြီးစာဖတ်နေသောအဖေမျက်လုံးတစ်ချက်လှမ်းကြည့်သည်ညီကိုဟိုအိမ်သွားခဲ့လိမ့်မည်ဟုဖေဖေတွတ်ထားပုံရသည်အဖေကြည့်ပုံကဘလို့လဲဟုမေးကုန်းမေးသလိုမျိုးနီနီယောက်ကတော့အိမ်ထဲကအိမ်ပြန်ထွက်ခွင့်မပေးတော့ဘူးလေဖေဖေအေးကောင်းနေဖေဖေကမေမေမြလောက်တာကိုထောက်ခံတဲ့တော့ရွေချက်ချင်းသွားတူတဲ့အခါရန်သူကိုယ်တော်ထောက်ခံတဲ့ထောက်ခံရတယ်ကွာညီကိုကကလထိုင်တလုံးဆွဲပြီးဖေးဖေးရှိမှထိုင်လိုက်သည်အခုလိုနီနီယောင်ကိုအိမ်ထဲကအိမ်ပြင်ထွက်ခွင့်မပေးဘဲထားလိုက်ုံနဲ့
别的那个比到里面了，偏偏听了，他让我表奶奥哩，他妹妹看不上你呢，这青龙啊，听你那呗，奥面目也看不得，别龙啊哩，偏偏，俺呢看学校呢，给啥龙啊不？看学校说到你个，表扬的卡来，偏偏你也太阳看你帮我，你个得的表妹，偏偏个看学校呢给啥龙啊？哎呀龙啊，哎呀龙啊，他老呗，表表你嘞。巴里巴鲁皮克的苏拉滴滴喳喳，表么表个不不，他表子也来么了乌天呢？罗拉沃皮皮，今朝奶奶罗蹦迪蹦迪去看你呀啦！皮皮白个趴着，奶奶要呢，他帮么做呀不苏拉嘞？皮皮是从表表嘛，这样么着嘛不？咋嘛嘞？皮皮有啥？今朝来看的，来看，来么看的嘞？现在那样嘛不？阿皮个爸妈表么表呗？最皮现在内的，抽给咱们个表表不？阿皮嘛阿开开最厉害做的。阿伯教授到看学校的佩佩伊一切物撇的，你个妹个看学校你阿妈阿啥都看下都，爸爸佩佩佩佩奶奶看学校阿爸妈阿切不给的嘛对家的，阿切物你阿妈阿啥都看下到，都这样没有得咪打撇到你个啊，阿切物你撇撇开帮我表表阿妈，不然面阿婆婆讲么来乎阿佩对你阿撇咪，哎瓜，阿佩个表婆送撇来帮我家的，叫我大大老大。两转里头，四个人过，八个抬头切比表皮吧，边有比另外夸阿呀巴呀晒的，自家表哥阿有准备的。你玩过多多，身边嘛的身，看需要呢，对讲个呀的，看需要个身边一切都阿妈伊等下先撇的，阿嫂娘到啥位的个人，啥准备送个呀嘛，但要先撇到家的，然后到七度面撇开家伊，过两面呢，过身边的嘛，都在到有啥事都。张大娘撇在伊，看学校侬棉花袋文阿罗，阿苏雅也是今年撇内的。看学校侬二年，他每次撇都看面样个，不然那咋种撇伊？阿妹们洗澡的片，看面样个呗。阿妈在阿妹家的包片，看学校个奥天的。五岁样个嘞，他每次个爱慕给张妈撒鱼，阿那个乱爱他的。过两年的看学校侬给啥，看面样的多阿卡，老娃的包么就来买撇内伊。初早这一转，郭拉明我靠这边，拿手表演表的。郭拉明个拿不手来讲呢，看小杨哥也有没撇张表演吗？一切真撇假的。郭拉明伊没看没看，表都是看面个，看面杨哥半夜找他撇死的。看面杨哥，郭拉明哥跟那个在奥丹沙湖表的。郭拉明个看面杨哥跑遍的六丹沙里路十岁的，拿手看面杨哥郭拉明哥半夜溜来的。头脑看面样个，看学样个，哎那个，哎边么穿呀这边被晾他来的，看学样的，阿妈撇都伊，阿啥阿那个嘞，没弄啥样，吃都个嘞，没生落来的片，新鲜样的呀的。头早阵看面样个，锅巴袋速度呢，看学样个，热吃破，拿茶飘飘的，锅巴袋嘛，五岁样伊，阿哥也到这边，都要撇的，看学样个，锅巴袋呢，连么吃难将你收到阿卡。看面样呢，古巴带着不帮战士家的，偷看中个长衫一带，古拉明个平撇盘布战士家前边撇伊，古拉明伊一看个特定一样手臂纹啥的，头脑一定有多少病毒个，古拉明一看嘛最的胡手臂盘米胡阿瓜生来的，这个人大家都阿卡，古拉明阿也米皮，都看那么文个，都个古巴带着个一眼是谁下回滚被阿米胡收来的。头妈一切天撇假币，郭拉明哥为的安闹项目呢，拍木时间的。郭拉明啊，阿拍木看呗，特别真相多的。都罗个年轻人那个，那么个低呀啦，提着手那个，我帮你来钱嘛。看面样个，看学样个，怕表子来手了，我招呼多币。然后在外面找到的路标了，看学样个，谁上来币，都妈时间那个，那个来点呗不光。我来谁能拿呢？都罗带我来喂养你个嘞。看学校个，阿库明那批的高马里个，没得钱，没得那麻烦，俺招呼的苏拉嘞，没好不，对的苏拉嘞，没好不苏拉对着，身体改变，妈妈呀个，送多少呗？大早俺屋里阿哥先乖乖养老呗，看学校个，对的天天晒太阳，看面也没挂，对着，都够俺，谁没体改，谁没拿来弄了？阿皮个都是个个没工钱，阿送得的，谁拿得拿包皮皮？哦，你哥哥表的片皮皮真的多的，大家没有我个长得也不光。我表皮没了看眉毛了，说道：“俺那苗片一皮个表的，你哥哥好得有嘞。见到表那个皮皮奶奶，妹妹苗哥谁拿的那路表了吧？见到奶奶了，你苗哥谁拿些阿家没事乎？皮皮皮皮给了给啥嘛？见到我们爸呗，见到你苗呢，爬山路嘞。”
Sign up, Nini Yaha, Pada Yedami, Pada Yu, Kling Kitchare, Tripala Naname, Biro, Kimia, Otimu, Amajibi Lara, Kimia, Ajani, Kusanima, Mame, Nini Yaha, Pepe, Chu, Kishia, the Misurale, Mami Bane, Kishuyama, Pama, Yam Shigedlo, Nini Yamale, Papiam Shibao, A pity, a chew, so does a galongo, Nigoga, don't like the pay. Don't so twaddy. Nigo Biora, Nilumiana de Pay, the Chasaka to Coupier, Domiadi. Kishuyalo, Madoma Negua. A cushi, Mimi, you allow, Shinibi. Nigo up your ye, Garopi. Talking Shuyalo, Domame, Tane, Zeno, Jacutijane. Ninianga, Domine Dulai. A pay the Changa Dabina, Matimata, Gauni Biadi. Hobby. A pay baza, Ninianga Zeno, the woman to Aralis or Rajano TV, Pale Valle. A pay ga, Pepea the Lemidi. Diluli. The gaylo, Zenon and Ninia, Latajavisui, Dugo, Pepe, and Niniama, Niniamumina, a pitchy wujigo, learning me my solo, hola. A chewjisu as a galongo, Namadone, Papilule Pepe, a chewga, a chewbo, Pepe ga, Dugumina and the Mola, Papilumina Yamale, Pamam Sign, Sign up of Pepea, Pepe when I mean I know that, a coolati, deji meji, like Pianirabo, Mohobu, Naga, Kimiaone, Tamapatas Chenavishi. Pepe, Pepe go Pepe, Nyani Rava, Nya Ukwa, Tate Tauta, Kailan, Shea Pepe, Pada Dile, Pada Dile. Geno Gora Mabo Pepe, Pepe ga, Doki Shuyangu Chete Chiha, Geno Dureti Balarelli, Dazao, Genoha, Niniangu Mimins in Chimirabo, Niniangale, Dumi Du Balo, Geno Bianchetabo, Hobula, Mohobu, Pamam Sim, Mi Pama Tamabione, Digamaligo, Milowam Yau, Shuye Minang and Ebbe. Arago, Mimi Matalai. Nigoga, the cuckoo dog yanje, Sole Mihu, Pepe Teladi, Doyare, Nigoga. Dinyani, Tama was I come with Pepe who, Kaye, Pioladi. Sadi Bedan, Sabi Bedan, Galingalingo, Mimiani, Niniano, Pianu Jadi, Tochenga, Tamisagan Emma, Gobi Dangi Jazzi, Pi. Bosme, Laritene, who, Piobi. Niniao Tayadi, Mimiaga, Nimedone, Nige, Nadame, who Biobi Chadadi. Nigoga, Segujago, Takataka, so you load a man, Niniao Didi. Saragani, Sadejan Temi, Sabolu Lila the Achene, Niniao Diote, Ashe Damashi the Achene, Gansobi, Dysangang, Dysangali, Mihu, Dutch and Remy. Degelo, Akula Buretema, Nigosa, a man Banini. Mimia, Dog and Misretota, Misho Pidari, Loche, Lolemi. Chojang, Niniao Egando Agu, Abawashi, Kanzi Jama, Changji Lai, Ashi Dagawa Mayani Duga, Sabo the Mamaho, Niko Gurai, Pini, Dusabigo, Lakanga Gayan, Janidi, Mimiaga, Dushima, Kata Yani, Nigoga, Pyongi, Nigalahu, Nosadi, Mimiaga, Mimina, Mujimlu, Pyoraimola, Pajang, Ashamshi, Laya Bianale, Mimia, Zeno, Mami Mamma Butelo, Pa, Pabilo Mammy Amale, Mimiana, Quichi Doina, Mamide. Sonoga, Jopilara, Mimiae. Da, Pa Yopidale, Hola. Hodeli, Kara, Lancha Mija, Hola. A Kutaka, Sabine Lara Soro, Mami Mamma Bulo Jotara. Mimia, Jotia Jandadi, Bima, Judulu Jandu La Lone, Dodua, A Kutada. Nigoga, a Pyong of Yabe. Seno, Pedaluru, a trap, Payejo, La Bidaba. Pajamanglu, Dodua. Musele, Jugaviasi. So be Mimi Mihu, Colladi. Pedaluma, Mimia de Chai. ไจ่ถ่าต่อจาอนามลายเจนผิดอีสะบวยอ่อมมาวินช้างเนียกานิโกอตันจารอเปยถั่วลาดิตะชาจองกากองเลอชูชูปอลาดินิโกตันตะกาจองมาเล่ชูแทบีปะยิจอตโกผิดล้วยจ้ําเมบอเปจาดิจองนุยอลุอะยะวายองสาต่อจาดิเฮ้มะซาเนมะซาจาเนซอบีปะยิจอริวินลุบีล่มเป็ดเนดิเมเมเมียอะลุชุบนี่รอนินียองกาไลกะจองมากองโทจีดินิโกกานินียองโกเมสิไม่ปะบีถั่วลาเกดิ တကယ်တော့ညီကိုဒီအိမ်ထဲဝင်ဝင်မရနိုင်မဲ့တိတိကျကျနေလာခဲ့ခြင်းဖြစ်သည်သူ့အနေနဲ့နင်းနီယောင်ရဲ့မတွေ့ရသည့်တိုင်နင်းနီယောင်ကတော့ချောင်းကြီးလေးသူ့ကိုမြင်နိုင်မိဟုတွေ့ပြီးလာခြင်းဖြစ်ရမည်ဟုနင်းနီယောင်တွေ့ပြီးကျေးဇူးတင်မိသည်မင်းမင်းမြတ်ကကြောင်းလေးကိုအတင်းမောင်းထုတ်ပြီးပရိတ်ကျော်တွေကိုလွန်ပြစ်နေသည်ကြောင်းလေးကတော့ရာသလောက်ကချီပြီးပြေးကြသည်မင်းမင်းမြတ်မှာမော်လဲမော
你把丁中也看见了啦。你要个 sorry 妹妹呀，说比那边的，不如哈里忙不得。
Tiếp theo là yêu chàng chàng, tiếp theo là bắt đầu đón nhận hồ. Chế yêu nhẹ, trở xong trước khu vực phía khán đài trên mỹ. À khu chế mà nên đi học đi. Ai này cả, ai nhớ mà chơi à bé? Bây lòng khán đài à đâu? Chế tụi này khoe quá trên khán đài à đâu phi? Tụi bà này nên đi học đi. Ngoài này phụ sự đó ở yêu học mà biết. Tụi này khi chơi học nó cả số này. Ai khán đài mà chơi bé này đi. À sao lại mà sao? Anh nhớ đang ngồi chơi đó này cái đi. Thì còn mà nên đi học cho rồi. Thì làm mà học. À sao lại mà biết? Ai lại mà biết? สาเพลายก็สนาทางลายช่วงเวลาจะจีไรเนี่ยบ้ามามาเพื่อตลอดในรายดีมันแน่ก็เราโจ้ต้องสายอะไรจะไปสูบีมาพยายามดึงสีตัวเราไม่ได้แต่ใจอะไรดีพลูฮารีเลยที่เขากล่าวตาตมีด้วยที่รู้แกอากงว่ากันนี่แหละจุยนี่นี่เอาหนีไปนี่ก็เอาไปเตะสุดๆแล้วไม่ใช่หรอดามาที่ใกล้เชียงพินายดีถ้าส่วนเราไม่จ้างเงี้ยไม่ตัวไหนดีถ้ามาเมาอากูเชียงจีตุรุนี่เอาจะนี่นี่เนี่ยเสียตัวลงในนายโนยาละ อากูอยากไปหน่วยนี่นี่ก็ไม่ใช่มาเปียสังจีโบหรือว่าแต่เพียงซีโก้มาเปียแต่เดียวเท่าไรอย่างดีมาเปียแต่งก็จะเสียเสียตัวในใจเดล่ะมาเปียแต่งก็ขอบีอันมีมีสิ่งใจดีมาหูยาบ่าวใจจอยเงี้ยดีมาเปียแต่งดีมันมีมีอีเงี้ยมือฉันบ่มันมีมีก็เพ่งเพ่งจะเอาใจอย่างดีมาเลยมันยาเยร่าเตจ่าดีถ้าส่วนนี่นี่ยังก็พาจังเซ็งเซ็งเย่เบ้เปียเปียนี่นายอย่างดีพะโลมามันเสียหน้าจะเอาเพียงนี้ดี แค่กาลาดามีเรโกน่าเลยอะขับบาดีหูเยดานี่เนี่ยมีดีพาไปเพียเพียชิดตรงเนี้ยเอาไว้ขยันดูพาไปเพียเพียเข้มงวดจุดาดูกาใส่ปูเป็นนิยารากาโรทุสันนิราอันแม่แม่เพียอีอุลากูดีมีมีมีอะไรเป็นขนาดนี้ดีตุนี่เนี่ยนี่กูโก้ไอเนี่ยมาไปหลังทารุรอมียานี่เนี่ยกูมาเชียบุกูอาจารย์จามีเลเลอาจารย์เป็นมิชลามันตุดีพาไปเพียเพียตัวบ้ากาลูกไหนดีไปงวดจะกูรอชินดี นี่เนี่ยเนี่ยถ้าผมมาดูนายจ้างก็อาจจะเปลี่ยนทางไปพี่นี่เนี่ยเนี่ยแล้วท่านเลยมีมีเนี่ยอาจจะพยายามมีเพื่อจ้างก็เลยนี่ก็จะบอกบ้างมาเดี๋ยวจะดีนี่ก็มาเล่ากันมิใช่ดีตุ๊กชาวบ้านตุ้มยัดในนี้นี่เนี่ยก็สุดละท่านไล่ผู้สุราเนี่ยก็จะล้วงมันเสียหน้าหน่อยก็จะพี่นี่ตุ๊ดีแต่ละลองเปลี่ยนเส้นเส้นปอบปอบปานี่ละก็ดูได้พี่ใช่ยาเล่าก็เป็นแม่เล่าบีตามยาก็ใช้จีบตุ๊กใส่กุยมาหม่อม ตอนนี้เพียงนี่ก็ดีมีมีอาชาวบ้านมาบ้าไปพามาเล่าหน่อยมีมั้งชอบยังชอบขี้ยาอย่างไรตัวจู่มาก็เที่ยวชาลัยบีทัวร์จะนี่ก็เนี่ยจะส่งที่ยาใส่ไล่มาบ้าเราโบมาเลยกูจังเตจันเลยดีอะคุณรู้ใช่ไหมมิวมานี่ก็เดียวอาจจะเสียสิ่งใครข้าราชการไม่รู้ตัวเช่นกันดีจะแก้ได้จ้ารอที่รู้มั้งเหรอนี่ก็มาหูยังกันเนี่ยพามามาใส่พามาติดชูจามาตัวสามีตอนนี้ลาไหม มันน่าสูเลยสบายชนีสบายชนีไหมยาเบลช่วยมีแต่จะอาศัยจะมาบีเกมาแต่ว่าแต่ในเดือนที่จะขาดเลยอาศัยจะจะว่าลังมาเป็นชาบีเอียร์เรื่องเวลาเดือนที่อาศัยไปนองการอดีก็เอียร์เรื่องคุยบีส่วนในรับที่มาเป็นหูที่ไม่ดีอาตาช่างที่รอเชฟเล็บยี่นี่ใช่ใช่เอี่ยงในเดือนที่มีมีเนี่ยขึ้นชื่อยังนองการอาจารย์อุตรียาดีขึ้นชื่อยังกูตัวอามาขึ้นยังก็เอเนมา ไปหลังทารายไปหูดีอาดอกค่ะอาจจะรอได้เพียงเช่นผู้ช่วยตัวก็ยาวเช่นโอช่วยลองยิบไปชี้ในกระยาดีช่วยในตัวอาจจะไม่บีขึ้นชื่อยังกูรู้อยู่บ้างสิ่งกูมีเดียดีเพียงไหนไม่ดีดอกค่ะอาแค่ไหนยังกูเลดีในทอดีอายะมัวดาวบีชอบอบจะไหลดีน่าไปเลี้ยงอันนี้ละอายะนี่นะไม่เลี้ยงในกระดีน้ากูจะรอดีลมหอบพาบีตัวก็พาปูเป็นตัวก็มาพี่เห็นไหมชี มันน่าจงกันเลยสบายสิช่วยตัวเราข้าราชการเจ้าจะไปมาเป็นอะไรดีปีรอจะน่าห่วงอยู่ยากแค่ที่เรื่องหูเปลี่ยดีพอรู้ตัวอย่างอะไรไม่กูตุรุเน่มาเป็นในรูเปลี่ยนอะไรหมดละแล้วปีหัวกันเลยไม่กูเอาเงินเข้ามาบ้างเอาไปเข้มยังงาไม่กูคุยมาตลอดมองมาทางไหนกูละจะน่ากันเชื่อเพื่อตัวเราพี่อะฮะเชื่อเพื่อตัวเราเหรอเขาเดี๋ยวเลยสบายเน่เชื่อเพื่อตัวเราไปรู้สบายเน่ ที่เราเลี้ยพี่อะเชื่อเพื่อใจสวยมาไม่ใช่ด้วยนะครับมวยจู่ๆจะตัวเราอพยพจะอย่างสังตัวเราก็เข้มมีเราเลยจะเป็นปงซาลีนในเพียงไรอย่างนี้เนี่ยนาลีจะอะไรอย่างนี้เดี๋ยวเชื่อเพียงไหนเดี๋ยวอาทุตเพียงกูวิสาสีนี่จะปงซาลีมพูดถ้าเพียงไรๆจะอาการทรงไม่ได้ที่รู้จะนอนเล่นที่รู้ไปเลยใครก็ตัวเองก็ตัวเองเล่าเชื่อตัวเราที่จะเขารอสบายเนี่ยตัวเราจะสบายบอกอะไรอย่างไรเนี่ยจะนอนมันมีเราเลยจะไปตัวเราที่รู้ มีมีก็นิมิตเอาคุยชีตัวเราไม่มีเลยลูกเปลี่ยนเลยเจ้แม่ตอบบ่ไปสบายเนี่ยชอบพี่เดี๋ยวลุงอาจจะเข้ามาไม่จ้าบุยี่กูก็เจอเว้ยจะนอนที่บ้านเลยพี่ไม่มีมีก็ตัดต่อหน้าด่าว่าแต่น้องเสียกี่สามหมู่ที่รู้ว่าพี่จะนอนเองเนี่ยวิ่งเว้ยมีอะไรมาบุ
ဝင်ခွင့်ရမှာမဟုတ်ဘူးဆိုတာသိတယ်။ဒါပေမဲ့ကျွန်တော်အတန်ကြာရင်နီနီအောင်ချောင်းကြည့်မှာပဲ။သူ့ကိုကျွန်တော်တွေ့ခွင့်မရပါပဲ။သူကကျွန်တော်တွေ့သွားရင်ပဲသူနည်းနည်းပျော့သွားမှာပဲဆိုပြီးသွားတာပါ။အခုခေတ်ကောင်းနေဒီလိုပဲလားမသိ။ကိုကိုရန်သူလိုမုန်းနေတဲ့သူကတော့နောက်ဖြစ်အောင်သွားနောက်လိုက်သေးတယ်။ဒီလိုတွေးမိရကဥလာကိုစိတ်ထဲတွင်တစ်ချက်ထင်ကနေဖြစ်သွားတယ်။ညီကိုဒီချစ်သူနဲ့ခွဲခွာနေရပါလျက်ဘာကြောင့်ဝမ်းနဲ့ပူဆွေးခြင်းမဖြစ်ရသနည်းသူ့ဝတီကိုကပေါ့ပေါ့တန်တန်နေတယ်လို့လားဒါမှမဟုတ်နင်းနီယောင်ပေါ်ထားတဲ့သူ့အချစ်ကပဲတိတ်ပြီးလေးလေးနက်နက်မရှိလို့လားဒါမှမဟုတ်လေမိမိနေခင်မရောင်တို့ဤပိတ်ဆို့မှုတွေကမထီရောက်လို့သူတို့ချင်းတနေနေနဲ့အဆက်အသွယ်လုံးလုံးရနေလို့လားဘာပဲဖြစ်ဖြစ်ညီကိုဒီပူဆွေးမှိုက်တွင်နေရမယ့်အချိန်တွေဘာမှမဖြစ်သလိုနေနေတာတဘာဝမကြလားဦးလာကိုအနေဖြင့်သားဖြစ်သူကိုစိတ်ဆင်းရဲစေလိုသောဆန္ဒတော်မရှိတို့တိုင်အောင်ညီကိုကအခုလိုနောက်လိုက်ပြောင်းလိုက်ပျော့ပျော့ရွှင်ရွှင်နေနိုင်တာကိုကြည့်ပြီးဦးလာကိုစိတ်ထဲမှာမခန့်ချင်းမကန်တာဖြစ်နေတာတော့အမှန်ပဲထို့ကြောင့်သူဆုံးဖြတ်ချက်တစ်ခုချလိုက်သည်ဒေါခင်မြောင်နှင့်အဆက်အသွယ်ပြုလုပ်ဖို့ပင်ဖြစ်လေ၏လွတ်လွတ်လပ်လပ်ဖုံးပြောလို့ရသောမိတ်ဆွေတယောက်အိမ်သွားသည်တယ်လီဖုန်းလမ်းညွှန်စာအုပ်ထဲကဒေါခင်မြောင်နာမည်ရှာသည်မတွေ့သူ့ဖေနာမည်နဲ့ထားတာဖြစ်ချင်းဖြစ်လိမ့်မည်ဟုတွေ့ပြီးဦးစိန်အောင်နာမည်နဲ့ရှာမတွေ့သည်ဟယ်လိုယောက်ျားတန်ဖြစ်၏ဒေါ်ခင်မရောင်ရှိလားမရှိဘူးအပြင်သွားတာလားဖယ်ချိန်ပြန်ရမလဲမဟုတ်ဘူးလေခင်မရောင်ဆိုတာဒီမှာမရှိဘူးခင်မဖုံးမနေပြီချင်းနေအဲ့ဒါဦးစိန်အောင်အိမ်မဟုတ်လားဟုတ်တယ်ဦးစိန်အောင်အိမ်မင်း sorry ဆိုပြီးဖုံးချလိုက်သည်ဦးစိန်အောင်နဲ့ဦးစိန်အောင်မှားဆက်မိခြင်းဖြစ်သည်ဒီတိုင်းဆိုရင်တော့ဖုံးဆက်ဖို့မလွယ်တော့ပြီးမှဖြတ်ခနဲတရိယာသည်ဥပါတိုက်ခင်ရွှေရောင်ဤယောက်ျားဥပဒိုက်နာမည်နဲ့တယ်လီဖုန်းလမ်းညွှန်မှာရှာတော်တွေ့သည်ဖုန်းဆက်လိုက်သောအခါတက်ဖက်မှချက်ချင်းလိုဖုံးကိုင်သည်ဟယ်လိုအမေရှိပါဒေါခင်မြောင်အတမ်းမှန်တီးလိုက်၏ခင်မအေးဒေါခင်မြောင်လားဟုတ်ပါတယ်ကျုပ်လှကုန်အေးလှမင်းမဘာရှင်ဒီမှာခမားတို့မှနဲ့ကျုပ်သားကိစ္စပြောချင်လို့လုံးဝသဘောမတူဘူးလို့ပြောပြပြီပဲကျုပ်ကလည်းလုံးဝသဘောမတူပါဘူးဒါပေမဲ့ဒီမှာကျုပ်ပြောတာစုံအောင်နားထောင်စမ်းပါညီကိုနဲ့နီနီအောင်ကိုခမရရောက်ကျုပ်ပါသဘောမတူဒါပေမဲ့ခမရကလည်းခမရနည်းနဲ့ဖြတ်ကျုပ်ကလည်းကျုံနည်းနဲ့ဖြတ်နေရင်ထိရောက်မှာမဟုတ်ဘူးအခုခေတ်ကောင်းလေးတွေကောင်းမလေးတွေကတိတ်နေတယ်ဒီတော့ခမရနဲ့ကျုံနဲ့ဒီကိစ္စမှာပူပေါင်းဆောင်ဖို့လိုမယ်ထင်တယ်ဒါကြောင့်ခမရနဲ့ကျုပ်တွေ့ကြတယ်ရှင်နေကျမမျက်နှာချင်းမဆိုင်နိုင်ဘူးဒီမှာဒေါက်ခမရရောင်ဒီတစ်ချိန်တော့မျက်နှာချင်းဆိုင်မှာဖြစ်မယ်နှုတ်မဆိုရင်တသက်လုံးမျက်နှာချင်းဆိုင်နေရလိမ့်မယ်တစ်ဖက်မှာအတန်တိတ်သွားသည်ဖုံးလိုက်များမကြည်လင်သောကြောင့်ဖြစ်ပေါ်နေသောတဝီဝီအတံများသာကြားနေရသည်ဘလို့လဲချက်မိပြီးမှကောင်းပြီလေခမရအိမ်ကိုလာရမလားအရှိအိမ်မဲလားအိမ်ကိုမလာနဲ့နေရောက်ရှိမှပြောလို့မဖြစ်ဘူးဒါဆိုတနေရပေါ့မဟာဗန္ဓုလပိုင်ချံကိုလာမလားအိုးဟုတ်တာဒီလိုလို့သမရဟိုတယ်ကလက်ဖေးကန်းကိုလာခဲ့ပေါ့ဒီနေ့နေ့လေနှစ်နာရီဆိုဖြစ်မလားအေးရပါတယ်တော်ခင်မြောင်လက်ဖေးကန်းနဲ့ဝင်တော့အခါဦးလကိုရောက်နေနေဒီကိုတွေ့ရ၏တော်ခင်မြောင်ကမျက်နှာထားတင်းတင်းထားပြီးဝင်ထိုင်သည်ကဲကဲပြောချက်ရှိရပြောပြောတာပေါ့လက်ဖေးတောက်ပါအောင်မုံလင်စားပါဦးလကိုကကို့ဘာသာစိတ်ကြိုက်ဖြော်သားရသောလက်ဖေးအိုးနဲ့စမ်းဝတ်များမှာထားသည်ပြောမှသာမမြင်ပြောပါအချိန်မရဘူးအိမ်မှာနေရောင်ကိုမပြသိနေထားခဲ့ရတာစိတ်မချဘူးတော်ခင်မြောင်ကလော်သည်ဦးလကိုကစိတ်မူပါနဲ့လေကျုပ်သားကဒီနေ့ရန်ကုန်မှာမရှိပါဘူးသူ့တငယ်ချင်းတွေနဲ့ပဲကူးလိုက်သွားတယ်ဒေါ်ခင်မြောင်မှာဦးလာကူရှေတွေအနေရထိုင်ရခံနေသည်သူ့အနေဖြင့်အခုလိုယောက်ျားလေးတယောက်နဲ့တကားမှနှစ်ဖေးဆိုင်မထိုင်ခဲ့ဘူးသူများတွေကတမျိုးထင်တော့မှဆိုသဖြင့်မျက်နှာကိုလိုသည့်ထက်ပိုရစ်တင်ထားလိုက်သည်ခမားကခမားတူမကိုအိမ်ပြန်မထွက်ရဘူးလို့တားမြစ်ထားတော့သူ့ဘလိုနေလဲငိုသလားဒေါ်ခင်မြောင်ခေါင်းခါပြသည်မှိုင်နေသလားဝမ်းနဲ့နေပုံကရသလားဘာမှမဖြစ်ဘူးထင်သားပဲကြောက်သားလဲဒီလိုပဲသူတို့မှဘာမှမထူကြသလိုပဲဒီတော့သူတို့နှစ်ယောက်အကြံစီတစ်ခုများရှိနေမလားမသိဘူးခမရဘလို့ထင်တယ်လေဘလို့မှမထင်တတ်ဘူးရှင်သားကိုရှင်နိုင်အောင်ထိမှုပဲရှိတယ်အဲ့ဒါခက်တာပေါ့ဗျယောက်ျားလေးဖြစ်နေတော့ထိရခက်တယ်ခမရကမင်းကလေးရှင်ဆိုတော့ထိမှုလွယ်မယ်ထင်တယ်ဒါကြောင့်ခမရကိုအကြံတစ်ခုပေးခြင်းနဲ့ဆိုပြီးတော်ခင်မြောင်ကိုတစ်ချက်ကြည့်သည်တော်ခင်မရောင်ကလည်းဘာလဲဆိုတော့သဘောဖြင့်မင်းငေါ်ပြသည်တခြားမဟုတ်ပါဘူးခမရအနေနဲ့ခေရွှေရောင်နဲ့ကြုတ်နဲ့တုံးကလို့လှုပ်ဖို့ပြောချင်တာပါဘာညီကိုဖမ်းမို့လားဟိုပြောပြီးမှသူ့စကားမှားသွားကြောင်းသိပြီးညနာရဲကနေဖြစ်သွား၏
Ulagoma, lying gaza, tita domiso ye, a ting os an arm of your bay, out in the yadi. Pamo mobile, a kuchema, Kamyan in a panayatin in malam shido. Janab yojanaga, Kamyadu mabe. Kamyada potutare, lum shila, she, eddie lune, nemia, pizza like bubabe. Tokimia yanga, palm up them of your bay, nidi. Yakanjin, yin san jim of you. Gay, Kamyama salini, chok, sabi. So be Ulagoga. ละเพ่ผ่อยวยซ้ําเวกโหมอยู่ซาดิตะฉิงกาตู่อเปญฉันซันจินบีดีๆเล่ๆคันแก่ยาดอลงนี้ลอกไกโกอะคุนี่คาตู่ตาอปอเปญอะต้องปิ้วๆอาจารย์เป้เนียราเมญนารอตลอดบูบูก้าวน่ะเบหูอุลากโกตวยเนอิเมเมญะดิอุลากโกอปออะแคไม่เจนายเดดิมันดอเลยอุลากโกเปดิอาจารย์ยาโกรอตะโบจามิอิตู่อะแมตะแมเมเลียวเนดิเกซาโกตะริยาลาดิจาจาอองเป้โกเมสิเดเมียวลาดิ โจจาวจองจาวอภิโกเปลี่ยนเลยอยู่อี้เป้ซะสันลาတော့ดิจาจาอองเป้ก็เลยอฉินนี่โกยิ้มไปเลยดิตู่อภูเหมี่ยวเล่นจะไม่ชีรอหูทิ้งแกยามาโชติยะอฉินนี่เปลี่ยนกาวละทะเพียงงากั่นถะลาบิหูอ้าตัดตัวอีอควยโกละลุไม่คันเวนีเนียงโกน้อตะจิ่งฉับบิโจซาจิเปลี่ยนดินีเนียงกาเล่มมาป้าแน่สวาช่างถั่วตัวอีดีตะคาတော့เมเมียกะบาจาจาอองเป้โกละขั่นมุเกซาวินเปียวละดิอองเป้เล่กะตะมี้โกตลอดเมตตาท้าชาราบา นี่เล่าเสียมชีบ่าวมีบ้ากะเลยสุยยิ้มอยู่จีเดกะตุ๊กเผยโซเลยชารุกะเอียมาจีตุโกไรงะเลยปัญญาแจวนวยเลยกาวชูกะเลยเปียวเสียมชีสิทธิ์ตบอดาลีเลยผุเสมมาเลยกวยจาจาอองเปกะมะซูบ่าวโซราแม่มาเลยเมเมียเอจาใบเมตะมี้มาตุ๊กมะฉันไหนเมเพ่แจ่ไหนมะเลยโอ้จากะนอกตอพี่ๆจินฉิตตอมาบ่ออีอะฉิโซราอะกะซาลุดโลเลจิอยู่โลย่าดาเมียวหมอบูเมเมียเอจารีเมเมียติมาเลยหมอบ่าว ตู่โกอเปียวจิงโมอัจฉะจองน้ําเลยเปียวทะเพียงมิมิเมียเนเนซิซูตอดิบาเลเอนีกาโฮกอมมาโฮกอมผิดนี่เลยบ่ห่อล่ะตู่มาเลยบาเป็ดมาไม่ใช่เวตู่เพียงเนอะสิมะเปียแก่ดาเนเวมิมิเมียกาตู่โกบาอาจารย์แม้ตะตะยันชานี่ดาบ่เอนีกาตู่เปียจองตู่เตชาจองไม่ติดดีรอสิทธิ์มินานายดีบ่แก่ลิชินาลุงๆไม่เปียวจะนานเนสกาดาไม่ซาเปียแก่ได้อะผิดโกมิมิเมียเปียวๆเม นี่เนี่ยงาน้าถ่าหมออติ้นဖြစ်နေดิอเนเนกูกูชีโตไกลละดิล่าเมฮาญีเมโกตะเก้ฉิกแก่เลยลุเมียเชิงละหิวิบะดิเยเปเปโรกะฉันตาတော့ญีเมยาเมอมวยโกโลจินโลไตจูโกจันนาเวจาโกเมเมียโรกะติโลဖြစ်တာဗောล่าเมเนี่ยอยู่ยิอมวยဖြစ်เมลุပြောได้ตะรินเลยจายอล่าเมงาจอเวโคตะโลโลไตกวยมาเวจาตะโลโลบีช่างถั่วตัวราเวญีเมกะတော့อโหจีมัดနေတာဗောလी နောက်တော့ညီကိုမွေလို့တွင်းနုနုတန်းနုနုအချိန်ကြီးကြမှာညီအမေကိုသူ့ရှိသေးတယ်ဆိုပြီးအတိပေးတယ်လေဒါတသက်မဲ့ညီမေကိုစိတ်ဆင်းရဲအောင်လုပ်တာပဲကဲကို့အမေကိုတစ္ဆာဖောက်ပြီးတေးအောင်တတ်ခဲ့တယ်လူကိုညီကရောက်ခမတော်ချင်နေတာလူသားလိုတော့ကောင်းမလားအေးနီနီယောင်ကတွေးပြီးစဉ်းစားနေပြီမေမေမြပြောတာတွေကိုသူ့လုံးဝယုံကြည်ခြင်းမရှိထို့တိုင်းကအမှန်ဖြစ်ခဲ့လျင်ဖះမမအူလောက်ကိုနေတွေ့သည်နေကလေးက ထိုကြောင့်ကိုပြောပြခဲ့ပြီလေမိအခုချိန်ကျမှလာပြောတာကတော့စင်သားသည့်ဇလန်ကြီးဖြစ်ပေါ်တာများသည်တို့တိုင်အောင်နီနီယောက်ကောင်းထဲမှာအတိတခုဖြတ်ခနဲလက်လာ၏အခုချိန်နေဆိုရင်မိမိများကမိမိကိုဘလောက်ထိအိမ်ထဲမှာပိတ်ထားမလဲမသိဒီတော့မိမိများအကြိုက်ကိုလိုက်ပြီးအတာမျောနေနိုင်လေလူလို့လူးတာလို့သာဖြစ်လေမိနည်းနည်းလူလို့လည်းလှောက်ရှားနိုင်မည်ဟုတွတ်သည်ထိုကြောင့်စိတ်နာဟန်ဖြစ်အောင်နှကန်းကိုကိုင်းအန်
lo biao di. Tapi sesi ni masih lo bagui. Ni melayu ngah lo kita malay suaya di le. Tapi me ngah tapi ngah lo sekai malay le. Tapi me tapi le tapi bang mama. Ni kau sura kau ha tapi udah kecik jam hobo. Me melayu biasa le malu tak piye me. Tapi jang cuci balah. Tapi ni kau ni ada orang faham macam tu lo ni naya. Kau ni orang nak di nak jauh piang dan orang lupa dia kau. นี่ยังก็ไม่มีอะไรเลยกูสู้กันไปเสียงแม่ชายไม่ตอบเลยแต่เพียงแต่มีรอพาลูกยังมานอนไม่ได้รอพาลูกเต้นสุราอาจจะไม่ว่ามีมีอะไรหูเปล่าเลยดิมีกูจะกล้าพิมพ์มาเช่นนี้ดิลูกเขาเข้าลงในตัวเลยมีแต่มาจ่ายมีเพียงนี่ลูกพิมพ์ช่วยจ้าเอเชียนู้นหูอะไรดิมาพิจารณาเองยังช่วยอะไรดิตัวผมยังเนาะยังไม่ตัวดิแล้วจะไม่มีอะไรช่วยอะไรดิเมย์ลาเบียมีละอ๋อดีนี่เป็นเรื่องมือหนึ่งมูและสองลาเบียร์บาสูบีและเท่ากับเพจอล เลเบคลีโก้เมียบใหญ่พามุ่นนี่เลยพามาพิชิวตีเลยมาติวจีเน่จ้าตาบริณีเลยเป็นจะรู้สูรอจ้าตาบริตมีมหกุลละมหกุลทารีลามาเบียวเนย
ေးတခုတော့ရှိတယ်မင်းရောက်လာနဲ့အစင်းသိမ့်မယ်နီယောင်ကမင်းအတွက်စားစောင်းရေးထားတယ်မင်းမလာရင်စားလိုက်ကပို့မလို့ပဲအခုတော့အတော်ပဲဆိုပြီးချွေးကန်အိမ်ကြီးအိမ်ထဲကစားစောင်းကိုထုတ်ပေးသည်စားကစားအိတ်ထဲတော့မထည့်ရသည်ညီကိုကစားကိုယူပြီးဖွင့်ပတ်ကြည့်သည်နီနီယောင်ဤလက်ရည်အစစ်မှန်ဖြင့်ကိုညီကိုမမေမြပြပြလို့ရှစ်ဖေနဲ့ရှစ်မေတို့ဖြစ်ပြခဲ့သမျှကိုတိခဲ့ရပြီကျမမေတို့ဖြစ်ပြခဲ့သမျှကိုတိရပြီရှစ်ဖေကဘလို့လူသားမင်းဆိုတာလဲရှစ်ရှစ်လေးလေးနားလဲလိုက်ပါပြီရှစ်ဟာလဲရှစ်ဖေလို့စိတ်တက်မျိုးရှိလိမ့်မယ်လို့ကျမလုံးဝယုံကြည်တယ်ဒါကြောင့်ရှစ်ကိုကျမမေးလိုက်ပါပြီအခုကိစ္စကိုရုပ်ရှင်တွေဝိတ္ထုတွေတဲကဇလန်းတပုတ်လိုပဲသဘောထားလိုက်ပါတော့နီနီယောင်ညီကိုစာကိုဖတ်ပြီးခဏမြန်တွေ့နေသည်ပြီးတော့မှဖြစ်ဖြစ်ချင်းခေါင်းမော့လိုက်သူမျက်နှာပေါ်တွင်ဘယ်တော့မှမမြင်ခဲ့ဘူးသောကြွေကရည်များကျွန်တော်နားလဲပါရင်မမီများကျွန်တော်ခွဲလို့ပါဟုပြောပြီးခြာကနေလှဲ့ထွက်သွားသည်အတွင်ကဝင်ခန်းစည်းကြမှာချောင်းကြည့်နေသောနီနီယောင်သည်စိုးရိမ်သွားမိ၏မိမိလှုပ်လိုက်တာမှားသွားပြီလားညီကိုတကယ်ပဲယုံကြည်သွားပြီလားဒီလောက်ထိစွန့်စားမှုတော့မကောင်းဘူးဟုနောင်တရမိသွား၏မိမိများသည်ပင်တတင်းကားများငိုင်သွားရသည်သည်ညီကိုသည်အိမ်ရှိမှထွက်လာခဲ့ပြီးမမြင်နိုင်လောက်အောင်နေရာရောက်တော့မှဟကနေရလိုက်သည်စားထဲမှာနီနီယောင်ရေးထားတာလုံးဝမယုံကြည်နီနီယောင်အနေဖြင့်ဒီလောက်ချိန်ကလေးတွင်မှာသဘောထားပြောင်းလဲသွားတယ်ဆိုတာလုံးဝမဖြစ်နိုင်ပြီးတော့စားဤနောက်ဆုံးအကြောင်းမှလည်းလက်ဝတ်တင်ခဲ့တာဖြင့်အချက်ပေးထားကြောင်းသိသား၏ရုပ်ရှင်နေဝိတ္ထုတွေတဲကလို့လူကြီးတွေအတင်းကျပ်ဖြက်စာရေးခိုင်းလို့ရေးရပါလို့သည့်အတိတ်ပဲမျိုးဖြစ်ကြောင်းသူကောင်းကောင်းသဘောပေါက်သည်တယ်လီဖုန်းခေါင်းလောင်းတယ်မြည်လာသည်နီနီယောင်သည်မဂဇင်းစာအုပ်တော်ကိုဖတ်ရင်းအိမ်ရှိကမှတယောက်ထဲရှိနေသည်ထိုကြောင့်တယ်လီဖုန်းရှိရာထားသွားလိုက်ပြီးကြိုင်မိအပြူဟေးမကြိုင်နဲ့မကြိုင်နဲ့မိမိများကဥရဖာရပြေးထွက်လာရင်အော်ပြောလိုက်သည်မိမိများနဲ့အတူကြောင်တွေလည်းတအုပ်ကြီးပြေးလိုက်လာသဖြင့်မိမိများခလုတ်တိုက်လည်းမလိုတော့ဖြစ်သွား၏အရေးထဲမှာဒီကြောင်တွေရလေနီနီယောင်ကပြုံးလိုက်သည်တယ်လီဖုန်းကိုကာယူလိုက်ပြီးမိမိများကိုလမ်းပေးလိုက်သည်မိမိများဆက်ကနေဆွဲယူ၍ဟယ်လိုအမေရှိပါ55013ကပါလားဟုတ်ပါတယ်ဘသူနဲ့ပြောချင်လို့ပါလဲဟယ်လိုကြကြပြောပါမကြားရဘူးဟယ်လိုအခုអော်ပြောနေတာပဲကြားလားမကြားဘူးဟယ်လိုကျွန်တော်တို့ဆက်သွယ်ရရပါဖုန်းလိုင်းနေစစ်စစ်နေလို့ကျွန်တော်ပြောတာကြားလားအင်းခဏကြာရင်လိုင်းနမင်းတယောက်လွှတ်လိုက်ပါမယ်အော်ဟုတ်ကဲ့မိမိများကဖုန်းချလိုက်ပြီးခုနကပဲဖုန်းကောင်းနေပါသေးတယ်ဟိုရေရွတ်သည်7မိနစ်လောက်ကြာတော့မိခိုးရောင်ဝတ်စုံဝတ်ထားတဲ့လူတယောက်ရောက်လာသည်ကျွန်တော်ဆက်သွယ်ရေးကပါအော်ဟုတ်ကဲ့ဝင်ပါလာပါမိမိများကတကားဖွင့်ပေးသည်ကျွန်တော်တို့ကဖုန်းလိုင်းနေစစ်စစ်နေတာအနေတို့ဖုန်းက transmitter မကောင်းဘူးထင်တယ်ဖုန်းကတားလောက်ကြည့်ပါရစေကြည့်ပါကြည့်ပါဟိုမှာသူကဖုန်းရှိရာသို့သွားရင်နီနီယောင်ကိုမသိမသာတစ်ချက်ကြည့်သည်နီနီယောင်ကလည်းမဂဇင်းဖတ်နေရမှာမျက်လုံးတစ်ချက်လှန့်ကြည့်လိုက်ပြီးအံ့ဩသွားသည်တယ်လီဖုန်းလိုင်းမင်းဆိုသည်မှာမိခိုးတငယ်ချင်းမော့ကြီးဖြစ်နေ၏မော်ကြီးကတယ်လီဖုန်းကိုကောက်ယူပြီးစကားပြောဝက်ကိုဖွင့်ကြည့်သည်ဝက်ဝလေးလေးတစ်ချောင်းထုတ်ပြီးဟိုလက်ဒီလက်လှုပ်သည်ပြီးတော့ပြန်တက်သည်သူလုံနေပုံကလုံးဝအိမ်နေမပြန်သူကနံပါတ်5လုံးလှည့်ပြီးမြင်ဦးလားငါပြောတာကြားလားမင်းပြောတာကြားတယ်โอเคဒါပဲဖုန်းပြန်ချလိုက်ပြီးကောင်းသွားပါပြီအနေဒါနဲ့ကျွန်တော်တခုကူညီပါရစေကျွန်တော်ကိုတခုကူညီပါအောင်လိုင်းပြင်ဆင်မှုမှတ်တမ်းနေတဲ့ဖြေဖို့အဲ့ဒီတယ်လီဖုန်းရဲ့လိုင်စင်နံပါတ်လိုချင်ပါတယ်လိုင်းစင်နံပါတ်ဘယ်ဟာလဲကွယ်ဖုန်းနံပါတ်ကိုပြောတာလားမဟုတ်ဘူးတယ်လီဖုန်းအခွန်ဆောင်တဲ့စာအုပ်ထဲမှာပါပါတယ်အော်ဒါဆိုခဏနော်တွားယူပေးမယ်မိမိများအတွင်းငန်းနဲ့ဝင်သွားတော့မှမော်ကြီးကနီနီယောင်ဘက်လှည့်၍မနီနီယောင်နဲ့ဓာတ်ရက်တွေ့လို့တော်သေးတာပေါ့ဗျာညီကိုကစားတဆောင်ပေးလိုက်တယ်စားရိုက်တက်ရေးပေးသည်နီနီယောင်ကအလှည့်မြန်ယူပြီးအင်ကြီးထားတဲ့ထဲဝက်ထားလိုက်၏မိမိများပြန်ထွက်လာပြီးတယ်လီဖုန်းစာအုပ်ပေးတော့အခါမော်ကြီးကဟိုလန်ဒီလန်လောက်ပြီးမဆုစာအုပ်ထဲရှိမဟန်ပြူသည်ပြီးတော့ကျေးဇူးပါပဲဟုပြော၍စာအုပ်ပြန်ပေးရေးထွက်သွားသည်နီနီယောင်လည်းစာဖတ်ဖို့အလုံးစုံဆုံးနေရာဖြစ်သောအိမ်သာထဲသို့သာဝင်ခဲ့၏စာကိုဖွင့်ဖက်သည်နီယောင်ကိုတော့နီယောင်ကိုတိတ်ချီကျူးတယ်သီလားမိမိများကိုလှိမ့်နေတာတိတ်ပိရတာပဲအခုမိမိများကနီယောင်ကိုယုံကြည်နေပြီမဟုတ်လားဆက်ပြီးတော့အယုံသွင်းပေးထားပြီတော့ဖေဖေကိုတော့ဒီလိုလုံးလုံးမရဘူးဖေဖေကတိတ်လည်တာဖေဖေကလည်းမိမိများလိုပဲကျေးမာနေတယ်ရေတော့ရရတယ်တိလားနီယောင်ကိုခိုးပြဖို့ဈေးရရမှာစိုးလို့လားမသိဘူးပေးနေကြမဖို့ကိုတော့ရှော့ပေးတယ်ဘာပဲဖြစ်ဖြစ်နီယောင်စိတ်အေးတာနေပါတနည်းနည်းနဲ့တော့အဆင်ပြေရမှာပေါ့အရေးကြောင့်ရှိရင်မော်ကြီးတို့အမယုံကိုဖုံးဆက်လိုက်ပေါ့
နံပါတ်က8336လေးအရေးကြီးတာတခုပြောရအောင်မေကိုညာကအိမ်မက်မတဲသေးလားအိမ်မက်ထဲမှာကိုကနန်းတော့နီယောင်ကဘာလို့ရှက်နေတာလဲယင်နီနီယောင်စဖက်နေစေမမေမြသည်ဥလကိုထံမှာဖုံးလာသဖြင့်စကားပြောနေသည်ဘာထူးကြသေးတယ်ဟုနီနီယောင်ကညီကိုကိုဖြတ်စာပေးလိုက်ပြီးဖြစ်ကြောင်းပြောရကောင်းမလားစဉ်းစားသည်ထိုကြောင့်ညီကိုကသူ့ဖေကိုပြောနေမိတာဖြစ်နိုင်သည်ထိုကြောင့်တမင်စကားလာတောင်းနေခြင်းဖြစ်ရမည်မိမိကပြောပြတော့မှဒါချုပ်တည်ပြီးသားပါဟုဆိုလာလျင်အောက်တက်တက်နဲ့ခံရမည်ပြီးတော့အခြေအနေကိုသူ့အားအစီရင်ခံနေရတာမျိုးအဖြစ်မခံနိုင်ထိုကြောင့်ကျမလောက်ဆရာရှိတာကျမဘာသာလုပ်တတ်ပါတယ်ရှင်းသိစရာမလိုပါဘူးဟုပြောလိုက်သည်ဒါဆိုရင်လည်းပြီးတာပဲလေချုပ်သားကိုတော့ကြုံမလောက်နိုင်အောင်ထိန်းထားပေးပြီခမရဘက်ကသာကြာဝင်ကြည့်ပါစေရှင်းပြောစရာမလိုပါဘူးဒါပဲမေမေမြဖုံးချလိုက်သည်အဖေသည်တစ်ချိန်ကအရက်ကိုအလွန်ကြော်တောက်ခဲ့ဘူးတော့လေအိမ်တော်ကြပြီးနောက်ဆင်ကျင်ခဲ့သည်ဟုဆို၏ညီကိုလူမန်းတိတတ်သည့်အရွယ်ကစား၍မမီးတလောက်ဆိုရင်အဖေအရက်တွေအယံမူလာတာမတွေ့ခဲ့ဘူးချင်းတခါတလေမိတ်ဆွေနဲ့ဆုံးလေဝိုင်းစီအောင်တခါတလေဝင်မောတာလောက်သာရှိသည်ဟုဆို၏ဒီနေ့မျိုးဆိုလေအဖေစကားနည်းနည်းပုံများတတ်သည်ဆော့ဆော့စီစီအိယာဝင်သည်ဒီလောက်သာထူးခြားမှုရှိ၏ဒီနေ့ကျတော့အဖေအရင်အခါရီထက်နည်းနည်းပိုတောက်လာခဲ့ဟန်တူသည်အဖေပြန်ရောက်တော့ရုံးမြင့်တန်းကြအစီအစဉ်တော်ပြီးကနေနေပြီအဖေကသူ့ထိုင်နေကြပလက်ကလထိုင်ပေါ်မှာခြေပြက်လက်ပြက်ထိုင်ကြလိုက်သည်အဖေချင်းမစားခဲ့ပြီလားညီကိုကမေးသည်အေးဟုအဖေကပြန်ပြေးသည်ရုံးမြင့်တန်းကြမှပြနေတာဟာတဇလန်ဖြစ်၏ညီကိုကကြည့်ရင်သဘောကျပြီးတဟားဟားရှင်နေသည်အဖေကတော့မရေပဲတိတိကျကျနေနေသည်ခဏကြာတော့သိရရတာပဲလားကွာဟုလှမ်းမိသည်ညီကိုကရေလန်းစမျက်နှာနဲ့ဟာတာကပဲဖေဖေကရေရသလားမေးနေရသေးတယ်လူဘဝဆိုတာတော့ဟာတာစကားတကားမဟုတ်တာသေးကြတယ်လူဘဝကစိတ်မချမ်းသာကိစ္စတွေကရှောင်လို့တော့မလွတ်အောင်ညာလာပေမဲ့ပျော်စရာစိတ်ချမ်းသာစရာကိစ္စတွေကြတော့တမင်တကာလိုက်ရှာရင်တော့တွေ့ချင်မှတွေ့တာမဟုတ်လားကွာလူတွေဟာဘဝမှာစိတ်ညစ်ရတိုင်းများလို့တော့ရေတရားဆိုတာဘယ်လိုဟာမှန်းတော့မသိကြတော့ဘူးထင်ပါရဲ့ဒါကြောင့်ဟာတဇလန်ဆိုတာလူတွေကိုရဲတရဆိုတာမိမတော်အောင်သင်နှဲပေးတဲ့သဘောထင်ပါရဲ့ဖြစ်နိုင်ပါတယ်ဖေဖေအေးတချို့ကြတော့ဟာတစကားပြတာတော့မရေနိုင်လောက်အောင်ဖြစ်နေရတာမျိုးလည်းရှိသေးတယ်အဖေငေါ့ကနေမြစ်သွားပြီမင်းကငေါ့ဆောင်ပြောတာလားညီကိုကရဲလိုက်ပြီကျွန်တော်တခုစဉ်းစားကြည့်မိတယ်ဖေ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 ကဒေါခင်ရွှေရောင်ကိုချစ်တယ်မရခဲ့ဘူးဒီတော့ကျွန်တော်လက်မှာနီနီယောင်ကိုရအောင်ယူမယ်ဒါဆိုဖေဖေကိုစားကျွန်တော်ကလက်စားချေရအောင်မကောင်းလားသူတို့လိုဖောက်ပြန်တဲ့လူရန်စားတွေကိုအဖက်လုပ်ပြီးလက်စားချေနေစရာမလိုပါဘူးကွာဖေဖေတို့ခေတုံးကလူတွေကတမျိုးပဲနော်အဲ့ဒီတုန်းကဝိထုတွေထဲမှာလည်းခဏခဏပါတယ်ဖောက်ပြန်တဲ့လူရန်စားတို့ဆင်ဆွဲရဲတိုက်တို့ဘုကဆန့်ကျင်ဘက်ရဲ့တမီးပြို့တို့ပြောကြတယ်ပြီးတော့လေဖေဖေတို့ကြိုက်လိုက်ရင်တထေးတမီးတွေကြီးပဲဖောက်ပြန်တဲ့လူရန်စားမလို့ကိုနဲ့သဘောထားချင်းမတိုက်ဆိုင်မှုထင်ရင်အဆောက်အအုံမကြိုက်နဲ့ပေါ့ကိုနဲ့လူရန်စားတူတဲ့လူပဲရွေးပြီးကြိုက်ပုံမဟုတ်ဘူးလားဟေးကမင်းကကိုအဲ့လိုမစော်ကားနဲ့ကွာညီကိုကဆက်ပြောသည်သတင်းစာတစ်စောင်ကိုဒုတိယအကြိမ်ပြန်ထုတ်ဖို့မလိုဘူးထင်ပါတယ်ဖေဖေမင်းပါအောင်ဆိုလိုတာလေသတင်းစာဆိုတာတနေ့တစ်စောင်ကြာထွက်တာပါဖေဖေသတင်းစာဟောင်းတစ်စောင်လည်းကိုပဲနေ့တိုင်းဖက်နေရင်ခင်းတော့ကြကြံခဲ့မှာပေါ့ဟိုးရင်ကဖျက်ပြက်ခဲ့တာတွေကိုအခုချိန်ထိဆက်ဆက်ပြီးအစွဲလန်းကြီးနေတာတော့မသိတော့ပါဘူးအဖေကဆက်ကနေထားရလိုက်ပြီမင်းတော်တော့ထပ်ပြောရင်ငါပိတ်ထုံးမိလိမ့်မယ်ဖေဖေကိုကျွန်တော်အကြံတစ်ခုပေးပြစေဘာလဲပြောတစ်ခုခု तू မကြိုက်တာပြောရင်တကယ်ပိတ်ထုံးမိပုံဖြင့်အဖေကပြောမေးသည်ညီကိုကပြောရင်တခြားမဟုတ်ပါဘူးဖေဖေဘလက်ကော်ဖီလေးတောက်လိုက်ရင်ကောင်းမယ်လို့ဒေါက်တာအောင်ဖေကကြောင်တွေကိုစမ်းသပ်စစ်သေးသည်အားလုံးကောင်းပါတယ်ဒါပေမဲ့ရာသီအပြောင်းလဲမှာခန္ဓာရင်ရှိအောင်ဆေးတော့ပေးခဲ့အောင်ပါကျွေးရတာလွယ်ပါတယ်ရောင်းလို့တည်းထည့်ပြောပြီးတိုက်ရုံပါပဲကျေးဇူးပါပဲအောင်ဖေဒီကြောင်လေးလဲမောင်ဖေနဲ့မှစိတ်ချရတာမမေပြားကပြောသည်အရင်ညီကိုမညီကိုဖြစ်တော့ကဒေါက်တာအောင်ဖေကကြောင်လေးကိုဂရုမစိုက်ဘူးဟုမမေမြားပြောဖို့ရတဲ့တရားပြီးနီနီယောင်စိတ်ပြုံးမိသည်ကဲသွားစရာမရှိသေးရင်လဲနားပါအောင်လားဟဲ့မိနီယောင်အေးလေးတစ်ခွက်လောက်လှုပ်ပေးလိုက်စမ်းပါနီနီယောင်ဒီပါလီရေဖြောင်းနေရင်ရုပ်ရှင်တွေကလိုဝမ်းနှုတ်ဆွေတွေထည့်ပြောလိုက်ရဘလောက်ကောင်းမလဲဟုတွေးနေမိသည်ဒါဆိုဒေါက်တာအောင်ဖေတရားစကားပြောရင်းနေကမျက်နှာရှုံမဲလာပြီးအိမ်နာကိုဖင်ပစ်ပြရရင်တော်တော်ရေစရာကောင်းပြီသူကအေးဖန်ခွက်ကိုယူပြီးအိမ်ရှိထွက်လာသည်စပွဲပေါ်ချပေးပြီးပြန်ထွက်မယ်အပြူဒ
ใช่ไหมล่ะสกาลีบาลีเปล่าอย่างหูเจ้าตาอังพีก้าเปล่าดินินยังก้าเนี่ยไม่เปลี่ยนบีมาไม่เปลี่ยนยังเอาอะไรใช่หนีเปล่าบ่ใส่กูทาราตรียาบีเวทายแล้วดินินยังหัวใจก้ากูเปล่าสนาบีบีละเจ้าตาอังพีก้าไม่ดีหัวใจก้าเจ้าตาอังพีก้าตู้หลุดทับบุเปล่าเกิดดินินยังก้าสกามีเนี่ยเปล่าสนาอุ้มหูเปล่าเกิดดิโทรจ้าดินเน่ใช่ไหมจำเป็นสนาเราไหมนินยังก้าพี่ดิ พอเส้นทางจะลุล่วงเลยไม่มีอย่างอะไรจะนัดเจอก็มาเลยนี่นี่ยังเราได้พิมพ์ชิวลุ้นเลยตัวที่ไหลบ่าวแล้วหูเปลี่ยวเช่นตัวเลยชุดแต่เสื้อสามโบราณแต่เพียงทำยูสุราลุล่วงเนี่ยส่งเพื่อลุยารามาโมเบเอซีซีเส้นทางพิเศษกูการอมสร้างหน่อยหนูเปลี่ยวสุสุเจ้าจ้าอังพีก้าชาลาบีนี่นี่ยังบีกัลเลียกัลลาไทมาลาไทดีนี่นี่ยังก็สักเนี่ยชายมีอายุเจ้าจ้าอังพีเล่ามาหัวพันสวยบี กูบอกอคุเบชิดเดลูอพยพไปมาละนี่นี่ยังก็แล้วกูบอกชาลาบีชายอะไรดีทำยูมาเล่าเนี่ยจะมาไม่ใจบุนี่นี่ยังเช่นกันเลยจะคู่จุ้ยมีดีเจ้าจ้าอังพีพาเจ้าที่เล่าอเจียนี่ยาบาดเลยไม่มีมียาหูอคอดันอคอดีชูดันมาจ้าอย่าเจ้าจีเปียงนี่เลยมาบียาดีพะเล่าอ๋อชูดันใจเสียงนี่เจ้าจ้าอังพีอีเชิดันเต้เต้ตาจ้าอย่าดีเจ้าจ้าอังพีก็ขับจีบีชายอะไรดี นี่นี่เอาละมองก็สกันบีกูจะได้รู้เปล่าบารอกเว้ยยูโน่อะคุณรู้ไรเจ้าจ้าอังพีเปลี่ยนดีตุ้มยันหน้าก็เอาตัวจะพี่เพียงงงไหลปีรอมาโชติอาโกแลนช่วยตัวดีตัวก็นี่นี่เอาหัวหน้าโมเอางงไหลจ้วยนี่นี่เอาก็ตุ้มยันควักโกเลตินเนอากงไปทูไหลตัวจังพี่เจ้าจ้าอังพีดีมันมีอะไรไหมใจแค่แขนไหลอาแต่เพียงไทยงบบอโตปองมาจ้าไปมาจ้าเพียงไทยเลียเลยตัวดี ชิงคู่จ้าตัวนี่นี่เอางาเปลี่ยวปีสบายบ่มาแผ่นแป้งกูเก่าแก่แล้วดีเจ้าจ้าอังพีดีนักข่าวกูและคนในปวยมาตุ้ยซาลีเลมาเปล่าเราจะไปเล่นตัวดีขมยาขมยาจะเก่งเล่าตาไปเข้าใจแนวแท้มหาดีอะไรเนาะตีไปเช่นชุดตัวอะไรเจ้าจ้าอังพีจะยังที่ยังทายาดีตุ้งเลสวยกูชูดีจะกล้าหูจีบีจะน่ากูจะกล้าต่อพื้นเบลนี่นี่เอาต่อทายาดูจีดี เชื่อเลียตาจุ้ยพ่อหูมาต่อเชื่อมาตาพูดมีชัดต่อถ้าจะเอาไปต่ออยู่ไปพูดดีปีรอขมยาแต่ยังเสด็จยาหูพี่อ้อมีชัดต่อดีนี่นี่เอาดีจอดตาเฉยมาเบียดดีไม่มีมียาดีป้าเจ้าดีแล้วยังเสด็จจันทร์ยาเดเลยถ้าจะเอาไปเนี่ยไม่มีกูไม่เอาใช้ทากันบีไม่เบียดดีโน่จอดจีรุกว่าขอบีช่างชัดต่อดีไม่มีกูจอดจะเอาไปเล่นมาว่าก็แอบแค่ดีเดียวตู้จอดตากาไม่มียาแบบไม่เอาเลยต่อดี ทำยังไงเนี่ยเทม่าเว่ยส่งเพื่อจะกู้เลยชาบีตัวดีตู้กูเจ้าจะเอาไปเลี้ยงมิชิโร่ตู้เดียวเทตาจันโอดีสองจีนี่ไม่ดูเจียมามิชิทาสุลีโฮเมดีเมเน่ยี่กูรู้แข่งกูชาเกดีตัวยาเร่ตู้เสียบตัวดีอาการเด็กก็ต้องแค่ตัวดีเดี๋ยวจะจีมาต่อมาซาดซังยันทาราจุยัยสาโก้เพื่อนเพื่อจีโร่ยี่กูเลยยิ้มมิอู งานได้หมดจีเน่แล้วพี่ใส่มาชีเร่หูชีไทยไปแล้วพี่ใส่มาเนาะมาดีโทรสิจะพักกันมาไม่มาจีเดียวทรวลาบีให้คลิมาไปถึงในจุดเจนเลยหูนี่กูเลยแล้วพี่ใส่ตัวอะไรเปล่าเลยพี่ใส่เลดี้ลาเช่เฮ้มาที่อยู่กูเนี่ยใส่ได้จ้าตัวเราเกาหลีเดียวลุลาบีจะนอนที่ไหนไล่ปุ๊บไปไหมเกาหลีก็อุตส่าห์มีข้อดีไม่มาจีก็เนี่ยกูติดติดชาชาไล่จีนจังเงี้ยดี แล้วเพื่อนใจมานี่กูก็แล้วเพื่อนกูจะไปทางเจนพี่มอจิกานี่ยังงงไม่บีนี่กูก็เปลี่ยดีนี่กูเล่จีอีเอาตัวไปใช่ยดีนี่ยังไม่รู้พี่ตาเลยมอจิกาคงจะคงสวยไปดีนี่ยังนี่ยังกูทายไงดีนี่ยังก็ทายไม่พี่เจมาเป็นพี่เจตมียังกูเปลี่ยดีน้าชาวเย่นี่กูยังน่าเจงเงี้ยพี่ตาดีถ้ารอที่อ่านลงหน้าบ่หูมันจะเปลี่ยดี มอจิก็วิ่งอยู่ที่รอพาลูกจำเลยนี่เอากุญแจลูกรอมาเพียบดีรอก็สิ่งนั้นใจแต่พอจุ่มละนี่นี่เอาขนาดยังจุ่ยนี่ดีอารมณ์เสียงเบียงก็ลงมาบ้างกูยังไม่พอละไม่ยอมยืนที่กูลาบ้ามาลูนี่นี่เอาก็เปลี่ยนเลยดีมอจิก็ตุรกมาเองตัวโบอาจารย์เบียดีมอจิรุมากะนี่กูรู้กิจสักกูตีบิดาตัวจ้ากันเลยแต่พอกันดีโชว์เจ้านี่กูก็แต่พอจุ่มเลยดีพอเหยาจ้ามอจิรุมากะเอเชนี่อารมณ์เสียงเบียดดีมอจิมากะเอลี่
ที่เราสู้รอเลยจะไปเล่าเสียชีวิตเราหูท้าวกันสักครั้งเดียวดีตัวจ้ากันเลยตัวบีเลียนบีเดียบเนี่ยเจ้าตานามชีไม่รู้เพื่อก็ไม่รู้อดีตเป็นอะไรกว่าหูมอจิกาไม่ดีนี่กูก็งาซาจะจะเอาชีวิตอะไรเดียกูน่าอีเล่าจะมาอภัยกูมีตัวบีบีอภัยก็ไม่ยิงงารู้อุตระจะร้องกันเนี่ยป้าตัวอะไรลูกเบี้ยวไม่มีอะไรเลยจะจ้าอย่างมันเนาะตัวจ้าเสียบุญเองไหม อากูเล่าส่วนเองไม่นี่เอาตั้งเงี้ยเจนเองไล่ฉันเองแล้วมาดิวมาบูบานเองกูจีรู้ว่าไหมมอจิโร่มาเองจะพาเองมาจัลลีฟงชีดีนี่กูก็นี่นี่เอาหัวข้อบีพงศ์สะพูดตัดดีท่าจะเอาไปพงศ์นั่นมาดีละตีเลยพาลูกไปตัวก็จะเซ่ไม่มีอะไรสิ่งก็จะจ้างจ้างใครไหมเฮ้พาพี่ลูกตัวว่าตีตัวสิจิโร่ท่าจะเอาไปสิพงศ์สะดีเปียมาลาดีหูสุดเพี้ยนายว่าเล่าหนีมาทัศยาดีท่าจะเอาไปพงศ์ละกันดี ยี่กูก็ท่าจะเอาไปละจะนอนยี่กูวะพักกี่ชั่วเลยยี่กูหูสูงเลยแต่เพียงท่าจะเอาไปเลยแต่มาตัวดีแต่สิ่งเหล่ากูนี่ว่าเปล่าไม่มีอะไรสิพงศ์สับปีอาจารย์จะไปจำมาจะนอนนี่นี่ยังกูคบอยู่ตัวอีหลงปะขมยาขมยาไม่เอาเองนี่ยังเนี่ยเปล่าเลยพงศ์กูนี่ยังสิกันไม่ดีนี่นี่ยังก็พงศ์กันไม่เท่าจ้าละจะมานี่นี่ยังมาไม่มีอะไรกูเปล่าไปบ้านเนาะเจ้าจะไปตีละไม่มีอะไรดีเลย จะนี่ลงพยายามคันดีมาพยายามเดินอยู่บ้านเขาอยู่เองก็ช่างช่วยหลักเงินเอาพยายามตัวดีตัวรู้เองพยายามดีข้าจะรอถ้าจะเอาไปเอานี่นี่ยังกูบ้ามาดูยาร้องเองเด็กเขาเลยต่อขยันตัวดีไม่มีเมียมาต่อบุตรช่างป้าตัวอยู่จอดีดีถ้าจะเอาไปก็นี่นี่ยังกูคบยืดเลยละจะแก่รอพามาคบยืดจะจำชีตัวรู้จะเอเซียนเปลี่ยนแล้วจะไปมีพี่เจ้าถ้าจะเอาไปตีบิดาจะคุกคุมยาพี่ตัวลูนี่นี่ยังก็มาช่วยเราเอาสูบีถ้าจะเอาไปน่าไล่ตัวดีละ ไม่มีเมียก็จะเอาไปเองพงศ์จีรอเปียมาลาดีหูตียาอีถ้าสู้ตุ้ยนาพี่ไหนดีตัวใหญ่ด้วยจะคุ้มสินามีดากะนี่นี่เอาเนี่ยเพียงจะเอาไปน่าไล่ตัวสุรีสักเล็กจะสองเราจะชี้ทางแกยามีจะเอ็งลงจังจังของชาติเลยซาตาสองมามาจุยไม่มีเมียส่วนใหญ่ดีนี่นี่เอาตั้งเงี้ยเจนเองพงศ์จีดีมาลาจังหน้าเปียวจัดดีไม่มีเมียน่าเล่นไรบีนี่กูเนี่ยไล่ตัวเราไปพี่ยามีถ้าจะเอาไปก็จะยาวบ้างเนี่ยพี่นี่มาละ โทษเองมาถ้าจะเอาไปสิกาพงลาดีนี่เอาชีลาไม่มีเมียไม่ใช่บุที่มาไม่เอาไม่มาเบียวเซนตัวเป็นมาเลยเอ้าเบียวไม่รู้บาเบตัวรู้จะน้องสิวพงศ์เสด็จเพื่อตัวรู้เลยนี่กูเนี่ยเนี่ยตัวรู้คบเพื่อจะไปรู้ไม่มีเมียกูเบียวไปบาร์เลยอ๋อก้าวมาเยอะจ้ะจ้าวไปเยอะจ้ะไม่ก้าวมาอัลลูดูรู้บาบ่เฮ้ยล่ะนี่เนี่ยกูไม่ขอโทษไปเลยจ้าบอลีไม่อยากบอกจะน้อง จอบีเมน่ากูเอ็งกูลาเซียมลูเราเมมี่ยาพงชาลัยดีพงกูพงกามีลาเบียนดีก็กันไรจ้าอุลากูพี่เนี่ยดีมาขมยาตีบีบีละอุลากูกามีดีเชื่อใจทากูไม่ละพาเลยขมยาพาเบียวละเลยเชื่อจะมากูเฮาดีไปดีเนี่ยเอ็งยังตัวมีรออากูรู้ใจน้ำเฮาละพามันใส่ยัตนากาขมยาจังพี่ละขมยาจูมากูนายยังไม่ใช่นายลูกบ่ พาไปพี่เจ้าก็รอไม่ยากอย่างใครมาไปถ้ากูขมยาที่เจริญนุสระจะมาก็เลยที่ได้มาไปจังกูอเมียพี่บีบีจ้าไปเชื่อตาในรอทบมุจุทางทาไปสูบีพงกูสังชาตัวดีเนี่ยเซนายทบีเนบีมอจีเมียวนี่กูเนี่ยนี่ยังรู้มาสกัดทางเบียวเองจะว่าจะหาเชนิจ้าดีมอจีรู้อเมริมยามาจังตอนนั้นพี่นิจ้าอีนี่กูเนี่ยนี่ยังรู้จีอาระคบีลากาจ้าปองนี่เลยมาจู เชื่อยูในรามิโอมันเนี่ยทำมาทางเดียพี่ในรามิโอเลยมั้งสิที่เอาจะมาเชื่อใจรีบย้อนใจบอกมาแต่เงี้ยเช่นในสุบีพี่เอาไว้ซ่าทัดลมิโอพี่ในอีที่จ้าเรามาตูโรเอ็งเชื่อเลมิอาเราอันนี้ยากขัดลมพี่ในแบบอีมอจีเนี่ยมีหูร้องน้อยสิบีเปลี่ยนตัวจ้าดีมอจีอยากพากันี่กูก็เป็นคณะขอตัวบีเอ็งเชื่อกันมาพยายามสิรอเอ็ดเลมิอาเรียบารีเอลูมิอาบุกว่าที่รอเมนูกาอารมณ์เอกันมาอีบอ งั้นเราเลี้ยงยากันเราเอ็งเชื่อกันมาใช่ไหมก็ช่างใช่เปล่ากูยาอะคุณแน่จะนอนเองเอ็งเชื่อกันมาเอ็งไม่เลยอามาเนี่ยนี่ยาวเอ็งแค่ไหนมาเอ็งบาสิบ่ป้าไปรู้จะนอนรู้กันจะแก้คบีลาระโมบ่าวคบีจะยังสังนับบ่าวเอ๊ะไปรู้เลยกว่าเมนูหากาเข้าใจมันแน่ใจตัวก็เลยตัวเองตัวเปลี่ยนเลยไหมจะนอนก็เลยก็ยังกบยามาอะคุหากาจะนอนรู้กันจะแก้เล่าเชื่อเล่ารู้ยาเรศุระอยู่ที่เดียวเปลี่ยนยังมาเวกูยา
นี่นี่ยังมีเงินเอาค่ะไม่มีเงินไอ้ยังเอาตัวดีนี่นี่เปล่าเลยเหรอโอ้แล้วซาตาโต้ฮูกังก้านี่กูจ่ายยังจำบีอากูรอการเท่าไรบีบอเหรอฮูบ่าวไม่มีเงินแต่มีแม่เล่าดาวมาส่งมาถ้าเนี่ยนี่รู้คบเยอะจ้าเข้าใจเลยแต่ยังรอคบเยอะเหรอพ่อเอ๋ใช่ไหมไม่มีเงินแต่มีเชื่อพ่อไหมไม่มีเงินก็ไม่ใช่ยังใช้เงินเงินใช้อะไรดี นี่เนี่ยงาไม่มีเงาก็ต้องมีหัวใจเอาไปเนี่ยนี่เอาใจมาทักแกเลยเนาะโอ้ยกี่สาลีชิโลขนาดชดตัวละวะนี่เนี่ยงาเป็นไรบีต้องมีที่บ้านไม่มีไงไม่มีเงาหรือชดตัวรอถ้าจะเอาไปก็มาจ้าลูกจันซีเลยถ้าจะต้องมีตู้กูแล้วที่เนี่ยไปถูกยังไงเดี๋ยวแล้วที่เนี่ยเข้าใจปีรอตู้กูเนี่ยชอบบีต้องมีเลยนี่ก็สีชดตัวแกเลยบ่พ่อบ่ไม่มีเงาเสนาจีบ่ ถ้าจะเอาไปก็ต้องมีอารมณ์ดูเองเนี่ยอ่ะคุยเลยยาร้านเนี่ยมาเอาใจลูกจันซีเลยนี่กูก็รอคบเยบีนี่เอาใจในกุญยาเลยตาเนี่ยแล้วพี่เนี่ยเราไม่ดูเก๋วเก๋ประตูก็ติดสายชีเลยประตูก็ชูตาตะเลยไม่มีเงาก็พามาเปลี่ยนมาเปลี่ยวไปตู้ดีเอ็มแม่มาตลอดพี่เนี่ยนี่เนี่ยเอาโน่เลิกกันมาพะโล่น่าเลยยามมาไม่ดีแต่เพียงโจซาบีเอพี่เช่าเนี่ยฮันชีดีนี่เนี่ยเอาก็ตู้รู้คบเยจ้าดีสุดเลยยาก็ตีจ้าสีเอเคจังเปลี่
bao. A khu cha ma hô ga, chú chen trọng là ị, nhì ga khu ya lại bì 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 bì. Tâm mì, mẹ đã bảo rằng mà xong gây bảo lô bèo bì bì bì. Ồ, a khu mà xe nè, nhì rô chàng ga dì lô gô. Đà chàng, đà đà ông bì ga chà xe, bèo khai nà gô. Nhì rô khu bì bì xô ra, đà đà ông bì, tì tòa xe chân lô bò lì, hô lạ. Đà lê, chân hành cha bà ị đó. A khu rô mà mà chú rô bảo mù mì mì nhì khu nè bè tà bò chú lại bà rô. Ồ, mà phép bảo. Còn lý thăm sâu về mẹ, tốt bình này rồi, nhận được chết nằm xa nhầm. Mẹ mẹ mẹ, bèo bèo là bì hù, đi nì hào tì lại ý. Sơ gà đất chè, tạo chì lại đi. Mẹ mẹ mẹ, tâm mì ảnh nè mà chì nì à ra bèo là bì. Mẹ nè bèo ngà xa bì, sơ gà bèo tì nè, bèo đất chè nè. Mẹ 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 gà, nì nì hào ngủ chà chì đi. Nì nì hào ngà lè, nhận lông lì gà lè lò bì, bèo chì nè đi. Mẹ mẹ mẹ, tập bèo đất chè, chà lại ý. Nhi đà bò bè hù bèo bì, chà trò tò đi. Nì nì hào, bèo lại đi. Nhi gô nè, trôi sông khuyên biểu đi hù, mẹ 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 xin bia lại đi tập bó. Mẹ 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 tui khai nè huyền bì, gào áo mà xây bà đi gô thâu yu lại đi. Nhà gà lè trên nhà lòng bà đi xây nì kè yà yì. À khu mà tà đi yà đi. Thì nè tạp dụ bà đi gà lì mà, nhi gô gà tù à, gà rò kè chèm bèn phía yì. Mẹ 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 đi, ú là gô khó, ú là mẹ ngô, à khe mẹ chèm nàng đi mà mẹ yì. Tô trái áo, nhi gô yì nhẹ nà gà lì gà. Đã chá chá tỏa mì yàng bì, kì yu nà tàm mì tì xe nhu, phì bò là đà đà bà mà rò mà chá nái. Nhi gò tì ảnh nè tù khá yế bì ngùi là tì. À phì gà tù sà quay bò mà sù quà nì rè sàu mìa gò bìàn xì nì tì. À phì tì xì lù xà mù gò tà tà yà yà xì yà, lù mì lù yà lù nì chèm phía chào, nhi gò tì lại tì. Phì bì, nhi gò gà khó lại tì. À phì xà khá nè lè chì tì, nhi gò gò mìa đò à khá mìa lông chù tà tì. Mẹ ngà bà thơ bó nè bìa là ra lê. À phê gà mê đi. Nhi gô gà ngô lại bì. Chân đô à phê nè mà khuê lại lù à. Hê gà à bò rì bèo mì nè. Bà phê là ra lê. Chân đô tư gù tư gà khô bì ra mò vù phê. Sà rì thơ bò bà. Bà sà rì thơ bò hò là. Thì lù à phê bì. Chân đô rù khô bì ra sù rè ở đây bè. Bao yông lào bè lâu tà bà. Thà mà nì nì à ngô mì mì mìa gà tà chá lù nè. Đà chá bì khu bia để xô bì mê, tụ bò mà chân nó tất xa xì xì, nì ghê ra bà. Lập thả này là mà trô ghê bà. Chân nó nì nè, tụ gù lạ thả lô mà phía tìu lì. Chân nó mà ả lâu mà mì xì tì bè. Tụ gù bà lô lâu chù nè mà lì. Thả chào tụ gà lì tụ yên bèn. Chân nó gà lì cô yên bèn nì chà bù. Lô lô xè xong phía bì bèn là ghê ra bà. Ồ, mì ngủ ngà gà xét trùy thả yà mẹ bò, hâu lạ. Thả gà rò phê bì xê nà chì tà lạc bò phê bì à. Bà bè phê bì, nì gù rù bà gà trà quà tà bì phê chà. Phê phê ná lại lại đi. Mà khen chí mà khen tạp chân này đi chá gà. Ê, lưu ngơi đi. Chí là yên, bó bó nè bó bó xa thay ái. Trà bè mê, tù rút chá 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 lâu lại yên. Trò trò, ạ quá xí đá bè hù, trùy mì yên. Nhi gô gà, phê phê gô, xê xê chí yên. Phê phê, ạ khu thì trò khen chú yàng gô mà mê nảy nèo ngô lại yên. Phá phê lô mà mê nảy à mà lê, tà tí rào mẹo. Phê phê nhá rê, mà mê nảy nèo là ạ khu thì tê chí mê chân nó đi bà rồi, baby. Baby ha, cháu khi suy ăn go, mẹ mẹ đã bố chị đấy. Ta chẳng đã, mẹ mẹ đã mua rồi chân nó go. Baby ga, tự mình chị đã bố. À, baby, khác cái này phải đó đi.
Mendi lama beli ni kuah, kencing yang aku ngah cikai sura mana. Tapi memi dah buat cikai sura ram habu. Kencing yang aku cikai leh cikah, pupu lang lang pimi biar cikai lah. Memi aku jaro, emi ada ni dah ni cikai lah, madu. Nampi, memi aku ngah macam bulu, memi biar aro, ngah abian tanjung sokalai dah ni duduwe. Ngah memi aku, ngah tak jadang buat cikai sura ro, siapa kuah? Jono yang mana pepe? Tapi memi Pepe jenuh aku cedah soye, jenuh si cendera aku be, mienje lain melu tene. Aku cima, meme yo, dok kencing yang masih doa. Pepe nenek betul aku be pucce cie, jenuh menalu pisi yang masih. Nini yang aro aku di sini wadi le. Jenuh Pepe luci yang medu, naya masih wau. Nini yang aku jenuh cipya si Pepe. Pepe ga caya lagi, kama lipo ma ga agaram caya gua. Tapi me, kimia yang kelu pucu la ram lu. Ili, cakuru siapa? Jenenge cai no, mana ni ni aku ngah dapat baju dalai nai melu cene. Ini aku minsang ni bawa. Ni aku ga piang lagi. Siapa le pepe? Ache sura, pahlang jasi, pasai mamlu be, tu lulu tuan ni le iapa? Ache ni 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 kong tua aw, nakkan ni jombi lulu le miao. Siapa ni swabi lulu le miao? Tapi me, pahwe pepe, jenenge ma, jenau pisi jenai ceha, jendi siapa yau la ma be sura, jenau yang le pepe. Ape di? Kau ni cakap lagi, pilih bang nama, tanya ye, apa yang kau ngaji ni di? Tua kai tu, papa kalau dia juga sekurang kurangnya, beli ni kurangnya hu, orang pilih salah di. Apa yang hei lau, terus sahau ni, bersih bila lekwa, hu lelai orang ni di. Melu, cuci, surau di.